အကြောဒီနေ့ day 1 chapter 1တက်ပါမယ် knowledge before design ဖြစ်ပါတယ်နော်အကောင်းဆုံးအတိုင်း design မတွက်ခင်မှာသိတဲ့ knowledge တွေကိုအရင်မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီ chapter 1ပြီးသွားရင် chapter 1မှမဟုတ်ကျွန်တော်ဒီတန်တန်းစာအုပ်မှာ chapter 1ပြီးသွားရင် chapter 2ပြီးသွားရင် every chapter ပေါ့နော် chapter ရဲ့အစုံတိုင်းမှာteaching objectives လေးတွေပါပါတယ်အဲ့တော့ကျွန်တော်အဲ့ဒါလေးအရင်ပြပါမယ်နော်ဒါဆိုရင် chapter 2ပေါ့လေအဲ့တော့ chapter 2မရောက်ခင် chapter 1အစုံမှာကျွန်တော် chapter တစ်ခုတိုင်းအစုံမှာ teaching objectives ပါတယ်အဲ့ teaching objectives ဆိုတဲ့အတိုင်းပဲနော်သင်ကြားရတဲ့ရည်ရွယ်ချက်ဒီ chapter ကိုသင်ချင်အဖြစ်ဘာတွေသိစေချင်တာလဲဘာတွေသိပါမှာလဲနော်အဲ့ဒါကိုကျွန်တော်တို့ကချပြရတယ်ဆိုလိုတာသင်ကြားတဲ့လူဘက်မှာလဲ objectives ပေါ့နော်ရည်ရွယ်ချက်ဆိုတာရှိရတယ်ဘာလို့ဒါကိုသင်ပေးတာလဲအဲ့လိုပဲသင်ယူရတဲ့လူတွေမှာလဲဘာလို့ဒီဟာကိုသင်ယူတာလဲဆိုတော့ objectives ပေါ့နော်ရှိရတယ်အဲ့တော့ကျွန်တော်ဒီ chapter ကိုသင်ချင်အားဖြင့်ဒီစာမျက်နှာမှာရေးထားတာတွေသိပါမယ်အခုတော့ဒါမသိသေးဘူးခဏနေ chapter 1သင်ပြီးတော့အားတွေသိပါလိမ့်မယ်နော်အဲ့တော့ဘာတွေမှတ်မိသင့်လဲဆိုတော့ဒါလေးတွေstructure design တွေ့ရတဲ့ဥတီချက်တွေဆိုတော့သိပါမယ်။ now structure 4မျိုးဆိုတော့သိပါမယ်။ optimum design ဆိုတာပါလဲဆိုတော့သိပါမယ်။ now civil engineer တွေသိတဲ့နဲ့ C5 လုံးဆိုတာသိပါမယ်။ now engineering performance ဆိုတာဘာလို့ဘာတွေလဲဆိုတာသိပါမယ်။ now learn from failure ဆိုတဲ့ကိစ္စလေးနားလည်ပါလိမ့်မယ်။နော်။ဒီ failure တွေကနေသင်ခန်းစာယူပါမျိုး။နောက်ပြီးတော့ကျွန်တော်ပြောရတဲ့မှာ reference book တွေပါမယ်။အဲဒီ reference book တွေလည်းသိပါမယ်။ဒါတော့ chapter 1ရဲ့ teaching objectives အဲ့လိုပဲ every chapter chapter တိုင်းရဲ့အစုံမှာကျွန်တော်ဒီကျွန်တော်သင်ကြားတဲ့ရည်ရွယ်ချက်လေးကျွန်တော်ထည့်ပေးထားတယ်နော်အဲ့တော့ chapter 1ကိုစမယ် chapter 1ရဲ့ဒီမှာ cover photo ပေါ့နော်အဲ့ဒီမှာတွေ့ရမှာဆိုရင်ဒါတော်တော်များသိကြပါလိမ့်မယ်နော်အဲဘယ်နိုင်ငံလဲနော် follow တရားကြီးနော်ကုန်းကျော်တရားအရှိန်ပြိုသွားတာနော်ဂျပန်နိုင်ငံကဟို covid outbreak နော်1995ခုနှစ်လောက်ကနာမည်ကြီးပေါ့နော်ကိုဗီအကွေမှာပြိုသွားတဲ့ဇာတ်ကြီးကြောင့်အဲ့တော့အဲ့ဒီဇာတ်ကြီးကြောင့်တော့ assessment design အခန်းကြလို့ရှိရင်ကျွန်တော်ပြန်ပြောပါမယ်နော်အဲ့တော့နောက်တွေ့ရမှာကဒီစာမျက်နှာမှာပထမဆုံးဒီ engineer ဆိုတဲ့အဓိပ္ပာယ်လေးကိုဖွင့်ထားတာတွေ့ရမယ်အဲ့ဒါကျွန်တော်သဘောကျတဲ့ engineer ဆိုတဲ့ definition တစ်ခုပေါ့လေအခါလေးကျွန်တော်တို့ကengineer ចောင်းသားဘဝစပြီးတော့ဟို engineer ကြီးတွေဖြစ်သွားတဲ့အထိပေါ့ဗျာဒါခါလေး engineer ဆိုတာကိုသဘောပေါက်ပြီလားဆိုလိုတာကအဲဒါပေမဲ့နည်းနည်းမေ့သေးသေးဖြစ်နေတာဥပမာအခုကျွန်တော်မေးလိုက်မယ်တစုံတစ်ယောက်ကကျွန်တော်တို့ကိုမေးမယ်ပေါ့နော်ကိုလာမေးမယ် engineer ဆိုတာပါလဲလို့မေးရင်ဘယ်လိုဖြစ်မလဲနော်အဲကျွန်တော်စီမှာအများစုပေါ့ဗျာနော်ဟို engineer အချင်းချင်းကတော့တည်ပြီးဒါပေမဲ့ engineer မဟုတ်တဲ့လူအများစုကအများစုအဝေးကြီးမပြောနဲ့ဗျာကိုဆွေမျိုးနော်မိဘဆွေမျိုးတွေကိုပဲရှင်းပြကြည့်ဥပမာကျွန်တော်တို့အလုပ်ဆိုရင်ကျွန်တော်တို့မိဘတွေကိုရှင်းပြတာအင်မတန်ခက်တယ်။ဘာလို့ဆိုတော့structure design ဖြစ်နေတော့ structure design ဆိုတာသိတဲ့အတိုင်းပဲတခါလေကျရင်ကျွန်တော် engineer ချင်းချင်းတောင်မှာပဲအများကြီးပြောပြတာမျိုးတွေရှိတယ်ပေါ့နော်။အဲ့တော့ကိုမိဘတွေကိုဆွေမျိုးတွေကိုပြောကြည့် structure design လောက်တယ်ဆိုတော့သူတို့ဘလုံးမ 100% နားမလည်နိုင်ဘူး။အဲ့တော့ဒီလိုပဲ civil engineer လို့ပဲနားလည်ထားလိုက်တော့တယ်နော်။ရှင်းပြခဲ့တဲ့အမှာပါတာပေါ့လေ။အဲ့တော့ကြောစီမှာ civil engineer လို့ပြောလိုက်လို့ရှိရင်အများစုမြင်နေရလဲရှိရဲ့အဲ engineer ဆိုပါလေအိမ်ဆောက်တာတိုက်တွေဆောက်တာစားတွေဆောက်တာဒါမျိုးပေါ့နော်အဲအဲ့ဒီတိုက်တွေဆောက်တာလောက်ပဲမြင်တဲ့လူကလည်းအများကြီးရှိတယ်အဲ့တော့ထားပါတော့ civil engineer ဆိုစကလုံးကအများကြီးကျက်ပြက်နေဒီလိုခုံကျော်တံတားတွေနော် flying over တွေ infrastructure တွေရော mega structure တွေရောအကုန်လုံးကကျွန်တော် civil engineer အလုပ်တွေကြီးပဲပေါ့နော်အဆောက်အဦပဲမဟုတ်ဘူးဗျာအများကြီးပေါ့နော် civil engineer အလုပ်တွေကအဲ့တော့ဟုတ်ပြီဒီ engineer ဆိုတဲ့ကလုံးကြီးကကြတော့ civil engineer ပဲမဟုတ်ဘူး engineer အားလုံးကိုဆိုလိုတယ်ပေါ့နော်ဒီဆိုလိုတာဟာ NASA တို့လိုမျိုးအာကာသနဲ့ဆိုင်တဲ့ engineer တွေထိပါပါတာပေါ့ဗျာနော်အဲ့တော့ engineer ဆိုတဲ့ကလုံးကြီးရတဲ့ပြင်သစ်စကလုံးကလာတယ်တဲ့နော်ပြင်သစ်စကလုံးကတော့ဒါလေးပေါ့လေပြင်သစ်လို့တော့ဘယ်လိုထွက်လဲမသိဘူးနော်အဲ့တော့အင်္ဂလိပ်လို့ဆိုရင်တော့ तू ကခက်စစ်တိတ်ပဲပြန်ဖွင့်ရင် ingenuity နော် genius ဖြစ်မှုပေါ့ဗျာလူတစ်ယောက်ကကိုယ်မှာကိုယ်စွမ်းကိုယ်စံများရှိကိုယ်စွမ်းကိုယ်စံရှိတဲ့များဟာအားလုံးကိုဘာအတွက်အသုံးချလဲဆိုတော့ to solve problem ပြဿနာတွေဖြေရှင်းဖို့အသုံးချတယ်အဲ့တော့ဟိုဘယ်လိုလဲလူစကားပြေလိုပဲရိုးရိုးလေးပြောမယ်ဆိုရင် engineer ဆိုတာ problem solver ပါတဲ့
ပြဿနာတွေကိုဖြေရှင်းတတ်တဲ့လူပါတယ်။ဒါ engineer အဖွဲ့ဆိုတဲ့အဓိပ္ပာယ်ထဲမှာကျွန်တော်ကြိုက်တဲ့ definition တစ်ခုပေါ့နော်။အော်ဒီဟာလေးကမှန်တယ်ကျွန်တော်တို့အတွက်ဆိုရင်ဘာလို့ဆိုတော့ကျွန်တော်တို့မှာနှိမ့်စားတူကပြဿနာတွေဖြေရှင်းရတာအများကြီးရှိတယ်နော်အဲပြဿနာတွေဆိုတာဒီ engineering ပြဿနာတွေပေါ့ဗျာနော်အဲဥပမာဆိုရင်အဲနော်ဥပမာအခုဒီနေ့ကြုံတာလေးပဲပြောမယ်ဆိုရင်ပြောသွားလဲနော်ဒီနေ့ကြုံတာလေးပဲပြောမယ်ဆိုရင်ကျွန်တော်တို့ပြဿနာဆိုတာဗျာကျွန်တော်တို့နှိမ့်စားတူကအမေးခံနဲ့မေးခွန်းနေတယ်မှာပါတယ်နော်အဲဟုတ်ပြီအဲဒါခဏနေကြရင်လည်းကျွန်တော်တန်တန်းစာအုပ်ထဲမှာပါတဲ့ဥပမာလေးနဲ့ထပ်ပြပါမယ်အဲ့တော့ engineering ပြဿနာတွေ engineering မေးခွန်းတွေကျွန်တော်မေးခံမယ်အခုဒီဟာလေးပေါ့နော်ဒါလေးကအများကြီးကဲဟုတ်ပြီမြင်ရမှာပါနော်လေကားလေးပေါ့ဗျာ steel လေကားလေးဒါဆိုလဲကျွန်တော်အတွက်မေခွန်းတစ်ခုရောက်လာတယ်ဒါအဲ့တော့ပြဿနာသူတို့ဟို client ဘက်ပေါ့ဗျာ client ဘက်မှာဖြစ်တာပေါ့နော်အခုဒါ steel လေကားလေး steel လေကားကိုဒါအဲတပွဲပေါ့နော်ဒီ steel contractor တပွဲကလုပ်ပေးတယ်လုပ်ပေးရဆိုတာ fabrication အစားပေါ့ဗျာ drawing ဆွဲပေးတယ်လက်တွေ့မလောက်ရသေးဘူးသူတို့ဒီလိုလေးလုပ်မယ်ဆိုပြီးကျွန်တော်တို့ fabrication drawing ပို့လာတယ်အဲ့တော့အမှသူတို့ consultant ကသူတို့ဒါ comment ပေးတယ်ဘာပေးလဲဆိုတော့ comment မြင်ရတဲ့အတိုင်းပဲခုမြင်ဒီမှာကြည့်လိုက်နော်ဒီမြင်ကွင်းမှာနေမြင်ရတယ်ဒီလေကားမှာဘာလေးကအဲဘာလေးကတိတ်ဆိတ်မချရအောင်လဲ engineer တယောက်ရဲ့မျက်လုံးနဲ့ကြည့်မယ်ဆိုရင်ကျွန်တော်ပဲဖြည့်ပေးလိုက်မယ်နော်အချိန်ကြာနေမှာဆိုလို့အဲဒီဟာကန်တီဗာပိုးရှင်းလေးဖြစ်မယ်ကန်တီဗာပိုးရှင်းလေးဖြစ်နေတဲ့အတွက်သူတို့ရဲ့ consultant အတားလေးကိုထောက်တယ်ဒီကောင်က support မရှိဘူးကန်တီဗာဖြစ်နေအဲ့တော့ဒါစိတ်ချရပါမလားဆိုပြီးတော့အဲ့နဲ့အဲ့ဒီမေခွန်က consultant နေပြီးတော့ client နေပြီးတော့ကျွန်တော်တို့စီရောက်လာတယ်အဲ့တော့ကျွန်တော်လည်းဒီမှာကြည့်လိုက်တော့ဒါ consultant ပြောလို့ပဲအတန်းတွေ့တယ်ဒီမှာဒါကန်တီဗာဖြစ်နေပါတော့အလျားအားဖြင့်ပြောရင်ဟိုလောက်ရှိတယ် 1.8 meter နော်6ပေလောက်ရှိတယ်6ပေလောက်ကန်တီဗာဝဲနေမဲ့ဟာကိုဒီတိုင်းထားဖို့ဆိုတာကအရှင်ပြေပါမလားဆိုပြီးတော့ဒါ consultant ဆိုရက်လည်းပဲအဲ့တော့သွားတာအဲ့တော့ဟိုဘက် consultant ကထောက်တဲ့ဟာကိုကျွန်တော်က appreciate လုပ်တယ်နော်ဒါ consultant ဆိုတာဒါမျိုးထောက်နေတယ်သူဒီ designer မဟုတ်ဘူးဒါပေမဲ့ तू ကဒါမျိုးဒီအရှင်ပြေပါမလားဆိုတော့မေးခွန်းမျိုး तू ကဆွဲထုတ်နိုင်အဲ့တော့ကျွန်တော်ကြတော့ဒါ structure အနေနဲ့ review ပြန်လုပ်ပြတာပါနော်ဒါဒီကျွန်တော် design မဟုတ်ဘူးနော်ဒါဆွမ်းနာပြောပြီးပြီဒီ fabrication လုပ်တဲ့ contractor ဘက်က propose လုပ်တဲ့ design အဲ့ဒါကိုကျွန်တော်ပြန်ဆက်ပြည်တယ်။ mechanical lever ဆိုရဲအမ်ဗျာသူက stability issue ရှိတယ်။ခိုင်မမလားပေါ့နော်။ပြောအလွယ်ပြောရရင်လေဒီပေါ်လူတွေတက်လို့ရှိရင် mechanical ကြီးကညှက်သွားမလား။ညှက်တာထက်ဆိုပြီးတော့ deflection ကနော်ဟို6လမလောက်ထိဖြတ်သွားမလား။တပေလောက်ထိကျိုးဟိုညှက်ကြပါမလား။အဲ့လိုပြန်လာဖြစ်နိုင်တယ်။အဲ့လိုမျိုးကျွန်တော်တို့ကဟိုဒါအတွေ့အကြုံများရလေသိလာမယ်။ဒါမှမဟုတ်လေstrength of the line တွေ့တဲ့ရင်တော့ဒါတိလာမယ် stability တို့ strength တို့ဘာတို့နားလဲလာမှာเนาะအဲ့တော့ဒါကိုအခုဒီမှာကျွန်တော်ပြောချင်တာတာမန်မျက်လုံးနဲ့ကျွန်တော်တို့ structure မျက်လုံးနဲ့နည်းနည်းတော့ကြွားတယ်အခုတာမန်မျက်လုံးကအခု drawing ကြီးလိုက်မယ်ဗျာတာမန်မျက်လုံးဆိုတာ engineer ဖုတ်တဲ့မျက်လုံးပြောတာဟို engineer မျက်လုံးနဲ့တာမန်လူပြောမျက်လုံးကမတူဘူးပေါ့เนาะအခုဒါဆို drawing ဆွဲထားတာပဲမဟုတ်ဘူးလားဒါဘာလို့ဆိုရင်းစရာရှိလဲဒီတိုင်းနဲ့ okay နေရပဲလို့တွေးစရာရှိတယ်ဒီလို drawing ထဲမှာတော့ okay okay မှာပေါ့เนาะအဲ့ဒါက maybe software တွေပြောရင်လည်းဒီ package ခက်စားနေတဲ့ tecla တို့เนาะ revit တို့ three software ထဲမှာကြိုက်လို့ဆွဲလို့ရတယ်။ဘာလို့ဒါက software ထဲမှာဆွဲနေတာပဲရှိတယ်။အဲဒါပေမဲ့ကျွန်တော် structure မျက်လုံးနဲ့ကြည့်လိုက်မယ်ဆိုရင်အဲ့တော့နည်းနည်းလေးအတူချုံပြီးပြောလို့ရှိရင်ခုဒီမှာကျွန်တော်အားလုံးမျက်လုံးနဲ့မြင်အောင်ပြောရင်ဒီမှာ ethernet နဲ့ပဲပေါ့เนาะ analyze လုပ်ပြလိုက်မယ်။အဲ့တော့ consultant ဆိုရင်တလို့ပဲဒီဟိုဟာလေးဖြတ်တာတွေ့ရမယ်။deflection ဖြစ်တာတွေ့ရမယ်နော်ဒီမှာဒီကောင်းကြီးတွေညှက်ကြသွားတယ်ကန်တီဗာပိုးရှင်းဖြစ်နေတယ်အမှားဒါကန်တီဗာပိုးရှင်းကိုကျွန်တော်က solution အနေနဲ့ဒီဘက်ကနေပြီးတော့ attach ပြန်လုပ်ဖို့ဒါ line တစ်ခုထည့်ထားတာသူကတကယ်အပြင်မှာဆိုရင်ဒီကောင်းတော့မပေါဘူးပေါ့နော်ဒီနားလေးကဟောက်ဟာနေတာကျွန်တော်ဒါကိုတွဲထားနေတာတွဲလိုက်ရင်တော့မှပဲသူတို့နှစ်ခု connect လုပ်လိုက်ရင်တော့ deflection ကဘယ်လောက်ရှိနေတယ်လဲဆိုတော့အဲ0.3 inches ရှိနေတယ်။ဒါဒီဘက်ချိတ်တဲ့နေရာမချိတ်ထားတဲ့ဘက်ဒီနားလေးလွတ်နေဘက်ဆိုရင်3လမှာလီပါရှိနေတယ်။အဲစတဲ့ပြန်။အဲဆိုဒါကိုကျွန်တော်ဘယ်လိုပြန်ဖြေရှင်းမလဲ။နော်အပေါ်ကနေကျိုးနေပြန်ဆွဲမလား solution တစ်ခုက
ဒါမှမဟုတ်ရှင်ဒီမှာဘင်းမဲ့ပြန်ထုတ်မလားအောက်ကထောက်မလားစသဖြင့်ဒီလိုမျိုး solution ကိုကျွန်တော်တို့ရှာပေးနိုင်မယ်ဒါကိုကျွန်တော်ဥပမာပေါ့ပါလေးပြတာပါဒီနော်ဒီ chapter 1ရဲ့ရှေ့ဆုံးစာမျက်နှာမှာရေးထားတဲ့ engineer ဆိုတဲ့အတိတ်ပဲလေးကိုကျွန်တော်တဘောကြရဲဆိုတာပေါ့နော်ဘာလို့လဲဆိုတော့သူရေးထားတဲ့အတိုင်းပဲဒီ engineer ဆိုတာပြင်သစ်စကားလုံးကလာတယ်ဒီစကားလုံးပေါ့နော်အင်္ဂလိပ်လိုလေးပြန်ယူလိုက်ရင် ingenuity အဲလိုရဲမဲ့ပြောလို့ရှိရင်သူက problem solving လုပ်တတ်တဲ့လူတွေက engineer ပါပဲတဲ့အဲကျွန်တော်တို့စီမှာအဲ့လို engineering နဲ့ပတ်သက်တဲ့ပြဿနာတွေအများကြီးလာမယ်ဆောနာလို့ပေါ့နော် deflation ကဘယ်လောက်ဖြစ်မှာလဲခိုင်မမလားနော် stable ဖြစ်ပါမလားနောက်ဒီဂျပန်မှာဆိုလည်းဒီတရားကြီးရပါဖြစ်လို့ဒီလို failure အထိကိုဖြစ်သွားတာလေစသဖြင့်မိခွန်းနေအများကြီးမေးခံရလိမ့်မယ် program တွေအများကြီးလာလိမ့်မယ်အဲ့ဒီ program တွေကိုကျွန်တော်တို့ကလုပ်နိုင်တယ် share နိုင်ရမယ် share နိုင်ပြီဆိုရင် engineer ဖြစ်ပြီဒါကျွန်တော်ပြောတဲ့စကားပေါ့နော်မ share နိုင်ဘူးဆိုရင်ကျွန်တော်ဒီ level က engineer မဖြစ်သေးဘူးအဲ့ကြောင့်လေ engineer ဆိုတာ major တွေအများကြီးပြန်ကွဲသွားတာလေနော်အဲဆိုလား mechanical engineering ကတက်တက်ပြန်ရှိတယ်နော်ကျွန်တော်တို့ရဲ့ဒီဘာခေါ်လဲစီဝင်ဂျင်နီယာရတက်တက်ရှိတယ်เนาะအာကီတက်ချာဆိုတာတက်တက်ရှိတယ်မတူညီတဲ့ level တွေအများကြီးရှိတယ်โอเคအဲ့တော့ဆက်သွားရအောင်အဲ့တော့ဒီမှာ article 1.1 မှာပြောထားလို့ပဲကျွန်တော်တို့ကိုယ့်ရဲ့စီဝင်ဂျင်နီယာတကယ်ရှင်းနေအောင်မေးကြည့်ပါတဲ့เนาะအဲဒီဟာလေးကဒီစာအုပ်ထဲကလာတာအဲ့ကျွန်တော်စာအုပ်ထဲတစ်ခါလည်း mix ဆက်သွားမယ်เนาะဘာလို့ဆိုတော့အဲကျွန်တော်ကအဲ့လိုမူရင်းစာအုပ်တွေကိုပေါ့ဗျာဟို respect ထားတဲ့သဘောလဲပါတယ်เนาะတန်ဖိုးထားတဲ့သဘောလဲပါတယ်ဟိုကျွန်တော်တို့စာအုပ်တွေဆိုတာကျောင်းနိုင်ငံအပြည့်တဲ့အတိုင်းပဲဟို creation ဆိုတဲ့ level ရောက်ဖို့ခဲရင်လေလို့အဲ့တော့သူများစီမှာရှိထားတဲ့ဟာတွေသူများနိုင်ငံထုတ်ခဲ့တဲ့ဒီ theory တွေဒါတွေပဲကျွန်တော်လေ့လာနေရတာဒါပုံမှန်လေးပြောရရင်အဲ့တော့မူရင်းစာအုပ်တွေဆိုတာရှိရောရှိပါတယ်เนาะအဲ့ဒါဒီလဲကျွန်တော်ဟို Google Drive မှာတင်ပြီးတော့ page မှာလည်းကျွန်တော်အဲ့လိုပဲ share လေးရှိပါတယ်အခုဟောနော်ဒီနေ့အတွက်ဆိုကျွန်တော်ဒါလေးလေးဟိုလောက်ချက်တယ်အဲ့ဆောနာ definition ကဘယ်အလားလဲဒါကျွန်တော်ဆောင်မှာရေးထားလို့ဒါကျွန်တော်ရေးတာမဟုတ်ဘူးเนาะကျွန်တော်ဖတ်ထားတဲ့စာအုပ်တွေထဲကနေပြီးတော့ကျွန်တော်ကောင်းလို့ရရလေးတွေကျွန်တော်ပြန်ပြီးစုနေတာအဲ့တော့ဒီဒါဆောနာကျွန်တော်ရေးထားတဲ့စာအုပ်ကဒီထက်ပါ engineer ဆိုတာပါလဲဆိုပြီးတော့နော်ဒီစာအုပ်ကကျွန်တော် recommend page channel စာအုပ်ထဲမှာပါတယ်အထူးဖြင့်ကျောင်းသားကျောင်းသူတွေပေါ့နော်ဒါမှမဟုတ်လည်း engineering နဲ့ပတ်သက်ပြီးတော့ engineering မှာ civil engineering နော်ကျွန်တော်တို့ရဲ့ civil engineering structure engineering နဲ့ပတ်သက်ပြီးတော့စာအုပ်တွေကိုကိုမဖတ်ဘူးတွေ sustain မလုပ်ဖူးတွေဘူးဆိုရင်ဒီစာအုပ်တွေနဲ့စာဖတ်ပါဒီစာအုပ်ကအရင်လွယ်ပါတယ် basic structure for engineer and architect အကျွန်တော် engineer ပဲမဟုတ်ဘူး architect တွေပါနားလည်အောင်ရေးတဲ့အဆောင်မျိုးဖြစ်တဲ့အတွက်သူက very basic ပါနော်ဖတ်ကြည့်ပါဟိုအရန်လွယ်တယ်ဆိုတာကိုကျွန်တော်ဘယ်လိုသတ်မှတ်တယ်လဲဆိုတော့ဟိုဟာအဓိကအင်္ဂလိပ်စာရေးတာလွယ် simple english ဖြစ်တယ်နောက်ကျွန်တော်သုံးချက်နဲ့ပဲပေါ့နော်နံပါတ်1ပြောလို့ရှိရင်ပုံများများပါပုံများများပါရင်ဒါအရန်ဖတ်တာလွယ်ပုံတွေပဲလိုက်ကြည့်အောင်လေသူက demonstration နဲ့တင်တဘောကပေါက်နေပေါ့နော်အခုဒီစာအုပ်မှာလည်းအလုပ်လေးရှိတယ်အဲကျွန်တော်ဒီမှာ compression ဆိုတာပါ tension ဆိုတာပါဟုတ်သူကဒါလေးနဲ့ရှင်းတာနော်မြားနှစ်စင်းကဒီမြားကောင်းတစ်ခုက to wash each other ပေါ့နော်မြားနှစ်ခုကဒီမမတစ်ခုကိုဖိနေဆိုရင်ဒါ compression ပေါ့အဲ့လိုပဲအနောက်မှာလည်းအများကြီးပဲဟိုဟာ demonstration ပုံတွေအများကြီးပါတယ်အဲကျွန်တော်သုံးချက်နဲ့ပဲအဆုံးဖြတ်တယ်စာဖတ်တာလွယ်လားမလွယ်လားစာအုပ်ကအဲပုံများများပါမယ်ဒါဆိုလွယ်တယ်ပုံများများမပိုင်နောက်တစ်ခုကအဲဘာခေါ်လဲအင်္ဂလိပ်စာက simple english နဲ့ဖြေရမယ်အဲဒီမှာဖတ်ကြည့်လိုက်လို့ရှိရင်ဒီတစ်ပိုက်လုံးမှာကျွန်တော်မသိတဲ့စကားလုံးကဘာမှမပေါဘူး grammar နဲ့ပတ်သက်ပြီးတော့ဟိုခက်ခက်ခဲခဲစကားလုံးတွေဘာမှမပေါဘူးဒါမျိုးပေါ့နော်အဲနောက်တစ်ခုကစာမျက်နှာနည်းတာပေါ့နော်စာမျက်နှာကအခုဒီစာအုပ်ဆိုတော့300နီးပါးရှိတယ်ဒါပေမဲ့300ဆိုတာတော့ပုံမှန်စာအုပ်ခေါ်တယ်စာမျက်နှာ100လောက်ပဲရှိတဲ့စာအုပ်တွေစာမျက်နှာ90လောက်ပဲရှိတဲ့စာအုပ်တွေအများကြီးရှိတယ်နောက်အဲ့ထဲမှာဒီအကွေတက်လိုမျိုးစာအုပ်ပါတယ်ဒီစာအုပ်ဆိုဆာမနာ65မျက်နှာပဲရှိတယ်အဲ့လိုစာအုပ်လေးနဲ့စာဖတ်ပါပါနော်ဒါ reference book ဖတ်တဲ့အကြံလည်းရသေးချင်တော့ပါ okay ပြန်လာရအောင်ကျွန်တော်နာစာဒါလေးက basic structure အဲ့တော့ကျွန်တော်နှစ်အုပ်ရှိပါနော်မိတ်ဆက်သွားတာ basic structure for engineer architect ရဲ့အကွေတက်ရဲ့အဲ့လို
ဆွမ်းနာပြခဲ့လို့ပဲသင်တန်းစာအုပ်ရဲ့ chapter အစုံတိုင်းမှာကျွန်တော် reference ယူထားတဲ့စာအုပ်တွေပါပါမယ်နော်မူရင်းစာအုပ်တွေကိုကျွန်တော်ဟိုတံပိုးထားတော့အပြင်ပြန်ဖော်ပြတာမူရင်းစာအုပ်တွေဖတ်တာတော့အကောင်းဆုံးပဲဗျာနော် okay အဲ့တော့ဒီ article အတိုင်းပြန်လာမယ်ဒါဒီစာအုပ်ရဲ့နော် residential structure design guide ဆိုပြီးတော့အဲ့တော့ as you are civil engineer friend တကယ်ချင်းနေမေးကြည့်ပါတဲ့ဒါသူတို့နိုင်ငံပေါ့နော် North America မှာအမေမှာသူတို့စာပြီးကောက်ထားတာ engineer 988ရောက် engineer မဟုတ် designer designer ဆိုရဲနောက်ဆက်တွဲမှာ architect တွေလည်းပါတယ် structure engineer တွေလည်းပါတယ်နော်အဲ live မေးကြည့်တဲ့အချိန်မှာတဲ့ရာခိုင်နှုန်းနဲ့ပြောရင် तू อ่ะအဲ့တော့ဗာမီးတာလဲဆိုတော့အရင်ကြည့်အောင်နော်ဗာမီးတာလဲဆိုတော့ तू อ่ะ၄ထပ်နဲ့အောက်နော် 4 story or less ၄ထပ်နဲ့အောက်အဆောက်အဦကို design လုပ်ဖို့ qualify ဖြစ်တယ်လို့ကိုယ့်ကိုယ်ကိုယုံကြည်မှုရှိပါသလားဆိုပြီးတော့ live မေးတာအဲ့ဒီ survey အရာနော်ဒါ2000ပြည့်နှစ်ကပေါ့နော်အဲ့ဒီနေ့ကအဲ့ဒီနှစ်က survey အရာဆိုရင်1000မှာ percent နဲ့ပြောရင်56ရာရင်တော့မယ် 56% ဆိုတော့တဝက်လို့ပြောလို့ရပါဘူးနော်တဝက်လောက်ကဘယ်သူကိုယ်သူယုံကြည်မှုရှိပါလဲတဲ့အကျန်တဲ့လူတွေကယုံကြည်မှုမရှိဘူးလို့ပြောတာပေါ့ဗျာဒါသူတို့နိုင်ငံနော်ပြောချင်တာသူတို့နိုင်ငံဆိုအမေရိကလို့နိုင်ငံအဲ့သူတို့နိုင်ငံလို့ဟိုကျွန်တော်ထက်ကျောင်းနိုင်ငံဆိုင်အစအစရပါတော့ပညာရေးမှာအားသာတယ်ဒီ teaching ရော learning ရောเนาะ practical လောက်ကြာပြီးတော့အားသာတယ်နိုင်ငံမှာအဲဒါမှပဲ 56% ပဲယုံကြည်မှုရှိတဲ့ design နဲ့ပတ်သက်ဆိုတော့အကျောင်းနိုင်ငံမှာဆိုလဲဒီမေခွန်းလည်းကျွန်တော်အတွေးပေါ်ပါတော့เนาะကိုယ်တကယ်ချင်းနေလိုက်မေးကြည့်မယ်เนาะကျွန်တော်တစ်နှစ်မှာတဒန်းမှာအယောက်100လောက်ဆင်းတယ်ဆိုရင်တော့เนาะဘယ်နှစ်ယောက်လောက်က design လုပ်နိုင်တယ်ပေါ့เนาะအခုလိုပဲလေးထက်နဲ့အောက်ပေါ့အထက်နိုင်မပြောချင်တာကတော့အဲအဲ့အလေးကိုဒီဇိုင်းလုပ်နိုင်တယ်လို့ယုံကြည်မှုရှိရလို့ကဘယ်နှစ်ယောက်လောက်ရှိမှန်းထင်လဲဒါလေးစာပြီးကောက်ကြည့်ချင်တယ်ပေါ့နော်အဲ့တော့အဝေးကြီးမဟုတ်လဲကိုယ်တကယ်ချင်းအချင်းချင်းပဲကောက်ကြည့်ပေါ့အခုကျောင်းသားကျောင်းလူတွေရှိတယ်နော်တစ်နှစ်ကိုတစ်ကျောင်းနဲ့တစ်ကျောင်းတော့မတူပေါ့ဗျာနော်ဟိုပြီးခဲ့နှစ်တည်းဆိုရင်ဟိုတစ်ကျောင်းတည်းကိုပဲနော် PE 7ပဲအယောက်600လောက်ဆင်းတာရှိတယ်နော်ဒီနောက်ပိုင်းတော့တဖြည်းဖြည်းနေတာပေါ့နော်အယောက်ဟိုကျွန်တော်တို့စီနီယာကြီးတော့ဆိုရင်အယောက်30ပဲရှိတယ်ဘီ7ပဲမှတဒံဟိုတချောင်းကိုပေါ့နော်အခုနောက်ပိုင်း3ရာ6ရာအများကြီးဖြစ်လာလဲရှိတယ် anyway percent နဲ့ပြောရင်ဘယ်နှစ်ယောက်လောက်ကယုံကြည်မှုရှိမှန်းချင်လဲအဲ့တော့တကယ်ချင်းနဲ့မေးတာနောက်ကန်တာထားလိုက်လောလောဆယ်ကိုကိုကိုပဲပြန်မေးကြည့်ပေါ့နော်အဲကျွန်တော်တို့ကိုကိုကိုပဲမေးကြည့်ဒီမေးခွန်းအတိုင်းပဲ၄ထပ်နဲ့အောက်အဆောက်အဦတွေကိုဒီဇိုင်းလုပ်ဖို့ qualify ဖြစ်တယ်လို့နော်ကျွန်တော်တို့ကိုကိုယုံကြည်လားပေါ့နော်ယုံကြည်မှုရှိလားဒါကွာကိုပဲမေးနော်ကွာကိုပဲဖြေပါဗျာအဲ့တော့လောဆယ်ကျွန်တော်တင်တဲ့ UI ချက်ပြောရတော့အဲအဲ့လိုမျိုး၄ထပ်နဲ့အောက်အဆောက်အဦတွေကိုဒီဇိုင်းလုပ်နိုင်စေဖို့တော့ကျွန်တော်ကရည်ရွယ်တယ်နော်တနည်းအားဖြင့်ပြောရရင်လေ၄ထပ်နဲ့အထက်အဆောက်အဦတွေကိုတော့ဒီဇိုင်းလုပ်နိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီဇိုင်းဒီ structure design ပေါ့နော်အထူးဖြင့် structure design ဆိုတာမျိုးကအဲကျွန်တော်တို့ထင်ရှားလောက်လုပ်လို့ရတဲ့အလုံးမဟုတ်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့လည်းလက်တွေ့ဆိုရင်အဲကျွန်တော်အလုပ်လုပ်နေတာကိုဟိုရုံးပါပေါ့နော်ကျွန်တော်တို့ရုံးအင်ဂျင်နီယာလေးရှိတယ်သူတို့ဆိုရင်ကျွန်တော်တို့ဒီဇိုင်းလုပ်ခိုင်းဒီလိုပဲ၄ထပ်နဲ့အောက်ကိုပဲခိုင်းခိုင်းတယ်၄ထပ်ဆိုတာတော့မှပဲဟိုတခါလေ၃ထပ်တည်းဖြစ်တတ်တယ် University တွေဒီဇိုင်းလုပ်တာရှိတယ်ကျွန်တော်တို့ TU အကြောင်းတွေကိုပဲဒီဇိုင်းလုပ်တာလေးရှိတယ်အဲ့လိုမျိုး University level လောက်တွေနဲ့စေယုံမျိုး level လောက်တွေဆိုရင်ကျွန်တော်တို့သူတို့နဲ့လွှတ်ထားလို့မရဘူးကျွန်တော်တို့ကိုယ်တိုင်ဝင်ပါတာလေးရှိတယ်ဆောနာလို့တခါလေကျွန်တော်နှစ်ထပ်တိုက်ပဲဆိုပေမဲ့လည်း architecture အရအရန်ဟို normal မဟုတ်တဲ့ဟာမျိုးကြလို့ရှိရင်ကျွန်တော်တို့ key plan ချတဲ့နေရာစာပြီးကျွန်တော်ပါမျိုးရှိတယ်เนาะအထားပါတော့အဲ့တော့ပြောချင်တာကဒီတန်တန်းက basic အတန်ဖြစ်တဲ့အတွက်ကြောင့်အထက်နိုင်မှာရပါမယ်အထက်နိုင်မှာတော့မှဆောနာကပြောခဲ့တယ်ဟို rise category ခေါ်တာပေါ့เนาะတနည်းအားဖြင့်လည်း occupancy category เนาะနေထိုင်တဲ့လူတွေအတွက်အဆောက်အဦကိုဘယ်လိုတုံးပါလဲဆေးရုံပြတ်တုံးပါလားဆိုလား၃ထပ်တိုက်ခြင်းသူပဲဆိုတော့လည်းပဲရိုးရိုးအိမ်၃ထပ်နဲ့ဆေးရုံ၃ထပ်နဲ့စာတင်ကျောင်း၃ထပ်နဲ့ဒီဇိုင်းလုပ်တဲ့ rise ကတူပေါ့နော်အဲကျွန်တော်တို့လည်းအဲ့ဒါမျိုးတွေဆိုရင်ကျွန်တော်တို့စီနီယာဆေးရာတွေနဲ့အကူတွေနဲ့အတူတူတွဲတွက်နေရတော့မှာပဲကဲပြီဒါလေးကတစ်ပိုင်းပေါ့နော်ဒါတော့ကျွန်တော်အတွေးတစ်ခုပေးရပါနော်ကိုကိုလည်းမေးကြည့်ဖို့ပြီးတော့ကျွန်တော်တို့လက်ရှိကိုအတန်းပေါ်เนาะဟိုတနည်းတစ်ဆင်းနဲ့ save batch တွေကိုလည်းပြန်ပြီးတော့သုံးတက်ကြည့်ဖို့မတိုင်းကတော့အနေနဲ့ပြောလို့ရှိရင်လည်း designer ကတကယ်တမ်းရာခိုင်နှုန်းနဲ့ပြောရင်တော့မလိုပါဘူးအယောက်100ရှိတယ်ဆိုရင် designer က90ရှိစရာမလိုဘူး designer က
ဟိုဘာလောက်ရှိရင်ရပါပြီဒီ developing country တွေအနေထားနဲ့ပြောရင် designer အယောက်20လောက်ရှိရင်ရပြီဘာလို့လဲဆိုတော့20ဆိုရင်တော်တော်လုံလောက်နေပြီကျန်တဲ့အယောက်80လောက်ကလက်တွေ့အခောင်းထဲပေါ်တည်ဆောက်ဖို့လိုရနော်ဒါအားလုံးတည်ထားတယ်ဟို construction engineer လောက်ကြမယ်နော်ပြီးတော့ QS လောက်ကြမယ်ဒါမှမဟုတ် survey လောက်ကြမယ်အများကြီးပေါ့နော် construction industry ဆိုတဲ့ဘက်မှာတကယ်လက်တွေ့အခောင်းထဲပေါ်တည်ဆောက်တဲ့လူကအများကြီးလိုတယ်ဒါလူတိုင်းသဘောပေါက်ပြီးသားဖြစ်ပါလိမ့်မယ်စဉ်းစားကြည့်လိုက်လေနော် designer ဆိုတာကအခုကျွန်တော်ဒီဇိုင်းရုံးမှာဆိုရင်ဒါကျွန်တော်ရုံးရဲ့ဟောပေါ့နော်ဘယ်လိုခေါ်မလဲ style ဘာပဲပြောကျွန်တော်ယုံမှာကျွန်တော်ကတလောက်ကိုဒီဇိုင်း၅ခုပဲလက်ခံတယ်။ဘာလို့ဆိုတော့၅ခုထပ်ပို့ပြီးတော့လည်းကျွန်တော်မနိုင်ဘူး။ဘာလို့ကျွန်တော်စီမှာလည်းဒီဇိုင်နာ၅ယောက်ပဲရှိတယ်။၅ခုထပ်ပို့သွားရင်တခါလေး6ခုပဲ။အများဆုံးလက်ခံဖြစ်ရင်9ခု9ခုဆိုတာတော့လို့ကျွန်တော်တိတ်တိတ်လေးပဲလက်ခံတော့တယ်။ဘာလို့မနိုင်လို့ဟိုစောနာပြောလို့ဒီဇိုင်းလုပ်တယ်ဆိုတာကျွန်တော်လောဘမကြီးဘူး။ဟိုဒီဇိုင်းပဲကွာတလောက်10ခုလောက်ရရင်မကောင်းဘူးလား။အခု50လောက်ရရင်မကောင်းဘူးလား။အဲ့လိုတွေးစရာရှိတယ်။အဲ့မဲ့ဒီဇိုင်းရဲ့နောက်ဆက်တွဲမှာပတ်စံရတာနဲ့နောက်ဆက်တွဲမှာသူကဒီ life safety တွေကိုကျွန်တော်ကအများကြီးတောင်းယူလိုက်ရတယ်။အဲ့တော့အဲ့လိုမျိုးကျွန်တော်တို့မယူနိုင်တဲ့အကြောင်းကျွန်တော်တလောက်၅ခုနဲ့အများဆုံး9ခုအဲ့လောက်ပဲယူရဲပါတော့။အဲ့တော့အပြောချင်တာကကျွန်တော်ယုံမှာဆိုရင်ဒီဇိုင်း၅ခုထွက်တယ်တလောက်၅ခု။20လဆိုရင်အခု50လောက်ထွက်သွားပြီ။တလောက်ချင်းနဲ့ပဲပြောရင်ကျွန်တော်ကဒီဇိုင်းလုပ်လိုက်တာကတလောက်ပဲကြတယ်။ဒါပေမဲ့အဲ့ဒီဒီဇိုင်း၅ခုကိုတကယ်အကောင့်ထဲပေါ်တည်ဆောက်မယ်ဆိုရင်เนาะဘယ်နှလားကြာမယ်ထင်လဲတွေးကြည့်လေเนาะကျွန်တော်တို့အနည်းဆုံး၃ထပ်တိုက်တလုံးအောင်ဘယ်နှလားလောက်ဆောက်ရမလဲသိချတယ် RC ဆိုရင်ကျွန်တော်တို့ဒီပုံမှန် process နဲ့ပဲသွားမယ်ပေါ့เนาะဟိုဗာလဲ chemical တွေပါရင်မသုံးဆိုရင်ဒီ strand ရဖို့ပြောဟို28ဒီ28ဒီဆောက်ရင်နဲ့ select ဆိုရင်ကျွန်တော်တို့ကအနည်းဆုံး21ရက်လောက်ထားရတယ်လေ formwork ကအဲ့တော့အကြမ်းမင်းပြောရင်တစ်ထပ်ကိုတလားလောက်ဒါအမြန်ဆုံးသွားနိုင်တဲ့ speed ပဲအဲ့ဒါအကြောင်းလို့ဟိုဆိုလား၃ထပ်တိုက်တလုံးကိုအနည်းဆုံး၃လလောက်ကြာမယ်ဒါတော့ skeleton ပဲရှိသေးတယ်ဗျာကျန်တဲ့ဒီ interior လုပ်မယ်ပါညာဆိုရင်၆လလောက်လည်းကြာသွားနိုင်တယ်ပြောချင်တာက design ဘက်ကမြန်မြန်သွားနိုင်တယ်ကျွန်တော် design ရုံးကကျွန်တော်ရုံးနေနေပဲပြောရင်တလကို design ၅ခုထွက်တယ်အဲ့ဒီ၅ခုကိုပြန်လဲတိဆောက်မှာလက်တွေ့အကောင့်တွေပေါ်တိဆောက်မှာကတစ်နှစ်လည်းကြာသွားနိုင်တယ်နော်ဒီ covid 19လိုမျိုး pandemic ဖြစ်တာတို့ဟိုဗာလဲဟိုအရင်တော့ဖြစ်ခဲ့တယ်ဗာလဲနော်ပိုးရင်တော့ဖြစ်ခဲ့တယ်အဲ့လိုပါဗျာကက်ပြီးပဲဖြစ်ဖြစ်နော်ဒါမျိုးစစ်ဖြစ်တာပဲဖြစ်ဖြစ်ဒီနာကိဖြစ်တာပဲဖြစ်ဖြစ်အဲ့လိုမျိုးရန်မျိုး၅ပါးပေါ့ဗျာအဲ့လိုမျိုးတွေကြောင့်ကြာသွားတဲ့ကိစ္စလည်းရှိတတ်တယ်နော် Okay အဲ့ချက်ဝင်ပြောချင်တာကတော့ဒီစာသားဒီတစ်ပိုင်းမှာတွေးစရာအများကြီးပါပါတယ်နော်Okay အဲ့တော့ now article လာရအောင်အဲ now article မလာခင်ဒါလေးနဲ့ပဲဆက်ဆက်ပြီးပြောရင်အဲ့တော့ကျောင်းနိုင်ငံမှာ designer ဒီနည်းနည်းပဲလိုတယ် developing country အကောင်အတူတူပဲအဲလက်တွေ့အကောင်ထဲပေါ်တည်ဆောက်မဲ့လူတွေကအများကြီးလိုတယ်နော် construction engineer တွေကအများကြီးလိုတယ်အဲ့တော့ဒါကျွန်တော်ဥပမာပေးတာပါဒီကနေ့ကအစားပြီးကောက်ထားတာမဟုတ်ဘူးအဲ့တော့အယောက်တရာရှိတဲ့ဆိုရင်အယောက်80လောက်ကလက်တွေ့အကောင်ထဲပေါ်တည်ဆောက်မဲ့လူတွေဖြစ်ဖို့လိုတယ် designer ကတော်ပြီ10ယောက်လောက်ဆိုတော့ဒီကနေ့ပြောရင်လုံလောက်တယ်နော် 10% 20% လောက်ဆိုရင်အဲတို့တော့ပေါ့နော်နောက်ဆက်တွဲမှာထပ်ဖြည့်ပြောချင်တာကဒီဇိုင်နာကနည်းနည်းပဲမလို့ဒီဇိုင်းအရခတ်တယ်တို့ဒါပြောရင် architecture နဲ့သွားနှဲ့တာကျောင်းစီမှာအဲ့ဒါရှိရလေဟိုဥမာနေရီမှာဆိုရင် architect တွေကနည်းတယ်အဲ့ဒါကြောင့်မလို့ architect မှာအတ်တော်ပါဘူးဆိုပြီးတော့ကိစ္စဖြစ်တတ်တယ်နောက်တစ်ခုထပ်ပြောရင်ကျွန်တော်တို့ ਨੇ ဒါရိုက်တက်ဆိုင်တဲ့ဒီ swine center နော် swine test center ဆိုရင်လည်းနေရီမှာဆိုရင် swine test company တွေကမရှိပါဘူးဆိုပြီးတော့မရှိဘူးဆိုပြီးတော့မလုပ်ဖြစ်တဲ့ဟာရှိတယ်အဲ့ဒီမှာ loss ဥမာပေးထားတာအကိတနဲ့မအပ်ဖြစ်တာ ਨੇ swine မဆန်ဖြစ်တဲ့ကိစ္စရှိတယ်အဲ့တော့အဲ့ဒါလေးကြတော့ကျွန်တော်တို့ကမှားတယ်လို့ပဲပြောအောင်ပါဘောနော်ဟိုဆရာတယောက်ပြောလို့လို့ပဲကျွန်တော်အဲ့ဒါအရင်သဘောကျတယ်အဲကြောင့်ပြန်ပြီးတော့ဟိုဆရာညံပြောတဲ့ဟာလေးပြန် share တာပါဆရာအတွေ့အကြုံကောင်းတယ်ဟိုငါတို့ကတော့နေမှာမလို့ရန်ကွာလောက်မလုံနိုင်ဘူးเนาะမန္တလေးလောက်မလုံနိုင်ဘူးလို့တွေးလိုက်ပြီဆိုရင်ကိုမြို့ကိုပြောလို့ရှိရင်ရိုးချလိုက်လို့ဖြစ်သွားတယ်သဘောပေါက်လားနေနော်အဲ့ဒီပဲကဟိုမှာကျွန်တော်ဆိုရင်တောင်ကြီးသားဗျာအဲ့တော့တောင်ကြီးမှာမလို့ကျွန်တော်တို့ကရန်ကုန်မှာလောက်ဆိုင်မဆန်းနိုင်ဘူးတောင်ကြီးမှာမလို့ရန်ကုန်မှာလောက်ကွန်ကရစ်မဆန်းနိုင်ဘူးဆိုတော့လို့အာကီတက်မအပ်နိုင်ဘူးဆိုရင်ကိုမျိုးကိုရန်ကုန်လောက်မကောင်းဘူးရန်ကုန်လောက်ခက်မမီဘူးလို့ပြောလိုက်တယ်လို့ဖြစ်သွားတယ်ကျွန်တော်တို့ပြောလိုက်တဲ့လူပေါ်တိုင်းကနော်အဲ့ကြောင့်အဲ့ဒီအတွေ့ကိုဖျောက်ဖို့လိုတယ်ဒါဆရာညာပြောတဲ့ဟာပါကျွန်တော်လည်း 100% agree ဖြစ်လို့ပြန်ပြီးပြောတာအဲ့တော့ကိုမျိုးကိုလူတိုင်းညီအောင်တယ်မလားဟို road တစ်ခုရှိစေချင်တာပဲနော်အခုဆိုတည်တဲ့အတိုင်းပဲလေဒါကျွန်တော်တော့စာတင်ဒါလေးထည့်ထည့်ပြောတတ်တယ်နော်နိုင်ငံရေးတော့မဟုတ်ဘူး
ဖြစ်တတ်တဲ့ပေါ်လေးတွေပါရန်ကုန်ဆိုရင်ပါခေါ်လဲခြေလုံးနဲ့မြို့လို့တင်စားကြလीเนาะမန္တလေးဆိုရင်ပါလဲမြင်းမြင့်ခင်เนาะအဲ့တော့ခြေလုံးနဲ့မန္တလေးဆိုဟိုမြင်းမြင့်ခင်ဆိုလဲဒါ fight နေကြတာပဲ fight တယ်ဆိုလို့ပေါ့ competition လောက်တာပေါ့ပြိုင်ကြတာပဲအဲ့လိုပဲကျွန်တော်တို့တောင်ကြီးဆိုလဲပဲဖို့ပေါ့เนาะဟိုမော်လမြန်ဆိုလဲဟိုတလောကတင်စားလို့ပါခေါ်လဲဒူရင်ဒီပေါ့เนาะ nickname တွေပေးထားရှိရလေဟိုမှာရခိုင်ဆိုရင်ပါလဲမုံတီပေါ့เนาะအဲအဲကိုမျိုးကိုအားလုံးဒီသူရဲ့ trademark ရာ road တင်ကြတာပဲအဲ့လိုမျိုးတင်ကြပြီးတော့ဘာလို့ဒီ engineering လုပ်ငန်းနေကြရင် road ချခြင်းရတာလဲเนาะအဲ့လိုမျိုးဖြစ်သွားတတ်တယ်အဲကြောင့်ကိုမျိုးကို best ဆုံးเนาะ road တင်ပါဥပမာကျွန်တော်ဆိုလဲကျွန်တော်မျိုးကျွန်တော် road တင်တာပဲတောင်ကြီးဆိုရင်ဘာကြီးကောင်းလဲเนาะဟိုမြို့ပေါ်မြန်ပွဲရှိတယ်ဗျာနေလို့အရန်ကောင်းတယ်တောင်ကြီးဆိုရင်ကျွန်တော်ထဲနဲ့10ယောက်မှ10ယောက်လောက်ကလာလဲချင်ကြတဲ့မျိုးထဲမှာပါတယ်เนาะအဲ့လို road တင်တယ်လို့ပဲ engineer နဲ့ပတ်သက်လဲဟောငါတို့မျိုးကတော့မလုပ်နိုင်လဲကျွန်တော်မျိုးမှာဆိုရင် no road တင်ရရင်ဟိုပန်းချင်ပလန်ကအဲကျွန်တော်တို့ရှိတော့5ခုလောက်ရှိတယ်အခုဆို6ခုလောက်မသိဘူးအော်ပန်းချင်ပလန်5ခု6ခုရှိရဆိုတဲ့မျိုးကဒါ construction တိုးတက်နေတဲ့မျိုးတစ်ခုပဲပြည်တွင်းမှာဆိုရင်ပြောတာပါနော်ဘာလို့တော့ပန်းချင်ပလန်တစ်ခုတောင်မရှိတဲ့မျိုးတွေလည်းရှိသေးတယ်အဲ့လိုပဲ swine tech နဲ့ပြောရင်ကျွန်တော်တို့မျိုးမှာအဲကျွန်တော်တို့တော့2ခုရှိတယ် swine tech company 2ခုရှိတယ်အခုဆိုရင်3ခုပြင်ပြင်မယ်နော်စားတယ်ပြန်ပေါ့အဲ့တော့ architect ဆိုရင်လည်းကျွန်တော်တို့နဲ့ရင်းနေတယ်တောင်ကြီးမျိုးကပြီးလာတယ်တောင်ကြီးเจ้าကပြီးလာတယ် architect တွေရှိတယ်ပေါ့နော်စားတယ်ပြန်ပေါ့အဲ့တော့ရန်ကုန်နဲ့ဒန်တူလုံနိုင်ပါတယ်ဒါပြည်တွင်းကိုပဲပြောနေရ local နေပြီးတော့ကျွန်တော်တို့နည်းနည်း international ပြန်သွားလိုက်ရင်ငါတို့မြန်မာနိုင်ငံကဘာဖြစ်လဲနော်ငါတို့မြန်မာနိုင်ငံကအဲမင်းတို့ထိုင်းလိုလည်းလောက်နိုင်ပါတယ်เนาะမင်းတို့စင်ကူလိုလည်းငါတို့လောက်နိုင်ပါတယ်ဆိုတာမျိုးကျွန်တော်တို့ပြောချင်တယ်ပေါ့ဗျာเนาะအဲ့ဟိုဘာလဲဘာလဲပိတ်ထားပြီเนาะစပီကာလည်းပိတ်ထားပြီအโอเคအဲ့တော့အခုတော့ဒီ article ပဲရှိတော့ကျွန်တော် break time ပေးသေးတယ်เนาะဆက်သွားလိုက်မယ်အခုဒီ article 1.1 မှာတင်ကျွန်တော်တွေးစရာတွေရပါပြီတော့ထင်ပါတယ်เนาะအဲ့တော့ဒါတော့ကျွန်တော်ခံယူတဲ့ teaching method ပေါ့ဗျာเนาะကျွန်တော်ဆရာပေးခဲ့တဲ့ဟာပါပဲအဲတင်ကြားတဲ့လူတယောက်ကကျွန်တော်တို့ကအကုန်လုံးမပေးလိုက်ရအောင်အကုန်လုံးမပေးလိုက်ရအောင်ဆိုတော့ပညာခြံခိုင်းတာမဟုတ်ဘူးဘာပဲပေးရလဲဆိုတော့သူကအတွေးပဲပေးရတယ်တွေးစရာပေးရတယ်ဆိုလိုတာEinstein ပြောတဲ့ဟာမျိုးနဲ့ပြောရင်ကျွန်တော်ပညာရက်ဆိုတာကခေါင်းထဲကိုအကုန်ထည့်ပြီးလိုက်ရတာမဟုတ်ဘူးခေါင်းထဲမှာရှိတာကိုတူးဆွပေးရတူးဖော်ပေးရအဲ့တော့အခုကျွန်တော်အတွေးထည့်ပြီးလိုက်တယ်ဒီအတွေးရဲ့နောက်ဆက်တွဲမှာကိုယ့်ကိုလိုက်ပြီးစဉ်းစားမယ်ဟာရှိတယ်နော်ဒါ article 1.1 ပဲရှိသေးတယ်နော် Okay အဲ့တော့ article 1.2ကိုဆက်သွားအဲ့ကြောင့်ကဲအဲ့လိုပဲ architect တို့ swine တက်တို့ဆိုတာနေမှာမရှိလို့မလောက်ဘူးဆိုတာမျိုးမဖြစ်ရတယ်လို့ပဲ structure ဘက်ကိုပြန်လာရင် structure ဆိုတာလဲကျွန်တော်တို့ကစွန်နာကပြောတယ်လို့เนาะတစ်ထပ်မလို့နှစ်ထပ်မလို့သုံးထပ်မလို့မတွက်ရဘူးဆိုတာမျိုးမရှိရဘူးဟိုဒီက policy တော့အားလုံးသိကြလိမ့်မယ်ထင်ပါတယ်เนาะဒီ local မှာကဟို civen က YCTC ပေါ့เนาะရန်ကုန်ရှိမယ်မန္တလေးရှိမယ် MCTC နေပြီးတော့တောင်ကြီးစွန်နာလို့သက်ဆိုင်ရာမြို့နယ် civen တွေရှိတယ်တစ်ခုနဲ့တစ်ခုနည်းနည်းလေးစီกว่าတယ်ဒါပေမဲ့ဟို overall ပြောမယ်ဆိုရင်တော့ဟိုမျိုးတိုင်းဒီလေးထန်းနဲ့အထက်ဆိုရင်တွက်ကိုတွက်ရတယ် structural design ရနော်ရနော်အဲ့ဒါပြရနော်လေးထန်းနဲ့အထက်ဆိုရင်တွက်ကိုတွက်ရတယ်ဒါဖတ်ကြည့်ပါဗျာအဒီဘက်ကတော့အခုလို internet တွေနော် online တွေအများကြီးထွန်းကားလာတော့အဆင်ပြေပါတယ်အခုဒီမှာရန်ကုန်မှာဆိုရင်တော့ YCTC ပေါ့ဗျာသူ့ရဲ့ website ရှိတယ်နော်အဲ့တော့ကိုမျိုးကိုရှာကြည့်ပါဗျာမျိုးတိုင်းတော့မရှိပဲမျိုးကြီးတွေမှာရှိပါလိမ့်မယ် website တွေအော်ဒီမှာသူရဲ့ rules and regulation channel ရှိတယ်အဲ့တော့တေချာတာရန်ကုန်မန္တလေးနေပြည်တော်ဆိုတဲ့ဒီမြို့ကြီးတွေဟာလေးထက်နဲ့အထက်ဆိုရင်တွက်ကိုတွက်ရတယ် structural design အိုကေအဲ့တော့ဗျောင်းမြန်ပြန်တွေးကျွန်တော်စီမှာဗျောင်းမြန်သလွဲစပင်ကောင်းယူတာများတယ်ဘယ်လိုလဲဆိုတော့လေးထက်နဲ့အထက်ဆို structure တွက်ရမယ်ဆိုတော့ဗျောင်းမြန်တွေးရင်ဘာဖြစ်သွားလဲလေးထက်အောက်ဆိုရင်မတွက်ရဘူးဆိုတဲ့အတွေ့အကြုံဖြစ်သွားရောအဲ့ဒါဟိုလက်တလုံးချလို့ပေါ့နော်ဥပဒေလက်တလုံးချလောက်ပြဆိုတာမျိုးဖြစ်တယ်အမှန်ပါဗျာဆွမ်းနာပြောလို့
၃ထက်ကိုပဲပြောအောင်တစ်ထက်လောက်ကိုတော့ကျွန်တော်လည်းကတ်တက်ပြီးပြောချင်ပါဘူးတစ်ထက်တော့ဟုတ်ပါတယ် structure မတွက်နဲ့မတွက်နဲ့ရတယ်ဒါပေမဲ့တစ်ထက်တောင်မှပဲ structure တွက်တာနဲ့မတွက်တာနဲ့က performance ချင်းကကွာတော့ကွာတယ်ခဏနေလာကျွန်တော် session ပြမယ်လောကတော့တစ်ထက်လောက်ကိုတော့ကျွန်တော် like ကတ်တွက်မနေပါဘူး၃ထက်လောက်ပဲပြောကြည့်ရအောင်၃ထက်ကိုပဲဆွမ်းနာကျွန်တော်ပြောလို့ရိုးရိုးတူနေ၃ထက် span အားဖြင့်ပြောရင် setup base span service span လောက်ရှိတဲ့ project နဲ့university တုံးထက်နဲ့เนาะကျွန်တော်တီယူကျောင်းနေဆိုရင်ကြည့်လိုက်စာတန်ခန်းတွေကအနည်းဆုံး24ပေ30လောက်ကျဲတဲ့ခန်းပါတယ်အဲ့တော့အဲ့တုံးထက်တွေဆိုရင်တော့ကျွန်တော်တို့ design က must be တွက်ကိုတွက်အဲ့ကြောင့်တုံးထက်မလို့ဆိုတာနဲ့တော့ပြောလို့မရဘူးเนาะအဲ့တော့အခုနောက်ပိုင်းလဲဟိုဟာဗောနော MNBC 2020ဖြစ်လာတယ်နောက်ဆက်တွဲမှာအဲ့ရလေးတွေပါလာမယ်သူက occupancy ကြည့်ရတော့မယ်သူများနိုင်ငံမှာဆိုလဲဒါ UBC 97ကနေပြီးတော့ဆက်ပြောရင်သူက IBC 2000ဆိုပြီးစဖြစ်တာမှာဒီ assessment ဆိုရင်ငလင်ပေါ့နော်ဇုံတစ်ခုတည်းနဲ့မပြောတော့ဘူးဆောနာကျွန်တော်ပြောနေတယ်အဆောက်ရ function ပေါ့လေဈေးရုံလားစာတင်ကျောင်းလားဆိုတဲ့ကိစ္စတွေကအရန်ကြီးပါလာပြီပြီးရင် swine က class 5မျိုးရှိတယ်အရန်ပြော့လားနော်အရန်ညံ့လား median လားဒီ site ရဲ့ class ပေါ့လေအဲ့တော့ shoot out က3ခုဖြစ်လာတယ်အဲ့တော့အဲ့အကြောင်းတွေတော့ကျွန်တော်တို့ခင်ဗျာပြောမယ်ဆိုတော့ assessment အခန်းကြိုင်ပြန်ပြောပါမယ်ဒီနေ့ကတော့အများကြီးဖြစ်သွားမှာလို့ဒီလောက်နေပဲမိတ်ဆက်ထားမယ်ပေါ့နော်အော်ပြောချင်တာက၄ထက်နဲ့အထက်ဆိုရင်တွက်ကိုတွက်ရတယ် must be အဲဒါမဲ့၄ထက်အောက်ဆိုရင်လည်းမတွက်ရဘူးဆိုတော့အထိပ္ပယ်တော့မဟုတ်ဘူးလို့သတိထားစေချင်တာနော်။ပေါ့ဆိုတော့ကျွန်တော်တို့စီမရှိကြတယ်။တခါလေး၂ထက်လေးပဲလာအပ်တယ်။ကျွန်တော်စီကတော့လာတယ်ဗျာ။ဟိုကျွန်တော်စီလာရဆိုတဲ့အတိုင်း structural design action လို့၂ထက်လေးပဲဒါမဲ့လာအပ်ကြတယ်။ဘာလို့လဲဆိုတော့သိရလေ။ဟို design တွက်တာနဲ့မတွက်တာနဲ့ကဘာလေးကွာလဲဆိုတာကိုသိတာအိုးနော်။ဘယ်ဟာဘူးကောင်းလဲဆိုတာ။ကျွန်တော်စီတော့၂ထက်လည်းလာအပ်တယ်။တစ်ထက်လည်းအပ်တာရှိတယ်။ဒါမဲ့တစ်ထက်ကတော့ရှားပါတယ်။ကျွန်တော်မှတ်မှန်ရရဆိုရင်အဲဒီဟိုပါဘောနော်ရောင်တိုင်းဒေတာကြီးရဲ့ဟိုဟာအောက်ကဘောနော်ဒီ OA အဲ့ဒီကနေပြီးတော့ add ဒါတော့ဟိုရောင်တိုင်းဒေတာကြီးလွတ်တော်ဆိုတော့ဒါတော်တော်ကိုမြင်လို့ကောင်းကောင်းလို့ရှင်တော့ add ပုံမှန်မြင်တော့တစ်ထက်ကလူနေအိမ်ထဲမှာတော့ add တော့မကြုံဘူးပါဘူးနော်โอเคနောက်ကျွန်တော်ဒီဓာတ်ဆက်လာမယ်ဟောဒါဒီဓာတ်ဓာတ်နဲ့ဆက်ဆက်တာဘောနော်အဲ့တော့ဟုတ်ပြီဘာလို့၄ထက်နဲ့အောက်ဆိုရင်ရော structure design တွေကလိုတာလဲလို့မေးစရာရှိတယ်အဲ့တော့ why structural design is needed ပေါ့နော် structural design ဘာလို့လိုတာလဲအဲ့လိုများမေးလာခရင်ကျွန်တော်တို့ကဖြည့်ချင်းပြတတ်ဖို့လိုတယ်အခုကျွန်တော်တတိထားမိတဲ့လောက်ကလေလူတိုင်းတော့မဟုတ်ဘူးဗျဒါပေမဲ့လည်းအများစုပေါ့နော်အများစုကအဲ့လိုမဖြည့်တတ်တာများတယ်ဗျအဓိက presentation skill နည်းတယ်လို့မြင်သုံးသပ်မိတာပေါ့နော်အခုစဉ်းစားကြည့်ကျွန်တော်တို့အင်ရှင်ကကျွန်တော်တို့မေးမယ်အင်ရှင် client ပေါ့နော်client ဆိုတော့ဒါတဘောပေါက်ပြီးတာအဲဒီလို private ပေါ့နော်ကိုနဲ့တည်တဲ့မိတ်ဆွေဒါတငယ်ချင်းအဲ့ဒီဘက်ကလည်းဖြစ်နိုင်တယ်ဆောနာလို government ဘက်ကလည်းဖြစ်နိုင်တယ်ဒါမှမဟုတ်လုံးဝဒီဇိုင်းတထေး developer ဒါမျိုးလည်းဖြစ်နိုင်တယ်သူကကျွန်တော်တို့မေးမယ်ဘာလို့ structure design အတွက်တက်တာလဲအဲ structure design ခဏထားလိုက်နောက်တစ်ခုပြန်ပြောရင် engineer မပါပဲစောက်လို့မရဘူးလား engineer ပါရင်ဘာတွေကောင်းတာလဲစားလို့ဖြစ်ဆောနာလို swing test ဆိုရင်လည်းဘာတွေကဘာတွေကောင်းလို့ swing test ဆန်းတက်တာလဲအဲ့လိုပဲ architect နဲ့ဘာလို့အတက်တာလဲဆိုရင်အဲ့ဒီမေးခွန်းတွေကရိုးရိုးလေးရတော့ကျွန်တော်မေးလိုက်တာလက်တွေ့မှာလည်းမေးကြမှာအဲ့ကြရင်ဘယ်လိုဖြေမလဲဆိုတာလေးကြောက်ဖို့ပြန်စဉ်းစားကြည့်နော်စဉ်းစားထားကြည့်အခုကျွန်တော်တို့ဒါကျွန်တော်တို့ဒါအဲ့လိုလေးမေးလိုက်ကျွန်တော်ဒီလိုဖြေမယ်ပေါ့လေဟုတ်ကဲ့ structural design အကြောင်းရင်ပြော structural design ဘာလို့လို့လဲဆိုတော့သူ structural design မတွက်လို့ရှိရင်ဒီအနီရောင်၃ခုဖြတ်မယ်နော်အနီရောင်၃ခုကဘာလဲဆိုတော့နံပါတ်1 and design structure design မအပ်ဘူးဆိုရင်ဘာဖြစ်ပြီလဲ and design ဖြစ်သွားပြီတနည်းအားဖြင့် without design design လုံးဝမတွက်တဲ့ structure တွေဖြစ်သွားမယ်เนาะကျွန်တော်ဓာတ်ပုံလေးနဲ့ထပ်ရှင်းပြမယ်ပြီးရလောဆယ်တော့ဒါမှတ်ရလွယ်အောင်အနီအောင်၃ခုအရင်ပြောเนาะအဲ့တော့အနီအောင်နောက်တစ်ခုက under design တခါကျရင် design ကတွက်တယ်တခါကျလည်းတွက်တာမဟုတ်ဘူးဘာလဲအတွေ့အကြုံရမှန်းလိုက်တဲ့ဟာမျိုးတခါလေးဆောနာတစ်ထပ်တိုက်လိုမျိုးကိစ္စဗျာတစ်ထပ်တိုက်လောက်ကတော့ဘာလို့လဲအတွေ့အကြုံရပဲမှန်းလိုက်မယ်တခါလေးနှစ်ထပ်တိုက်လည်းဘာလို့လဲအတွေ့အကြုံရမှန်းလိုက်မယ်တခါလေး၃ထပ်လောက်ထိတော့အတွေ့အကြုံရမှန်းပြီးတော့လုပ်နေတာလေကျွန်တော်တို့နိုင်ငံမှာအများကြီးတွေ့ရတယ်ဒီ authority ကလက်လက်မမီတဲ့နေရာတွေပေါ့ဗျာเนาะဟိုမြို့အပြင်ထွက်သွားတဲ့ကိစ္စမျိုးတွေမှာအများကြီးတွေ့ရပါမယ်နယ်မြို့တွေကျွန်တော်တို့သွားနေလည်းတွေ့ရတာပဲဟို6လမပတ်လည်လောက်နဲ့၄ထပ်လောက်စောက်နေရတယ်လည်းတကယ်ကိုမျက်ဝါထင်ထင်တွေ့ခဲ့ရတာကြီးရှိတယ်เนาะအဲ internet မှာရှာကြည့်ရင်လည်းအမျိုးရသူများနိုင်ငံမှာလည်းအများကြီးတွေ့ရပါတယ်အဲ့တော့အဲ့လို under design ပေါ့ဗျာเนาะ design ကဟိုစိတ်မဖြစ်တာတွေတွေ့မယ်နောက်တစ်ခုကအသေးစိတ်တော့ကျွန်တော် session ပြမယ်เนาะ over design ဖြစ်နေရလဲတွေ့ရမယ်မလို့အပ်ပဲနဲ့အများကြီးပို့ထည့်ထားတာမျိုးတွေเนา
အဲ့တော့ design မတွေ့ရင်တော့သိကြတယ် and design ရယ် under design ရယ် over design ရယ်ဒီသုံးခုအဖြစ်ကိုပြောမယ် design တွေ့မှသာဒီအပြာရောင်လေးနဲ့ရည်ထားတယ် optimum design structure ဆိုတော့ကြာအဲ့ဒီတစ်ခုချင်းတော့ကျွန်တော်ဥပမာပေးပြီးတော့ရှင်းပြမယ်ဒီတိုင်းဆိုရင်သိတဲ့ဘောမပေါက်ကြလို့နော်အဲ့တော့အခုဒီပုံကြည့်လိုက်မယ်နော်အဲ့ဒီပုံဆိုရင်ကျွန်တော်တို့ဘာလို့ပြောမလဲဆိုတော့ဆိုတော့အနီအောင်သုံးခုထဲက and design structure လို့ပြောလို့ရတယ် design မတွက်ထားအောင်အဲ့တော့ဒီဓာတ်ပုံလေးကိုကြည့်ပြီးတော့ကျွန်တော်တို့ဘာလို့လို့ပြောနိုင်တာလဲ Hello ဆရာကဲပြောပါ Hello Hello ဆရာလေးပြောပါစခွဲမပေါ်ဘူးဆရာဟုတ်ပြီဟုတ်ဆရာโอเค thank you ครับ remind လုပ်ပေးတာဟုတ်တယ်တခါကျမေ့နေတာအခုမြင်ရပြီเนาะဒါဆိုရင်โอเคအဲ့တော့ဒီပုံကိုကြည့်ရအောင်เนาะအဲ့တော့ဒီပုံကြည့်ကြည့်ပြီးတော့ဘာလို့ design မတွက်ထားဘူးလို့ပြောနိုင်တာလဲ and design structure လို့ပြောနိုင်တာလဲโอเคဒီမှာနည်းနည်းလေးဆွေးနွေးကြည့်ပါဆွေးနွေးချင်တဲ့လူရတယ် speaker ဖွင့်ပြီးတော့ဒါဆွေးနွေးလာနော်မေခွန်ကဒီပုံကိုကြည့်တာနဲ့ဘာဖြစ်လို့ဒီဇိုင်းမတွက်ထားလို့ပြောနိုင်တာလဲ game location ဘာလဲရှိတဲ့နေရာမှာ game ကိုထားမှာပါလေဒါကျွန်တော်တို့အခုဖြည့်လိုက်တဲ့နှစ်ယောက်ပြောလို့လို့ပဲ column နဲ့ bin ကတက်တက်မဖြစ်နေဘူးနော်ဟုတ်ပြီမှန်တယ်မှားတယ်အဲ့တော့ကြည့်အောင်အခုဒီဘယ်ဘက်ကဟာဆိုရင်တပေလောက်ဝေးတယ်ပေါ့နော်ဒီ column ဒီမှာဒီ bin ကဒီမှာလာထိုးတယ်အဒီမှာကျတော့ဒီမှာသူကတပီလောက်တောင်မဟုတ်ဘူးဘယ်လိုပြောမလဲကတ်လွယ်လေးလွယ်တာပေါ့နော်နော်ကိုရီးယားကလည်းပဲတေလွယ်လေးလွယ်ရလေအဒါအားလုံးသိရဗျာအားလုံးသိရဆိုတာတကယ်တမ်းပြောလို့ရှိရင်ဗျာအင်ဂျင်နီယာမဟုတ်ဘဲနဲ့အတွေ့အကြုံရှိတဲ့ကန်ထရိုက်တာတို့ဟုတ်တယ်မလားပြောလို့ရှိရင်ပျံဆရာကြီးတို့ဝါရင်တပါရင်နော်စကီကိုသမားတွေဆိုရင်ကော်လန်နဲ့ဘင်ကတဲ့နေကောင်းနေဆိုတာတော်တော်များများသိကြပါတယ်အဲအဲ့ဆိုဘာလို့ဒီလိုလွှဲလိုက်တယ်လို့ထင်တာဒီတိုင်းနဲ့ဒီဘင်ကတပီလောက်လွယ်သွားတယ်ตุนะตุเนี่ยแหละมากัดပြီးတော့လွယ်ဘာလို့အဲ့လိုလှုပ်လိုက်တဲ့လှုပ်ထမ်းလဲအဲ့လေဆုံးနေကြည့်ပါဦးတပိမိတ်အင်ဂျင်နီယာမရှိလို့လို့ဆင်းနေတယ်ခင်ဗျာဟိုပန်ရောင်းနေတာဟုတ那那姐姐的表一把了 line 啊那那的挖吧Hello 加来Hello 加了ကျွန်တော်ဖက်အများ line ကြာသွားတာမသိဆောနာကိုဆွေးနွေးတာလေနည်းနည်းဝါရွားလို့ပြန်ပြောပြပါဘာလို့လို့ပြောတာလဲဒီအော်ဟာတပါးလားဝင်လီအောင်ယူလိုက်တာလို့ထင်တာပဲအဲ့ဒါကိုရှင်းတာဘာပြောလိုက်တာဘာကိုညီအောင်ယူတာဘာလဲဟိုလေဒီတစ်ခုနဲ့တစ်ခုကြားအကွာဝေးကိုညီအောင်ယူလိုက်တာလို့ထင်တယ်တော့မဟုတ်တော့ဗျာဘာလို့အဲ့လိုလိုယူရဲလို့ထင်တာလဲဟိုကျွန်တော်လည်းမသိပါဘူးဒီဟာလေကျွန်တော်လည်းဒါဓာတ်ပုံပဲကြည့်ပြီးပြောနေတာအဲ့တော့တကယ် reason တော့လောက်လိုက်တဲ့လူမှာပဲရှိမှာပေါ့နော်ဘာလို့သူဒီလိုလောက်လိုက်လဲဆိုတာအဲကျွန်တော်တို့ကဒါဘာလို့လာလဲဆိုတော့ gas လောက်ညာခက်မှန်းကြည့်ညာအဲဆိုတော့တယောက်ခက်မှန်းတာဘင်းနေကို span တူအောင်ယူတာပေါ့နော်အဲ့ဒါဘာလို့ထင်တာလဲလို့ကျွန်တော်ပြန်မေးကြည့်တာပြီးရင်တော့ကျွန်တော်အထင်ပြောပါမယ်ဘာလို့သူလုပ်တာလဲဆိုတာအပေါ်မှာအခန်းဖွဲ့လိုက်တဲ့အချိန်မှာဝေါ်ရဲ့အောက်ချင်မှာဘင်းကိုခံလိုက်တာဘာလို့ထင်တာလဲဟုတ်ကဲ့ကျွန်တော်လည်းအဲ့ဒါလိုပဲထင်တာနော်အခုသူဆွေးနွေးလို့ပေါ့နော်ဒါလေးက
အဲအပေါ်မှာ wall ရှိလို့ဒါဘင်းကိုလိုက်ရွှေ့လိုက်တာဖြစ်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ထင်တယ်ပေါ့ကျွန်တော်လည်း guess လုပ်ကြည့်တာတကယ် reason တော့ဟုတ်ချင်မှာဟုတ်မယ်အဒါမျိုးကလည်းဖြစ်လေဖြစ်တာရှိတဲ့နေရာမှာပါတယ်ပေါ့နော်အဆိုလိုတာအပေါ်မှာဒီဆက်လက်ရဲ့အပေါ်ပေါ့နော်ဒီဘင်းရဲ့အပေါ်မှာ partition wall တစ်ခုရှိလိုက်မယ်အဲ့ဒီ brick wall ကိုထမ်းဖို့ဆိုပြီးတော့ဒီဘင်းတွေကိုလိုက်ရွှေ့လိုက်တာလို့ထင်တယ်ဒါပေမဲ့အဲ့လိုဆိုရင်ဆိုလိုတာလှုပ်လိုက်တာကမှားသွားတယ်ဗျနော်ဘာလို့မှားသွားလဲဆိုတော့အဲကျွန်တော်တို့တစ်ချက်ကြည့်ရအောင်အရင်ဆုံးကျွန်တော်တို့ဒီဘင်းရဲ့ function ကိုအရင်သိဖို့လိုတယ်အဘင်းရဲ့ function ဘင်းရဲ့အလုပ်လုပ်ပုံပါဗျာအဲ့တော့ဘင်းကဘာတွေလုပ်လုပ်လဲပြောကြည့်ပါဦးသုံးချက်လောက်ပြောလို့ရတယ်ဗျပြောကြည့်ပါဦးဘင်းရဲ့အလုပ်တွေထဲမှာဘင်းကနံပါတ်1ဘာလုပ်တယ်လို့ထင်လဲဘောလုံးကိုထားရမယ်။အလလုံးကိုထားရမယ်။ဘောလုံးကိုထားရမယ်။ဟုတ်ပြီ။ဟုတ်ပြီ။နော်ဘောလုံးကိုထားမယ်။ဆလတ်လုံးကိုထားမယ်။ဟုတ်တယ်။ Your life ဘောလုံးပြောလိုက်လို့ရှင်တော့ဗျာ။လုပ်တွေကိုထားနေပေါ့။ဒါမျိုးအစားမှာပေါ့နော်ပြီးမှခွဲလိုက်ရင် live လောက်ထန်းတယ်ဆက်လက်လောက်ထန်းတယ် wall လောက်ထန်းတယ်စသဖြင့်ပေါ့အဲ့လိုဖြစ်လာတာပေါ့ okay ဘာလို့ဆွေးနွေးချက်နေလဲဘာရှိသေးလဲဟောကိုလန်ဒီချင်းချင်း moment distribution လို့ရတယ်ကိုလန်ဒီချင်းချင်းဆိုတာတဲ့ဟောပေါ့ဘင်းကနေပြောကိုလန်လို့ပြောအောင်ပေါ့နော်ဘင်းကနေကိုလန်ကိုကျွန်တော်တို့ကဒီလုတ်တွေဆိုလဲလုတ်တွေပေါ့เนาะ internet force တင်နေပြောရင်လဲ movement တွေပေါ့အဲ့ဒါတွေကို transfer လုပ်ဖို့ပေါ့เนาะအဲ့တော့ဟုတ်တယ်အဲ့တော့အဲ့အလေးကနံပါတ်1ဖြစ်ရမယ်ပြောချင်တာလေเนาะအဲ့ကျွန်တော်တို့ wall လုတ်ကိုထမ်းဖို့ဆိုဟိုအဆင့် line ဆင်မယ်ဆိုရင်ပေါ့ဗျာအရေးကြီးမှုကအဆင့် line ဆင်မယ်ဆိုရင် तू ကအလွယ်ဆုံးပြောရင် column တွေကို column တွေကိုချုပ်ဖို့လို့ပြောလို့ရတယ် column တွေကိုထိန်းတာပေါ့เนาะအော်မျက်လုံးနဲ့မြင်အောင်ပြောလို့ရှိရမြာကော်လန်တွေကိုကျွန်တော်တို့ကအဲဘင်းမပါဘဲနဲ့ထိုးထိုးထောင်ထောင်တက်သွားလို့ရလားမဓာတ်တိုင်မျိုးမြင်ကြည့်ဗျာသိရမလားဓာတ်တိုင်ဆိုတာကော်လန်တွေမျိုး element ပေါ့နော်အဲ့တော့ဓာတ်တိုင်တွေကိုကျွန်တော်တို့ကဓာတ်တိုင်ကြီးကြီးပဲအခုလန်ထဲမှာမြင်နေကြလို့ပေ20လောက်ရှိမယ်အကောင်ကိုပဲနောက်ထပ်အပေါ်မှာထပ်ဆင်လိုက်ပေ40လောက်ဖြစ်သွားမယ်ထပ်ဆင်လိုက်ပေ60လောက်ဖြစ်သွားမယ်ဓာတ်တိုင်ကိုပဲထိုးထိုးထောင်ထောင်တက်သွားလို့ရလားဟောဒိုနေကနေပြီးတော့ပြန်မချုပ်ပဲနဲ့ဒါအားလုံးကြည့်ရဟုတ်တယ်နော်ဟိုမရဘူးဆိုတော့ vertical element ကြီးကျွန်တော်သွားလို့မရဘူး horizontal element ကြီးကပြန်ပြီးချုပ်ကိုချုပ်ပေးရတယ်အဲ့တော့ဘင်းရဲ့အလုပ်လုပ်ပုံထဲမှာနံပါတ်1ကအဲ့ဒါပါတယ်ဗျနော်ဘယ်လိုပြောရလဲသူတိုင်းပေါ့နော် column တွေချုပ်ထားဖို့ပါဗျာအဲ့တော့အဲ့ဒါကကျွန်တော်တို့ technical sense ပေါ့နော်ဒီ structure ရဲ့ time series နဲ့ပြောရင်ဆိုတော့လို့ moment တွေကို transfer လုပ်ဖို့လုတ်တွေကို transfer လုပ်ဖို့เนาะ moment တွေ internet force ပေါ့အကုန်လုံးချုပ်ငုံပြီးပြောရင် moment တွေကရှိရတယ်ပေါ့ဗောနော်အဒါမှသူ့ရဲ့ပထမအလုပ်ပေါ့လေအဲဒုတိယမှာမှာဆိုတော့ wall လုတ်ကိုထမ်းတာ slat လုတ်ကိုထမ်းတာဒါတွေကဒုတိယအလုပ်ဖြစ်လာတယ်เนาะအဲ့တော့အခုဒါပြန်ပြီးတော့ဖြည့်စင်အောင်ပြန်သုံးသပ်ရင်ကျွန်တော်တို့မှန်တာတိတ်တော့မလွယ်နိုင်ပါဘူးသူ wall တွေအပေါ်မှာရှိတာ wall တွေကိုဒီဘက်ရွှေ့ဟိုဘက်ရွှေ့ရင်းနဲ့ wall ရဲ့အောက်မှာဘင်းရှိရမယ်ဆိုတဲ့ concept ကိုဦးစားပေးလိုက်ပြီလို့ဒီလိုဖြတ်သွားတာအဲ့တော့ solar function နဲ့ပြောရင်သူကဒီ wall လို့ကိုထမ်းမယ်ဆိုတာမျိုးကတကယ်တော့နောက်ဆုံးမြတ်တတိယလောက်မှာရှိတာပါနော်သူကတတိယအချက်လောက်ကိုဦးစားပေးလိုက်တဲ့အချိန်မှာတကယ် main function ဖြစ်တဲ့ number 1အချက်လိုမျိုးကပျောက်သွားတာအခုဒီဓာတ်ပုံပြန်ကြည့်လိုက်မယ်နော်ဒီဘင်းတွေကဒီ column ကိုထုတ်ထားနိုင်လေလားထိန်းထားနိုင်လေလားဆိုတော့မထိန်းထားနိုင်တော့ရတယ်နော်โอเคအဲ့တော့ဒါလေးကိုကျွန်တော်ကြိုပြီးတော့မျက်လုံးနဲ့မြင်အောင်ပြောရရင်ဒီဟောကိုတွားလိုက်မယ် chapter 2ကဟောကိုကြော်ပြီးတွားလိုက်မယ်အဲ့တော့ဒီမှာ chapter 2မှာကြည့်လိုက်လို့ရှိရင်ဒီဆိုင်မျက်နှာရည်လေးရအောင်ဒါလေးတွေးရပါလိမ့်မယ်เนาะခေါင်းစဉ်က framing plan ပေါ့เนาะ
အော် framing plan ကိုစဉ်းစားတဲ့အချိန်မှာကျွန်တော်တို့ဒီ software မလုပ်ဘူးကိုယ့်အကိုစဉ်းစားတတ်ရမှာเนาะအဲ့တော့ဒီမှာကြည့်လိုက်เนาะရိုးရှင်းရှင်းလေးပဲဒီမှာ A ပုံရှိတယ် A ပုံကဒီမှာတိုင်နေ column နေဒီ bin တွေက framing ပေါ့เนาะခြုံငုံပြောရင် symmetric ဖြစ်တယ် uniform ဖြစ်တယ်ညီညာညာလေးပဲဒီ A ဆိုတဲ့ပုံကเนาะ x x မှာရော y x မှာရောဒါစာသားတောင်ကြီးသားအဲ့ B မှာကြတော့နော်ဒီ B မှာကြတော့ကြည်လိုက်တော့ဒီမှာတိုင်တွေကပျောက်တော့ဖြစ်သွားပြီနော်ဟိုရောက်ဒီရောက်ဒီမှာဘင်းနေရတယ်ဗျာပြည့်လေကိုချုပ်ဒီချုပ်ပေါ့နော်အဲ့တော့ဒီမှာဒီခုဒီတိုင်တစ်ခုဆိုရင်အဲ y axis မှာချုပ်ပြီးရယ်နော်ဟိုဒီတိုင်မျိုးဆိုရင် y axis မှာချုပ်ပြီးရယ်ဒါပေမဲ့ x axis မှာကြတော့မချုပ်ပြီးတော့အဲ့တော့ A နဲ့ B ကိုပဲကြည်လိုက်ရင်ဒါဘယ်ဟာပိုကောင်းလဲဆိုတော့သိတာ A ကပိုကောင်းတယ် B ကပူဝါ frame ပေါ့နော်ဖြတ်တယ်ဆိုပြီးတော့အော်ဒီအခုလိုမျိုး key plan ချတာခေါ်တော့เนาะ column တွေ bin တွေကို framing ချတာကဒီဇိုင်းမှာပထမဆုံးအရေးကြီးပဲအရေးကြီးတယ်ဒီဇိုင်းဆိုတာလက်တွေ့ဒီဇိုင်း project တွေလောက်ရယ်နော်အဲကျွန်တော်တို့တော်တော်များများရင်းနှီးခဲ့တာကကြတော့ဒီ column design ဘယ်လိုတွက်တယ်လဲ bin design ဘယ်လိုတွက်တယ်လဲအဲ့ဒါ element design ခေါ်တယ် column တစ်ချောင်းဘယ်လိုတွက်တယ်လဲဆိုရင်ဒီလို flow တွေရှိတယ်ပေါ့နော်ပထမဆုံး basic အလုပ်ကိုခံနိုင်အောင်လုပ်တယ်ပြီးရင် moment ကိစ္စကိုစဉ်းစားတယ် assemblage ကိုပြန် check တယ်ပြီးရင်reinforcement table စဉ်းစားတယ်ဒီလို step လေးတွေပေါ့နော်ဒါပေမဲ့အဲ့ဒါပါလဲဆို column တစ်လုံးနဲ့ကိုစဉ်းစားတာအဲ bin တစ်ချောင်းဆိုလည်းလို့ပဲစဉ်းစားတာအဲ့ဒါကိုတော်တော်များရင်းနှီးကြတယ်ဒါပေမဲ့အဲ့လိုမရင်းနှီးတာအခုလို framing ပေါ့နော်အဲလက်ကလက်တွေ့ project တွေလုပ်တဲ့အချိန်ညာတော့ဒီ framing စချတာကအရေးကြီးသွားတယ်အဲ့တော့ဒီဒီပုံနဲ့ဒါကျွန်တော်ဥပမာပေးတာနော်ဒါမျက်လုံးထဲထင်တာမြင်တာရှိပါတယ်အဲ့ရှေ့ရပုံကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ဒီပုံလေးကဘာလို့ကျွန်တော်ဒီဇိုင်းမတွက်ထားဘူးလို့ပြောနိုင်လဲဆိုတော့ဆော်နာဆွေးနွေးခဲ့တဲ့အချက်တွေအကြောင်းပါเนาะဘင်းရဲ့ပထမဆုံး function ဖြစ်တဲ့ column တွေကိုချုပ်မယ်เนาะအယူအဆအရပြောရင် column တွေကိုချုပ်မယ်အနည်းငယ် structure စံစံလေးပြောရင်ကျွန်တော်တို့ဒီအပေါ်ကျလာတဲ့ load တွေကိုဘင်းကနေတစ်ဆင့် column ကိုပို့ဖို့ဆိုတော့ load transfer process เนาะပြီးတော့ moment redistribution ပေါ့ဗျာအဲ့ဒီ process တွေကိုမရှိတော့ဘူးဖြစ်သွားတယ်အဲ့တော့ဘင်းကနေပြောပြောရောက်သွားလဲဆိုတော့ဒီဘင်းစီပဲပြန်ရောက်သွားတယ်။အဒီဘင်းရဲ့ function က main bin ဖြစ်ရမယ်အစား secondary bin ဖြစ်သွားတယ်။ secondary bin ဖြစ်သွားတဲ့ကိစ္စမှာဟိုဘက်က main bin ပေါ့နော်။ column တစ်ခုချုပ်တဲ့ main bin ထဲဆိုင်သူကကြီးနေနေတာပါတွေ့ရမယ်။စတဲ့ဖြင့်ကျွန်တော်တို့ engineer တယောက်ရဲ့မျက်လုံးနဲ့ကြည့်ရင်ဘလို့မှအဆင်မပြေတဲ့အချက်လက်တွေတွေ့ရမယ်။နော်ဒါ gravity ပဲရှိသေးတယ်။ lateral မှာဒါတွန်းကြည့်ရင်မျက်လုံးထဲမှာဒါဘေးတိုက်ကြည့်ဒီအဆောက်ကိုတွန်းကြည့်ပေါ့နော်။အဲ့ဒါဆိုရင်ပို့ပြီးတော့ဒုက္ခရောက်မယ်။အဲ့တော့ poor framing ထဲမှာပါသွားတယ်။ကြောင်ဒါမျိုးဒီညနေမှာပါဘူးလို့ကျွန်တော်ပြောလို့ရတယ်တကယ်လည်းမပါဘူးဒါကျွန်တော်ခီးသွားရင်လည်းအဲ့လိုထမင်းစားနာတော့ညင်လို့ဆိုပြီးတော့ရိုက်လာတာအဲ့တော့ဒါမျိုးလေးတွေကကျွန်တော်တို့နိုင်ငံမှာအများကြီးတွေ့ရအောင်မယ်နော်အဲနေဒီမှာဆိုပို့ပြီးတော့တွေ့ရပါလိမ့်မယ်ဒါကျွန်တော်ရဲ့ဒီ day 1 assignment တွေမှာအဲ့ဒါပါပါတယ်မိမိရဲ့ပတ်ဝန်းကျင်မှာတွေ့ရမြတ်တွေ့ရတဲ့ and design structure ပေါ့နော် and design structure တွေကိုဟိုဓာတ်ပုံရိုက်ပြီးတော့ကျွန်တော်ဟိုဖိုတို assignment ပေါ့အဲ့ဒါကြတော့နော်အဲ့ဒါအဲ့ဒါလေးတင်ပြရပါမယ်တရားကိုတပုံစုံလုံအောင်ပါတယ်နော်တရားကိုတပုံစုံနှစ်ပုံရရင်တော့လည်းပိုကောင်းတာပေါ့တပုံစုံတော့လုံအောင်ပါတယ်အဲ့တော့ကိုယ့်ဘက်ဝင်ချင်မှမတွေ့မိဘူးဆိုရင်လည်းဒီ social media မှာမြင်ဘူးတာရှိပါလိမ့်မယ်နော် and design structure တွေအဲ Google မှာလည်းရှာလို့ရတယ်ဒီအလေးကိုဒီ day 1 assignment ဖြစ်နေကျွန်တော်ပေးပါတယ်နော်အဲ့ဒါပုံလေးတွေရှာပြီးတော့ photo assignment တင်ပြပါ assignment ဆိုတော့လောက်ပါပဲပေါ်ပါပါလေးပါโอเคအတားကျွန်တော်တလက်စားတယ်ဒီမှာပါထပ်ပြောချင်တယ်ဆိုတော့ဒီကိစ္စအဲ့တော့အဲ့လိုမျိုးစောက်တယ်ဗျာအခုပြိုသွားလားဆိုတော့မပြိုဘူးလေဆိုတာမျိုးပြန်ပြီးတော့ complaint တက်เสียရှိတယ် complaint နဲ့တက်ခံတာမျိုးရှိတယ်ဟုတ်တယ်မလားဟိုဟိုတလောဆိုလည်းအဲ့လိုပါပဲအဲဟိုလေဖုန်း application လေးနဲ့ဆွဲပြီးတော့နှစ်ထပ်ကိုဟိုလှေကားကိုချောက်လောက်ထားတာမျိုးတွေရှိတယ် street structure ဆိုရင်လည်းအခုဟို social media က group တွေပေါ့နော် facebook group တွေမှာကြီးလိုက်ရင်ဟိုပေါက်ကြရလုံနေရတယ်အများကြီးတွေ့ရတယ်ဒါပေမဲ့ချက်ချင်းဖြစ်လာဆိုတော့လည်းမဖြစ်ဘူးဆိုတော့အဖြေကိုကျွန်တော်ပြန်ရအောင်ဟုတ်တယ်နော်အဲ့တော့အဲ့လိုမျိုးကြရင်ကျွန်တော်ကတော့ဥပမာပဲပေးလေးရှိတယ်ပေါ့နော်ဘာလို့အဲ့လိုပေါက်ကြရလောက်ပဲမဲ့ချက်ချင်းမဖြစ်လဲနော်အချက်ချင်းဆိုတာကိုသဘောပေါက်တယ်နော်ချက်ချင်းဆိုတာအချိန်ကိုပြောတာကျွန်တော်တို့ကအချိန်ကပဲစကားပြောပါမယ်နောက်ဆုံးညတော့လေနော်ဟုတ်တယ် theory of time ပေါ့ဗျာအချိန်ကပဲအဖြေပြီးပါမှာအခုကျွန်တော်လောလောဆယ်ဟိုကျွန်တော် engineering ဘက်မှာပြောခင်ပါတော့ဒီဥပမာလေးမပေးခင်မှာ
အဲဒီကျမ်းမာရေးကိစ္စနဲ့ပဲလူတိုင်းကကျမ်းမာရေးကိစ္စဆိုရင်တော့ဓာတ်ရိုက်မြင်တာပေါ့လေကျမ်းမာရေးကိစ္စနဲ့ပဲပြောလို့ရှိရင်အရက်တောက်တဲ့ကိစ္စနော်ဒါလူတိုင်းသိတယ်ကောင်းလားအရက်တောက်တဲ့ကိစ္စကောင်းလားကောင်းလားကောင်းပါဘူးဆရာကျိုက်တဲ့ဒီကတော့ကောင်းတဲ့ဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်ဆိုရင်တော့လည်းကောင်းတဲ့ပုံပြမှာပါနော်။ဘောင်ကိုလည်းကြိုက်တာဘူး။အကြက်တို့ပြရလို့ဆိုတာ။အဲ့တော့ပြောချင်တာကြိုက်တဲ့သူကတော့ကောင်းအောင်ကောင်းလိမ့်မယ်နော်။ဒါပေမဲ့ဟိုတောက်တောက်ကျွန်တော်လည်းတောက်တယ်ဒါပေမဲ့မကောင်းမှန်းသိတယ်ပြောချင်တာ။အလားတူပဲစိတ်လေးတောက်တဲ့လူလည်းမေးကြည့်။စိတ်လေးဒီမကောင်းမှန်းသိတယ်။ဒါပေမဲ့ကြိုက်တော့ပြောလဲတောက်တယ်။မပြောချင်တာကဗျာစိတ်လေးတောက်တဲ့လူနဲ့မတောက်တဲ့လူ။နောက်အကြက်တောက်တဲ့လူနဲ့မတောက်တဲ့လူနဲ့ဘယ်သူကပုံပြီးတော့အသက်ရှင်ရှင်နေရနိုင်လဲ။အဲ့တခြား effect တွေမိထားလိုက်ဗျာဟိုဗာလဲစောစောလေးတေတော့လူလည်းရှိတာပေါ့ဟုတ်လားအရင်မတော့ပြင်မဲ့နော်တခါကြီးကျွန်တော်ဟာတာပြောကြတယ်အရင်မတော့ပြင်အစောတေတော့လူလည်းရှိပါတယ်အဲဒါမဲ့ဥမာကျွန်တော်တို့အဖိုးဆိုရင်အသက်ဟိုမှာဘယ်လောက်လဲ80ကျော်အထိပေါ့နော်ဒါတော့သူဆေးလိုက်တော့လို့အဲဒါမဲ့အခုနောက်ပိုင်းဆိုရင်လူတွေကကျန်းမာရေးပိုညံ့လာလို့ပဲဗျာဒီနောက်ပိုင်းကလေဟိုဒါနည်းနည်းလည်းတိတာကျွန်တော်ဆိုလည်းအတူတူပဲပြောချင်တာတော့ဆောနာဥမာပြပြောရအောင်အရက်တောက်တဲ့လူနဲ့မတောက်တဲ့လူနဲ့ဟာဘာစကားပြောတော့မယ်ဆိုတော့အချိန်ရစကားပြောတော့လိုက်နော်အက်ဆီဒန့်ဖြစ်တဲ့ကိစ္စတွေပါထားလိုက်နော်ကက်တီကဲပဲတော့ပြောလိုက်ပေါ့အဲ့တော့အရက်တောက်တဲ့လူကတော့ဘာဖြစ်ဖြစ်ပါဖြစ်လဲ serviceability ခေါ်တာပါနော်တက်တန်ပြည့်နော်အနေရဖို့မှာသူကချန့်နေပါတယ်အဲ့လိုပါပဲဘယ်ဟာမှတော့ချက်ချင်းမဖြစ်ဘူးဆိုတော့အရက်တောက်လို့ပြဒီနေ့တောက်တယ်နောက်ပြန်တည်သွားဆိုတဲ့လူမျိုးကြီးဟောဖြစ်ပါတယ်ရှားပါတယ်အက်ဆီဒန့်ဖြစ်တဲ့ကိစ္စမိထားလိုက်နော်အက်ဆီဒန့်လည်းဖြစ်နိုင်ပါတယ်အရက်တောက်တယ်ကာတိုင်မိတယ်စိုက်ကယ်တိုင်မိတယ်အမျိုးလည်းဖြစ်နိုင်တာပေါ့နော်အဲတခြားကိဖက်တာတွေခဏမိထားရင်အရက်တောက်တဲ့လူဒီချက်ချင်းတော့မဖြစ်ဘူးဒါပေမဲ့အားလုံးသိတယ်တစ်ချိန်ချိန်မှာတော့ဟိုကိုဗစ် -19 ကိစ္စလို့မှပဲကြည်လိုက်လေနော်ဘာဖြစ်လဲခုခံအားနည်းတဲ့လူရောဂါအခံရှိတဲ့လူတွေကပုံပြီးဒုက္ခရောက်တာပဲဒါလိုပေါက်ပြားလုံနေတဲ့တိုက်တွေဆိုရလဲတူတူပါပဲဥပမာပြရရင်ချက်ချင်းတော့မဖြစ်ဘူးဆောနာကျွန်တော်ပြောတဲ့ချက်ချင်းပြန်ဆိုင်အချိန်ကစကားပြောရလိမ့်မယ်ချက်ချင်းမဖြစ်ဘူးဒါပေမဲ့ဥပမာပေးရရင်ကျွန်တော်တို့မှတ်မိတယ်နော်တူနာပြုတ်ចောင်းဆောင်လေနော်ဟိုဟာလေးထက်ဆောင်လားအဲ့လားမျိုးဆိုရင်ဟို service life အပြည့်မရတော့ဘူးနော်ဘယ်နှစ်နှစ်မှဖြစ်သွားလဲမှတ်မိကြမလားနော်ဒါကျွန်တော်ရဲ့ teaching objectives ထဲမှာပါတယ် learn from failure ဆိုတာလေကျွန်တော်တို့အဲ့ဒီ learn from failure လေးကိုလည်းဒီနေ့ day 1မှာမိတ်ဆက်လိုက်ခြင်းလေ learn from failure လောက်ပါပြိုခဲ့ဖူးရဲ့အရာတွေကနေပြီးတော့တန်ခမ်းစာယူရင်းယူရင်းနဲ့ကျွန်တော်တို့ဒီ structure engineering ကတိုးတက်လာတာပါနော်။ဟိုကျွန်တော်နိုင်ငံဆိုရင်တော့ဒါတိုးတက်ဆဲပဲရှိသေးတာပေါ့နော်။သူများနိုင်ငံမှာဆိုရင်တော့ဆောနာကဟိုကျွန်တော်ထိတ်ဆုံးပြခဲ့တဲ့ဟိုဂျပန်ကကိုဗစ်အကွေလိုမျိုးပေါ့နော်။ဂျပန်မှာ1995မှာဒီကိုဗစ်အကွေလှုပ်သွားတယ်။အဲ့ဒီကနေပြိုသွားတာတွေအများကြီးရှိတယ်။အဲ့ဒီကနေပြီးတော့သူကတန်ခမ်းစာယူပြီးတော့ဂျပန်ကကိုဗစ်အကွေနောက်ပိုင်းမှာဂျပန်ကမလင်းနဲ့ပတ်သက်ပြီးအများကြီးတို့တက်သွားတာ။အတင်ငန်းစာယူကြလို့ပေါ့ဗျာ။ကျွန်တော်ဒီမှာကြာတင်ငန်းစာမယူနိုင်သေးရင် failure တွေကနှစ်တိုင်းတွေ့နေရမယ်။ကျွန်တော်တွေ့တဲ့လောက်ကျွန်တော်အဲ့ဒါကိုတတိထားမိတာ2018ကစတတိထားမိတာ။ဘယ်မှာလဲဆိုတော့တနိုင်ငံလုံးတိကြလိမ့်မယ်။ဟိုပြိုသွားတဲ့တရားကြီးရှိရတယ်။တနိုင်ငံလုံးတိုင်းတည်ပြီးတိပြိုသွားတဲ့တရားနော်။ဘယ်တရားလဲ။ညောင်းညောင်း။အဲ့ဒါအားလုံးမှတ်မိနေတာပဲ။ကျွန်တော်ဒီ generation မှာအားလုံးကောင်းကောင်းမိလိုက်တယ်။ဘာလို့ဆိုတော့ကျွန်တော်မှတ်မိလောက်တဲ့ဟာကိုပဲပြန်ပြောတာ။တကယ်တမ်းကျွန်တော်တို့မသိလိုက်တဲ့ဟုတ်ကျွန်တော်တို့ဦးဝဲအရွယ်လောက်တော့ကလေးအရွယ်တော့ကလူပြူသွားတဲ့ကိစ္စရယ်လေတကယ်တမ်းတော့မြန်မာနိုင်ငံမှာအများကြီးရှိခဲ့မှာအဲ့ဒီတော့ကျတော့ကိုနဲ့မဆိုင်နေတော့တတိမထားမိဘူးလေနော်ငလင်းနေဆိုလည်းအချိန်မှအများကြီးလောက်ခဲ့တာပဲကျွန်တော်တို့တွေမိတဲ့ဟာဒီပဲပြောမှလူတွေကပုံပြီးနားလဲတာမလို့နော်ဆောနာကိုဗစ်အကွေကိုကျွန်တော်ပြောနေရဗျာဘယ်သူကမှတ်မိမှာလဲကိုနဲ့မှမဆိုင်တယ်လို့ပဲဟုတ်နော်ဒါသူများနိုင်ငံမှာဖြစ်ခဲ့တာအဲ့တော့ကိုယ်စီမှာဖြစ်တဲ့ failure တွေအကြည့်ပါနော်အဲ့ကျွန်တော်တို့တော့အဲ့ဒီမြောင်းမြတ်တရားပြုတဲ့ကိစ္စအနေစားပြီးတော့တည်ထားမိရဲ့နော်။ငါတို့ learn from failure လောက်ရမယ်ဆိုတာမျိုး။အဲ့တော့ကျွန်တော်2018ကစားပြီးတော့မှဟိုကျွန်တော်အဝေးကြီးမဟုတ်ဘောနော်ဒီကိုယ့်ရဲ့ Facebook မှာမြင်တဲ့များပြုနေတဲ့ဟာလေးတွေပဲ like ကြီးလိုက်ရင်ကိုအများကြီးပဲတွေ့ရတယ်ပြုနေတဲ့ဟာတွေကလေကိုနိုင်ငံအတွက်မှာ။ဒီလိုမျိုးဟိုတရားပြူသွားလိုက်လည်းရှိတယ်ဒီကောင်ဆိုရင်အဲဒီမှာနော်ဖွင့်ပွဲလုပ်တဲ့ရက်ကိုကြည့်လိုက်ရင်2018နော်6လပိုင်းမှာဖွင့်တယ်
6လပိုင်းဆိုတာမိုးတွင်လေเนาะနောက်တကယ်မိုးလဲကြီးရောအဲ့ဒီလာမှာပဲပြိုသွားတယ်ဖုံးမဲ့လောက်ပြီးမကြခင်ပဲ9လပိုင်းမှာပြိုသွားတယ်အဲ့သူ့ရဲ့ light service light ဆိုတလပဲတလတောင်ကောင်းကောင်းမသုံးလိုက်ရဘူးအဲ့ဒီ budget ဒီမှာပြလဲစုံချုံသွားတာပေါ့เนาะအဲမျိုးလေးမဖြစ်အောင်လုပ်အောင်ပေါ့။ Land Rover Villa ဆိုပြီးတော့ကျွန်တော်စုထားရပို့တာလေးရှိတယ်။အဲဒီမှာ2020ဆိုရင်အဲဒီဒူနာဗျူပေါ့နော်။ဒါလည်းအကုန်လုံးမှတ်မိနေကြပါလိမ့်မယ်နော်။ဘယ်နဲ့လေးထပ်ဆောင်ပေါ့နော်။တင်းနဲ့တောင်းလေး။အဲ့လိုချိန်ညိုင်းဒါကျွန်တော်တို့ကမှတ်မဲ့ရဖြစ်နေလို့နော်။ဘာလို့ Land Rover Villa လောက်ရလဲဆိုတော့အဲဒီလိုမျိုး comment တွေတက်လာကြလို့เนาะကျွန်တော်နိုင်ငံမှာသိတဲ့အတိုင်းပဲဟိုစလောက်တော့အစောနာတရားလေးလေကျွန်တော်ပြလိုက်တဲ့တရားလေးဆိုရင်အင်ဂျင်နီယာတွေမပါဘူးကိုတူကိုထားဆောက်သွားကြတာဒါပေမဲ့ပြောရင် comment တွေမှာသွားကြည့်လိုက်အဲနေနိုင်ဒီအုတ်ထုတ်ဖြူဆောင်းတဲ့လူတွေပဲเนาะဒီလိုပြောခံရရော Okay အဲဒီကိစ္စတော့ကျွန်တော်နောက်မှဆွေးနွေးအောင်ပြောချင်တာကချက်ချင်းမဖြစ်ပေမဲ့เนาะချက်ချင်းဆိုတာမဖြစ်ပေမဲ့တူနာပြူကြောင်းဆောင်ကိုလူတိုင်းမှတ်မိရဲ့သူဆို9နှစ်အတွင်းမှာဖြတ်သွားတယ်ခုနှစ်နဲ့ပဲတုံးလိုက်ရတယ်ဆိုတော့ဒါစဉ်းစားကြည့်เนาะကျွန်တော်တို့တုံးထားတဲ့ budget နဲ့ရလိုက်တဲ့ performance နဲ့ဘယ်လိုမှမကိုက်ဘူး Okay အဲ့တော့အဲ့ဒီကိစ္စကကျောင်းထဲမှာကျတော့ပြောရခံနေသေးတယ်အချိန်ဆိုတဲ့ကိစ္စကိုအဆောက်ကတက်တန်ဘယ်လောက်ခံမှာလဲဆိုတဲ့ကိစ္စเนาะအဲ့ကျွန်တော် assessment ကြရင်တော့နည်းနည်းအသေးစိတ်လေးပြောပါမယ်လောလောဆယ်တော့ဒီပုံလေးနဲ့ပဲအကြံပြုပြောထားချက်နဲ့ဟောဒီလိုမျိုးပေါက်ပြရဆောက်တဲ့ဟာတွေဒီချက်ချင်တော့မဖြစ်ဘူးကန်ဆိုးရတော့လည်းတည်တဲ့အတိုင်းပဲချက်ချင်းဖြစ်သွားတယ်နော်။ဒီမှာ steel structure တွေဆိုကြည့်လိုက်ပြ။စောက်နေတော့ဟိုပြိုနေတာကြီးအများကြီးရှိတယ်။ဒါချက်ချင်းဖြစ်တာ။စောက်နေတော့ဖြစ်တာ။ကျွန်တော် RC ရကြတော့သူက stability မှာကကန်ကောင်းနေတတ်တယ်။အခုပြိုသွားရင်တောင်မှပဲအဲ့လိုပေါ့နော်။ cantilever position လေးပြိုတာတို့ပါတို့။တစ်တိုင်းလုံးသုံးလုံးတဲတဲ့ကိစ္စကတိတ်မတွေ့ရတယ်ကျွန်တော်စီမှာ။အဲ့တော့ RC ရဲ့ stability အားသာချက်လေးတစ်ခုရှိနေလို့နော်။ကဲဟုတ်ပြီအဲ့တော့ဒါမှမဟုတ်တစ်ချိန်ချိန်မှာတော့ဖြစ်မယ်။အဲ့တော့ဟိုတေချာတာကရှူတောင်းกว่าသွားတယ်ကျွန်တော်တို့အင်ဂျင်နီယာတွေပေါ့နော်ဒီ civil engineer ရဲ့မျက်လုံးကဘာကိုကြည့်ရဆိုကျွန်တော် assessment ကိုကြည့်နေတာဘာလို့ assessment ကိုကြည့်လဲဆိုတော့ကျွန်တော်နိုင်ငံဖြစ်နေလို့မြန်မာနိုင်ငံဖြစ်နေလို့မြန်မာနိုင်ငံ assessment country เนาะဥပမာထိုင်းဆိုရင်ကျွန်တော်တို့ assessment ကအများကြီးနေတယ်စင်ကာပူဆိုပြောနေတဲ့ assessment ရှိဖို့မရှိဘူးအဲ့လိုပဲဟိုကျွန်တော်တို့တော်တော်များများကြိုက်တဲ့ Eiffel Tower เนาะ Eiffel Tower ပေါ့ Paris ဆိုရင်လည်းသူ assessment မရှိဘူး Now Russia ဆိုလည်း assessment မရှိဘူးအဲ့လိုအဲ့တော့ assessment မရှိတဲ့နိုင်ငံတွေ assessment မစင်စားလို့ရတယ်။ဒါပေမဲ့ကျွန်တော်နိုင်ငံကြတော့မစင်စားလို့မရအောင် assessment မရှိဘူးဆိုရင်တော့တို့စီမှာ notional လို့ဆိုတဲ့ဟာလေးစင်စားရတယ်။နော်အဲ့လေကျွန်တော် assessment ကြရင်ပြောပါမယ်။ဘာဆိုလို့လဲ notional လို့ဆိုတာကိုယ့်ရဲ့ weight ရဲ့ percent တခုတောင်းတာကိုခံနိုင်ရတယ်။နော်လောလောဆယ်အကြံပြုလေးပြောပြရလို့ရှိရင်အခုဒီရေဘူးတူပါဗျာ။နော်ကျွန်တော်ရေဘူးနဲ့ပြန်ရဟောပြပြမှာဆိုလို့ပါလဲ၊ကွဲရောမှာဆိုလို့ဒါဟောပါကြီး။ဘာခေါ်လဲဖန်နဲ့လောက်တာဆိုတော့နော်။ပထမတော့ကိုယ့်ရေဘူးတစ်ခုကိုဒီမှာလက်ပေါ်တင်ထားကြည့်။အဲဆိုရင် तू ကငိန်နေတွေးတော့ဘာမှမဖြစ်ဘူးနော်။အဲတော့အဆောက်တွေရတဲ့ပေါ်လဲအလိုပဲငိန်နေတွေး structure တွေအလုံးငိန်နေတွေးဘာမှမဖြစ်ဘူး။ဒါပေမဲ့ငိန်နေတွေးဆိုတာသိရမလား။ particle လေးကိုပြောတာ။တကယ်လို့များ lateral နဲ့တွန်းလိုက်မယ်ဟေးဆိုရင်အဲ့မှာနော်ကျွန်တော်ရေဒါရန်ကုန်ကြီးပြတ်မယ်။အကြကွဲရောလိုက်တယ်တရား။အဘေးကနေဒါဒီမှာlateral force တခုတောင်းလာလို့ဒီကောင်ကြီးပါဖြစ်လဲလဲသွားနိုင်တယ်အဲ့တော့ civil engineer မျက်လုံးထဲမှာအဲ့လို lateral load patch ပေါ့နော်အဲ့ဒါကိုလည်းနားလေရမယ်အဲ့ဒါကြောင့်ကျွန်တော် assessment ကိုတင်ပါမယ်လို့နော်အဲ့တော့ဟုတ်ပြီစင်ကာပူလိုမျိုးပြန်ငလင်းမရှိဘူးဆိုတဲ့နိုင်ငံမှာတောင်းအဲ့လို lateral တောင်းတာကိုအနည်းချင်းခံနိုင်စဉ်းစားတယ်အဲ့တော့ overall ပြောရင်နိုင်ငံတော်များကို 1% စဉ်းစားတယ်ဆိုလာဒီရေဘူးပဲဖြစ်ဖြစ်ကျွန်တော်လူတယောက်လို့ပြောရင်လူတယောက်ရဲ့ weight နော်ตัวละอย่างปองเตียชื่อထားလိုက်เนาะအဲ့တော့ကျွန်တော်စနောက်ปองเตียငါပြရှိတယ်အဲ့တော့ปองเตียရှိတယ်ဆိုရင် 1% ဆိုရင်ဘယ်လောက်လဲတပေါင်အတိတ်ပဲကปองเตียရှိရလူဒီဘေးတိုက်တွန်အားတပေါင်တော့ခံအောင်ခံနိုင်ရမယ်အဲ့လိုပဲအဆောက်အဦတစ်ခုမှာလဲဆောနာစင်ကူလိုပဲငလင်မရှိဘဲထားလိုက်ဒီ structure ရဲ့ weight ကတန်တရာရှိရထားလိုက်တန်တရာဆိုရင် 1% နဲ့ပြောရင်တဒံတဒံရဲ့တွန်းတာတော့ခံနိုင်ရမယ်အဲ့လိုပဲ structure ရဲ့ weight တွေကတကယ်တမ်းတန်တရာတရားမကဘူးဗျာဒီ the point the point ကိုတန်3000လောက်ရှိရရှိတယ်အော်တန်1000ရှိရဆိုရင် 1% ပြောရင်10000လောက်တွန်းတော့ခံနိုင်ရမယ်အဲအဲ့လိုမျိုး notion နဲ့လောက်ဆိုတာကိုစဉ်းစားရတယ်ဒါတော့ဒါဘုဒ္ဓတာပြောကြတာဟုတ်ပြီအနည်းနည်းလေးဖြည့်ပြောရရင်နောက်ပိုင်းပေါ့နော်ကျောင်းနိုင်ငံမှာမထွန်းကားလေးလို့အဲ့ဒီ performance based design ဆိုတာရှိတယ်သူများနိုင်ငံမှာထွန်းကားနေပြီဒီဘက်နိုင်ငံဆိုအဝေးမဟုတ်ကျွန်တော်ဒီ ASEAN 10နိုင်ငံမှာအများကြီးထွန်းကားနေပြီဒီ Thai တို့ Philippines တို့ဆိုရင်
အဲ performance based design နဲ့လုပ်တဲ့ structure တွေကအလုံးကြီးတရားမကတော့တရားနေ400လောက်တိတို့ရှိပြီနော်ဟုတ်ပြီအဲ့ဒီအကြောင်းလေးကတော့ဒါ advanced tech အနေနဲ့ကျွန်တော်ကြိုမိတ်ဆက်ခဲ့တာဒါလေးတွေကတစ်ချိန်ချိန်မှာဖြစ်လာတော့မှာကျွန်တော်နိုင်ငံမှာလေနော်အခုမဟုတ်သေးပါမယ်အချိန်ချိန်မှာအဲ့တော့ future အတွက်အနာဂတ်အတွက်ပြင်ဆင်လို့ရအောင်ဒီဟာလေးတွေဖတ်ပေါ့နော် FEMA လို့ခေါ်တယ်နောက် ASC 41ဒီစာအုပ်တွေမှာဒီအကြောင်းကျွန်တော်ဆက်လေ့လာအောင်ဟုတ်ပြီလောဆယ်ဒီပုံလေးကိုပဲကျွန်တော်တို့ရိုးရိုးလေးပြောရင်ตัว level ควဲထားတယ်ဗျာ level 4ခုควဲထားတယ်ပထမဆုံးဆင်းอ่ะ operational level ခေါ်တယ်အတိတ်ပြန်ငလင်လောက်ပြီးသွားရင်လည်းဒီအဆောက်ကဘာမှမဖြစ်ဘူးပုံမှန်အတိုင်းပဲပြန်လည်ပတ်နိုင်မယ်အဲ operational level operate ပြန်လုပ်နိုင်တယ်အဲ့ဒီတဲမှာဘလို့အဆောက်တွေပါရမလဲဆိုတော့စေးုံနေပါရမယ်เนาะအဲ့တော့စဉ်းစားကြည့်လေငလင်လောက်တယ်ဗျာလူရဒုက္ခရောက်တယ်ဟုတ်တယ်เนาะဒဏ်ထိခိုက်ဒဏ်ရရမယ်ထိခိုက်ဒဏ်ရလို့စေးုံသွားပြတယ်စေးုံကြီးကိုယ်တိုင်ပြိုနေပြီဆိုရင်ตั๋วไปก็เอาได้มั้ยเนาะอะคือโหดีโควิด19โหเหมือนเคสมาแล้วซะๆเพชรเนาะဆိုရင်โหเซยုံนี่ปิ่วราดาနေရတယ်လीเนาะโซเชียลมีเดียมาเอ่อตะคูอ่ะจ้ะတော့เตยုံมาเออตัวอ่ะโกแทฮอเทลကိုเซยုံဖြစ်เนี่ยฟังก์ชันเปลี่ยนไปไล่ตาตะชูจ้ะเลยหลู่จ้ะတော့บ่ครับหัวเราพอลงธรรมะဆိုหัวเราป่าบาเลยตูอ่ะ0 1ดอลลาร์เนาะเอ่อသူဆိုလဲသူပိုင်တဲ့ဒီဟိုတယ်တွေပါတွေကိုသူကကွာရန်တင်းထားဖို့ဆိုပြီးတော့လှူတာရှိရလေအဲဒါမှမဟုတ်အဲ့ဒီဟိုချိုင်းနာကတခုဆိုဖြစ်သွားတယ်ဟိုဟိုတယ်ကနေပြီးတော့ဆေးရုံဖြစ်နေဖန်ရှင်ပြောင်းလိုက်တဲ့အချိန်မှာငလင်မလုပ်ဘူးเนาะ live လောက်ကြောင်းပဲအဲ့ဒီစင်းဆွာချာဟိုတယ်ကိုထက်ကြီးပြိုသွားတာအဲ့ဒါတေယုံမှာဖြစ်တာနောက်တစ်ခုကဘယ်နိုင်ငံလဲမသိဘူးကျွန်တော်မေ့သွားတယ်ဒီဥရောပနိုင်ငံတွေထဲရပဲအဲ့မှဆိုဆေးရုံမှာကွာရန်တင်းထားရင်းနဲ့ကိုငလင်လောက်တာအဲ့တော့ဒီကိုဗစ်လူငါရောကွာရန်တင်းသမားတွေအကုန်ပြေးဆင်းရတာမနေ့မိုးလင်းတော့အကုန်လုံးကလမ်းပေါ်မှာလူငါတွေရောအဲ့မျိုးမဖြစ်ရအောင်ပြောချင်တာဆေးရုံတွေကငလင်လောက်ပြီးရင်လည်းပါတော့အောင်လဲကောင်းကောင်းပုံမှန်လည်းပတ်နိုင်အောင်အဲဒါကြောင့်ဆေးရုံတို့ဆေးရုံတို့ဥပမာပြရနောက် assessment ခံကြရင်ပါမယ်လွတ်တော်လို့ပေါ့နော်အရင်အရေးကြီးတဲ့ occupancy category မြင့်တဲ့ဟာတွေအားလုံးကသူက operational level ရောက်ကိုရောက်အောင်အဲ့တော့ဒီဘက်ကဟာလေးအဲ့တော့ဒီဟာလေးပဲအရင်ပြောအောင်မယ် operational level ဆိုတာ level တစ်ခုပေါ့နော်နောက်နည်းနည်းလေး performance short မယ်ဆိုရင် life safety ဆိုတဲ့ level ရောက်တယ်အတူမှကြတော့သူကအဆောက်အဦမှာ damage နည်းနည်းဖြစ်မယ်ဒါပေမဲ့အဲ့ဒီ damage တွေကဒီခုဒီပုံမှန်ပြလို့ wall တို့ပါအောင်လောက်ပဲ non structure ခေါ်တယ်colony နေဘင်းနေမှာမဖြစ်ရအောင် structure element တွေဖြစ်တဲ့ colony နေဘင်းနေရမဖြစ်ရဘူး wall တွေက cracking ဖြစ်လို့ရတယ် sign board တွေပါလေလိုမျိုးဗျာနိုင်တွေပြုတ်ကြတာတို့ furniture တွေလဲတာတို့ဒါလောက်ကတော့ဖြစ်လို့ရတယ်အပြောလို့ကျွန်တော်နိုင်ငံမှာ aggressive resistance လောက်ထားဆိုတော့အများစုကဒီထဲမှာပဲရှိမယ်နောက်ထပ်ကံကောင်းရင်သူကဒီ life safety ပြီးတော့ဒါကဒီလိုမခေါ် structure လဲ stable ဆိုတာကဘာခေါ်ပါလဲနော် structure stability က IO ထဲနဲ့ immediate occupancy ပါ အထောက်ပြတော့နောက်ဆုံးအဆင့်ကျတော့သူက CP ခေါ်တာပါနော်ဒီက CP လို့ပြောလို့ရ collapse prevention မပြိုသွားရဘူးဗျာဆောနာပြောလို့ colony ဘင်းတွေ crack ဖြစ်တာဒီဖြစ်လို့ရတယ်နော်အဲနောက်ဆုံးအဆိုးဆုံးတော့ collapse ဖြစ်သွားတာပေါ့လေ okay အဲ့တော့သူက level အဲ့လိုမျိုး၄ခုခွဲထားတာရှိတယ်နော်အဲ့တော့ဒီမှာအကျမ်းဟိုအကျမ်းမြင့်ဒီဘက် aqua နဲ့ပြန်ပြောရင်လည်းသူကဒီ 2% 50 year တို့ 10% 50 year တို့ကကျွန်တော် assessment ခံမှာရှင်းပါမယ်เนาะလောဆယ်အကြံပြပြောရတယ်သူက250အတွင်းမှာဟိုကျွန်တော် design life ကို250နဲ့အကြံပြစဉ်းစားကြတယ်လက်ရှိကြည့်ရအဆောက်အလုံးကိုကျွန်တော်က accurate system design လုပ်လိုက်ပြီးဆိုရင် 250 လောက်ခံနိုင်မယ်လို့အကြံပြပြောတာဒါပေမဲ့အဲ့ဒီ250မှာပဲကိုစဉ်းစားထားတဲ့ accurate ထက်ကြီးတဲ့ငလင်လာနိုင်ခြေက 2% ရှိသေးတယ် 100% စိတ်ချရတယ်ဗျာเนาะအဲဘယ်လောက်လဲ 98% လောက်တော့စိတ်ချရတယ်ကို design ကအဲ့လိုပြောတာအဲ့ဒါ assessment design ညာရှင်းတော့ပါလိမ့်မယ်เนาะညီပုံလေးကြည့်ပြီးတော့လောက်အောင်ပါဟုတ်ပြီဒါတော့ကြိုပြီးရှင်းပြတာအဲ့တော့ဒီအပေါ်ဟာလေးကိုပြန်ပြောအဲ့လို and design structure တွေက gravity မှာတော့မှပဲ gravity လောက်ပေါ့เนาะ gravity လောက်မှာပဲအဲ့တော့ gravity လောက်မှာပဲလောက်မှာတင် and design structure ဖြစ်နေမှာတော့ဒီငလင်လိုမျိုးကိစ္စเนาะလေမုန်တိုင်းလိုမျိုးကိစ္စတွေကြာရင်တေးချတာပေါ့ဒီကောင်ကြီးကဒီဘာခေါ်လဲ stable ဖြစ်ဖို့ဆိုတာတော်တော်လေးကိုခဲရင်လည်းโอเคဟာ
ောက်ပြီးဒါလေးကမိတ်ဆက်တာလားကျွန်တော်ခဏနေတာဆက်ပြီးပြောပြမယ်โอเคအဲ့တော့အခုကျွန်တော် node structure design ပါလို့လို့လဲဆိုတဲ့အထင်မှာနံပါတ်1 design structure မဖြစ်ချင်လို့ဆိုတာလေးမှတ်ထားပါဦးနော်โอเคအဲ့တော့နံပါတ်2နံပါတ်2အနီရောင်မှတ်မိရနော် and design ပြီးရင် under design အဲ့တော့ and design တော့ကျွန်တော်ဒီလိုဖယ်လိုက်ချင်တယ်ဒီလိုဆိုတာဟို engineer တွေမပါတဲ့အဆောက်အဦ design လည်းမပါတယ်လို့တိဆောက်ရေးမှလည်းမပါဘူးလို့ပဲကျွန်တော်ထားလိုက်မယ်နည်းနည်းပြပြတတဖြစ်သွားအောင်နော်နောက်တစ်မျိုးသူ့ကိုပြောချင်ရင်ဒီလိုရေးလို့ရတယ်ကျွန်တော်တို့နော် NAN engineering building လို့ရေးလို့ရတယ် engineering နဲ့တိဆောက်ထားတာမဟုတ်ဘူးပေါ့ဗျာengineering မပါဘူး design မှလည်းမပါလို့ construction မှလည်းမပါဘူးเนาะအဲ့တော့အဲ့ဒီမှာကြားဖြတ်လေးပြောလို့ရှိရင်သူများနိုင်ငံဆိုတာဟိုတိုးတက်ပြီးတဲ့နိုင်ငံတွေပေါ့เนาะအဲ့လို US တို့ပါလို့ပေါ့ဗျာအဲ့လိုနိုင်ငံတွေမှာတော့ပြောရရင်ဒီလိုတစ်ထက်နှစ်ထက်ပေါ့ကျွန်တော်ဥစီကလို့တစ်ထက်နှစ်ထက်တွေကဒုစီမှလည်း engineer မပါဘူးဒါပေမဲ့ဒုစီမှပါပါလဲဆိုတော့တကယ်ဟို scale 4ဖြစ်တဲ့ qualify ဖြစ်တဲ့ builder လို့ခေါ်တယ်အဲ့ဒီပါအဲ့ဒီကတော့ကျွန်တော်ကြုံကြိုက်လို့เนาะ YouTube မှာကိုယ့်အကိုတစ်ချက်ရှာကြည့်ပေါ့เนาะဒီ builder လို့ပဲရိုက်ပြီးရှာကြည့်ရအောင်ပါပဲဟို YouTube မှာအများကြီးတွေ့ရလိမ့်မယ်သူတို့ဒီ engineer မဟုတ်ပေမဲ့အဲဒီမှာဒါမျိုးပါเนาะ how to become a builder တို့အဲ့လေးကြီးကြီးပါเนาะအဲ့ဆိုသူတို့စီမှာဘယ်လောက်ထိ scale 4 level ရှိလဲ qualify ဖြစ်လဲဆိုတာတွေ့ရလိမ့်မယ်အကျော်စီမှာကြာပြဿနာအဲ့ဒါဖြစ်နေတာတစ်ထက်နှစ်ထက်တွေကိုစောက်တာကဒီလွတ်ထားလို့မရအောင်ဖြစ်နေတာดูสิมาก็เนาะดีหาดิดาดิจริงๆตะแท่นัดแท้ดิตะคาลิอินจิเนียร์ปาเฉมมาปาล่ะแต่แม้อินจิเนียร์ปาแม้แหละไอ้โหลบอคอนทราคเตอร์รู้ไว้ขอๆดีเบลเดอร์รู้ไว้ขอๆวะเนาะตัวเนี่ย very qualifying ဖြစ်တယ်သူတို့ YouTube ဟိုวิดีโอလေးတွေကြီးလိုက်တာเนี่ยသိတာလေလက်ရာနေလောက်ပန်ไก่ပုံလေးတွေကဲထားပါတော့เนาะဒါလေးကျွန်တော်ခဏလေးလာလိုက်မယ်โอเคအဲ့တော့ကျွန်တော်ဒီနံပါတ်1ကိုခဏဘယ်လောက်ဆိုရင်ရှင်းပြီလို့ထင်တယ်เนาะ and design structureနိုင်ငံတိုင်းဘယ်တင်ကိုခဏထားလိုက်မယ်အနံပါတ်1ကပါလေ under design ဒါမျိုးက engineer တော့ပါလာပြီဗျကျွန်တော်စီမှာဆိုလေ engineer တော့ပါလာပြီဒါမဲ့လေ under design ဖြစ်နေတတ်တာဘယ်လိုမျိုးလဲဆိုတော့ဒီမှာဥပမာเนาะအဲ့တော့ဒါကပြောရင်ကျွန်တော်တို့မြို့မှာပဲဖြစ်သွားတာဒါ2010တုန်းကကျွန်တော် 4 year တက်ခါစားအရွယ်လောက်ကเนาะတက် year နဲ့ 4 year ခြားကလာပဲဗျအဲ့ဒီမှာဒါကျွန်တော်တို့ကျွန်တော်ဘောရမှာဆိုရင်ဒါ engineering failure ကိုစသတိထားမိတာဒီကောင်ပေါ့နော်ဟိုမြောင်းမြတ်တရားကတော့ပို့ပြီးတော့တနိုင်ငံလုံးသိတဲ့အားမလို့မှတ်မှတ်ရရနီးနီးဆက်ဆက်ပေါ့ဗျာဒီဒီဟာဆိုတော့ကျွန်တော်ထင်တယ်လူတိုင်းမသိတော့ဘူးအထူးဖြင့်ဒီနောက်ပိုင်းကလေးဆိုရင်ပို့ပြီးမသိတော့ဘူးပေါ့နော်ဘာလို့ကြာပြီလေ2010တောင်ဆိုတော့ဒါဆယ်စုနှစ်တခုဖြတ်သွားပြီနော်သိချပါတယ်အခုကလေးတွေလိုက်မြည်ကြည့်ရင်ចောင်းသားចောင်းလူတွေအရွယ်ဆိုဒါမသိတော့အဲ့ဒီမှာကြည့်လိုက်ဒီចောင်းဆောင်ကျောင်းဆောင်ရော University เนาะပြောလား University ပါဖြစ်သွားလဲပြောပါတယ်ပတ်တာ engineer မပါဘူးလားဆိုတော့ဒါ NAN engineering building မဟုတ်ဘူးဒါအားလုံးသိတဲ့အတိုင်းပဲရောစီမှာတက်ကလူတွေစောက်ကြတယ်ဆိုတာအစွမ်းနာလို့ပေါ့เนาะသူငါပြုကျောင်းဆောင်လို့ပါလို့စသဖြင့်ဒါဒီအားလုံးကပြောရင် government ဟို project government အစိုးရပိုင်နေဟာပေါ့เนาะအစိုးရအုံနာပေါ့ဗျာအဲ့တော့ဒီလိုအဆောက်တွေမှာ engineer မပါဘဲနဲ့စောက်လေးစောက်လို့မရဘူးအဲ့တော့ engineerပါပဲလေဒါမျိုးတွေဖြစ်တတ်သေးတယ်အဲ့တော့ဘာလို့ခေါ်လဲဆိုတော့ under design structure နော်အဲ့တော့ဒီကတော့ကျွန်တော်တို့လည်းလွန်ခဲ့တဲ့2010ကဖြစ်စဉ်လို့အကုန်မသိဘူးဒါပေမဲ့ဒီဟာကိုပြန်ပြီးတော့ retrofitting လုပ်ခဲ့တဲ့ဆရာတွေရဲ့ knowledge sharing အရာပေါ့နော်ကျွန်တော်တို့ပြန်ပြီးပြောပြတာတွေအရာသူ့စီမှာအားနေခဲ့တဲ့ point တွေကျွန်တော်တို့ဗုဒ္ဓတာသိခဲ့ရတယ်ပေါ့နော်အော်ဒါမျိုးတွေကသူက forensic engineering လို့ခေါ်တယ်ကျွန်တော်က learn from failure ဆိုတာကနားလေလွယ်အောင်ပြောနေတာเนาะ learn from failure ဆိုတာဒါလူနားလေလွယ်အောင်ပြောတာတကယ်တမ်း engineer ဆန်ဆန်ပြောမယ်ဆိုရင် तू က forensic engineering ဆိုတဲ့ဘက်ကိုရောက်တယ်အော်ကျွန်တော်အဲ့ဒါတစ်ခါလည်းမိတ်ဆက်ခဲ့ပါမယ်အဲ့လိုမျိုးဟိုဟာလည်းရှိတယ်စာအုပ်တွေပေါ့เนาะအဲကျွန်တော်တစ်ခါလည်းလေကျွန်တော်စီကယူမှမဟုတ်တစ်ခါလည်းသိအောင်လို့ဒီဟိုဟာလေးမိတ်ဆက်ခဲ့မယ်เนาะ sorryဒီ website လေးဒီ website လေးကဟိုလိုခေါ်တယ်ကျွန်တော်ပြန်ပြမယ် lipchan လို့ခေါ်တယ် lib g နဲ့ lipchan
အင်တာနက်မှာ Google မှာ live jam လို့ရိုက်ထည့်လိုက်ပြီးရင်ဒီမှာ live jam ပေါ်မှာဘာမှမပေါ့ live jam ဆိုတဲ့ဟာကိုပဲဝင်လိုက်အဲ့မှာစောက်တွေတော့ရှာလို့ရတယ် download ဆိုတဲ့အောက်သူက2ဆင့်ပေါ့နော် Google မှာ live jam လို့ရှာပြီးရင်ပွင့်ရင် download ထဲမှာမှာ z library ဆိုတဲ့ဟာကိုရှာအပြင်ကိုရှာခြင်းတဲ့အကြောင်းအရာရှာကြည့်လိုက်ပါနော်အခုကျွန်တော်ဆိုပါသိချင်လဲ failure f a i l u r e နော် failure of structure ဒါမျိုးပဲဖြစ်ဖြစ်အဲ့ဒီမှာတိစားဟုတ်တိတ်ကြလာလိမ့်မယ်မ failure case study အခုကိုဖတ်ခြင်းတဲ့အကြောင်းအရာပါနော် तू ကထပ်ဝင်လိုက်လို့ရှိရင်အဲ့ဒီမှာအများကြီးပဲ तू နဲ့တက်ဆိုင်တဲ့စာအုပ်တွေထပ်ကြလာလိမ့်မယ်နော်failure case study 2ပေါ့နော်နော်မာ stability of stress structure တို့ဒါမျိုးတွေပေါ့ဗျာအားရှာကြည့်နော်အဲ့တော့ तू ကတကယ်တမ်းတော့တစ်ခုခုဖြစ်သွားပြီဆိုရင်ပြောချင်တာကဒီလို case study တွေလောက်ရတယ်ဗျ case study လောက်ပြီးမှ तू ကဒီလို journal တို့ဒီလိုမျိုးပေါ့နော်နောင်လာနောက်သားတွေအတွက်ဗျာပြန်ပြီးတော့အကျိုးရှိအောင်စာအုပ်တွေထုတ်တာဒါပေမဲ့ကျောစီမှာကျတော့အဲ့ဒါအားနည်းတယ်ဗျဒါကြီးဆိုလည်းဖြစ်ခဲ့တယ်ဒါပေမဲ့အဲ့လိုပေါ့နော် case study လောက်ပြီးတော့ကျွန်တော်တို့စီမှာအဲ့လို public ကိုပြန်ပြတာမျိုးမရှိဘူးပြောလို့ရှိရင်အခုကျွန်တော်ပြောနေရဆိုရင်တော့မှပဲဒါကြိုက်ရှင်တဲ့လူရှိချင်မှရှိမှာဟိုဘာလို့ဒါကြီးသူများကိုအဖြစ်ပြောနေရလဲဆိုတော့ပြန်ပြောချင်တဲ့လူတွေများတယ်ကျွန်တော်ဒီမှာပြောလို့ရှိရင်သိရမှာဟိုရှော်လိုက်တာများတယ်အခုနင်းနင်းဆက်ဆက်ဒီတူနာပြုတ်ကြောင်းဆောင်ပဲကြည်လေဟုတ်တယ်မလားဘာမှကျွန်တော်တို့ဟိုဟာမတက်လာတော့ဘူးလေ public ကိုပြန်ချပြတာမရှိတော့ဘူးပြိုသွားတယ်ဆိုတာပဲသိလိုက်ရတယ်အဲ့ဒါတွေကပြောရအောင်ကျွန်တော်နိုင်ငံမှာနည်းနည်းအမြင်ကျင်းနေတာပေါ့နော်အမှန်ကတော့ case study လောက်အောင်ပါဗျာ case study လောက်ပြီးတော့လုတ်ပြီးသွားရင်လည်းအဲ့ဒီရဲ့ report တွေဟိုဟာတွေ public ကိုပေါ့နော် public မဟုတ်ရင်တော့မှပဲဒီ engineering university တွေကနေတက်ဆက်ပါဗျာတင်ပေးတက်တယ်ဘာလို့လဲကျွန်တော်တို့ចောင်းနေမှာဒီ learn from failure တို့ forensic engineering တို့ဆိုတာကိုဟိုမိတ်ဆက်လိုက်စီချင်တယ်ကျွန်တော်တီးတော့တော့ဟိုဒီ undergraduate ခေါ်ရပါနော်ကျွန်တော်တို့ဆိုတေချာတယ်မတင်ခဲ့ရအောင်ခုနောက်ပိုင်းလည်းတင်ရလာတော့မသိဘူးပါနော်ကျွန်တော်တိလောက်တော့မတင်ရသေးဘူးထင်တာပဲ BE ဘွဲဒီ BE တီပေါ့ဗျာ BE တီကိုသူက undergraduate ခေါ်တာအဲ့ဒီမှာမတင်ရအောင် master ဆက်တော့မှဒါ master တက်နောက်မှာပဲဒီလိုပေါ့နော် structure ဘက်ကိုလိုက်တဲ့လူတွေရတယ် forensic engineering ဆိုတာမျိုးကိုဟိုအခေါ်ဝေါ်စာပြီးရင်းနေပြန်မဟုတ်ကျွန်တော်လူတွေကတော့ဒါကိုသိလို့မသိတော့တာအဲ့တော့ကျွန်တော်တို့ဒီ failure တွေအကြောင်းကိုသိစေချင်တယ်ပေါ့နော်ဘာလို့တော့ဒါကိုသိမှကျွန်တော်တို့ကစေဘယ်ညနေတရားကိုဘာလို့လိုအပ်တယ်လဲဆိုတာကို failure ဆိုတော့ရှိမှစေဘယ်ညနေတာရှိရတာအတိတ်ပဲရှိတာ failure ကိုသိမှနော် engineer မပိုင်တာမျိုးတွေဖြစ်တတ်တယ်ပေါ့ဗျာအဒီစာအုပ်တွေချပြီးတော့ဖတ်ကြည့်ပါနော်အတူကတနေ့ဟိုဟိုပါပေါ့နော် free download ဆိုရင်9အုပ်ရတယ်24နာရီပေါ့9အုပ်ရတယ်လုံလောက်ပါတယ်နောက်တစ်ရက်မှကျွန်တော်9အုပ်ဖတ်နိုင်တယ်9အုပ်ထောင်းနိုင်တယ်ဆိုရင်ဟိုဒါအများကြီး9အုပ်ဆိုမနေဖတ်ရမှာတရက်ဆိုင်အောင်ပြီးနော်အကုန်စိတ်ဝင်စားတဲ့ဟာလေးတွေကြည့်မှာရှာပါကဲပြီဒီဇိုင်းတွဲမယ်ဆိုတာနောက်မှကျွန်တော် chapter ရဲ့ခေါင်းစဉ်ကိုပြန်ရောက်ပြောရအောင်เนาะ knowledge before design ကပထမဒီဇိုင်းတွဲဖို့ကနောက်မှဒီလိုပြိုတက်တယ်ဆိုတာရင်သိဖို့လိုတယ်ဒီဇိုင်းလောက်ထားရင်နောက်မှပဲ enter design ဖြစ်နေတက်သေးတယ်ဆိုတာကိုသိဖို့လိုတယ် okay အတူရဲ့ဟိုအားနည်းချက်လေးပြောကြည့်အောင်ဘာလေးရှိလဲဆိုတော့အားနည်းချက်တွေထဲမှာသူကတိုင်လေးတွေသိရဗျတိုင်လေးတွေသေးရဆိုတာကဘယ်ရှူတောင်းနဲ့ကြည့်ရလဲဆိုတာရှိရဗျအဲ့တော့ပြောကြည့်အောင်ကိုလမ်းမပတ်လေတိုင်ဆိုရင်သေးလားကြည်လားအဲ့လိုမင်းဘယ်လိုဖြစ်မလဲကိုလမ်းမပတ်လေတိုင်ကသေးလားကြည်လားဟမ်အဲ့လေးဆိုနေကြောကိုလာမပတ်လေတိုင်ရလေကြီးလာသေးလားအခုနောက်တစ်မျိုးမင်းလေဗျာတပေပတ်လေတိုင်ရသေးလားကြီးလားစနစ်ပတ်လေတိုင်ရသေးလားကြီးလားဘယ်သူဆုံးနေကြလဲဘယ်သူဆုံးနေကြလဲဘလို့အချက်တွေပေါ်မှာမူတည်ပြီးတော့သေးတယ်ကြီးတယ်ပြောမလဲကြောပါ
စပီကာဖွင့်လိုက်တာကြားပါတယ်ဆွေးနွေးမိမယ်တဲ့လေကြားပါတယ်ဆွေးနွေးပါဟိုဒါလွတ်လွတ်လပ်ဆွေးနွေးတာကိုယ့်အထင်ကိုယ်ပြောပေါ့နော်အဒီမတေးအောင်ဆွေးနွေးလို့လုံးပြမောင်းမှုတည်ရဲ့ဟုတ်တယ်ဒါရှူရောင်းတစ်ခုပဲ point တော့ပြတစ်ခုပဲနော်အတင်းချင်းကြီးချင်းဆိုတာကတခါလေကျွန်တော်တို့အဲ့လိုမျိုးဘယ်လိုပြောမလဲလက်နံဖြီးလို့မရတဲ့မိခွန်မျိုးတွေမိတတ်တယ်နော်ဆိုလားမိခွန်ကပြည့်ပြည့်စုံတော့မပါဘူးဆိုတော့လို့ဟိုတခါလေဒီလိုမိရပါဗျာတုံးထက်တိုက်ကိုတုံးထက်တိုက်ကိုဘာခေါ်လဲဖူတင်ကိုဘယ်လောက်ထားမလဲထားရမလဲဆိုတာမျိုးပြီးရင်ဘာမျိုးတွေလာတော့ပေါ်တယ်ဖရိန်တစ်ခုလောက်မှာရှဲလုဖောင်ဒေးရှင်းနဲ့ရလာဒီဖောင်ဒေးရှင်းနဲ့ရလာဆိုတာမျိုးအဲ့လိုမျိုးတွေပေါ့နော်မိခွန်နေရဗျာဟိုဖြီးလို့မရတဲ့ဟာမျိုးတွေအဲ့တော့မြန်မြန်တိလေဖြီးလို့မရလေပဲပေါ့နော်အဲကျွန်တော်မိခွန်လေးပဲပြန်ဆိုင်ကိုလမပက်လေတိုင်ဟာသေးလာကြည်လာတပေပက်လေတိုင်ဟာသေးလာကြည်လာဆိုတာဒီလုံတင်ပေါ်မှာမူတည်တယ်အဲလုံတင်ပေါ်မှာပြန်ခွဲအောင်ဘယ်လုံတင်ပေါ်လဲဆိုတော့ gravity လုံတင်နဲ့ကြည်မှာလားဒီ seismic lateral လုံတင်နဲ့ကြည်မှာလားဝင်းဖြစ်ဖြစ်ပေါ့နော်ဟုတ်ပြီ gravity ပဲပြန်ပြောရအောင်ပါပဲသူကထပ်ပြီးမူတည်သေးတယ်ဘယ်ပေါ်မူတည်လဲဓာတ်လုံပေါ်မူတည်တယ် live လုံပေါ်မူတည်တယ်မြင်တာပြောရင် live လုံပေါ်ဗျာ live လုံကဒီရိုးရိုးလူနေနေတဲ့အခုလိုမျိုးတက်လို့နေဆိုရင်ဒါအတိတ်တည်းပဲ live log ကပင်မှာပုံများမလဲဟုတ်တယ်နော်အဲ့လိုပဲဒီလိုတက်ကြိုးနဲ့တုံးထက်ချင်းအတူတူနောက်ထပ်ဆေးရုံနဲ့ live log ကပြုပုံများမလဲစသဖြင့်နော်အော် live log ပေါ်မှာလည်းမူတည်တယ်ထပ်ပြောရင်ထပ်တင်မဲ့ဒီ wall log တွေပေါ်မှာလည်းမူတည်တယ်နော်လေးခွက်ရိုးလားတပေရိုးလားအဲနောက်ပြီးကိုရိုးလားအဲပြီး story high ပေါ်လည်းမူတည်တယ်ကိုပေ story high လားစနေပေ story high လားစသဖြင့်ပေါ့အဲ့တော့ other factor တွေအများကြီးရှိတယ်နော်โอเคအဲ့တော့ဟိုကျွန်တော်ပြောချင်တာကအဲပြောလိုက်တဲ့ဇာတ်တိုင်းမှာ structure မှာ limitation ဆိုတာရှိတယ်အငြင်းတတ်မမဲ့ဘူးကျွန်တော်ဟာပြန်ဆိုင်ကျွန်တော်ဒါလေးကိုပါပြောလဲဆိုတော့တိုင်လေးတွေကကိုယ်လမပက်လေတိုင်ပဲရှိတယ်အဲအကြောင်းသိတယ်လို့ပြောတယ်ဘာလို့သိလဲ gravity မှာလင်းသိတယ်ဘာလို့လဲဆိုတော့ cantilever ဖြစ်နေလို့နော်သူကရိုးရိုး span maybe seven ပက်လေ span လောက်ကိုထန်းတာမျိုးဆိုတော့ဒါရအောင်ရနိုင်တယ်ဗျာနော် span ကနေတော့လုံတင်ရတာပဲဖြစ်လေနေတယ်ပေါ့โอเคအဲ့တော့သူကရိုးရိုးဆယ်ပေပက်လက်စပန်ဒီပါတယ်မဟုတ်ပဲねဘာဖြစ်နေရလဲဆိုတော့ကန်တီလီဗာကြီးဖြစ်နေတာဒါအလုံးတည်တဲ့ဒါမဲ့ဒီလိုကန်တီလီဗာကအနည်းဆုံး6ပေမကောက်ဘူးเนาะဒါ6ပေ9ပေ10ပေလောက်ရှိတဲ့ကန်တီလီဗာတွေအဲ့လိုကန်တီလီဗာဆိုတော့မိုးမန့်များတယ်เนาะအဲ့တော့မိုးမန့်ကကန်တီလီဗာလာမဲ့မိုးမန့်ကိုဒီတိုင်လေးကြီးကအထက်တိုင်းမှာနှစ်တိုင်းနှစ်တိုင်းကြီးရပဲထမ်းတယ်အချိန်မပြေဘူးအဲ့တော့ငလင်နဲ့ဒါပြောမယ်ဆိုတော့သေးဟုတ်သေးတာเนาะငလင်းနဲ့ဒါပြောမယ်ဆိုရင်တော့ lateral လုံတင်နဲ့ပြောရင် wind ဖြစ်ဖြစ် seismic ဖြစ်ဖြစ်တခုခုနဲ့ပြောရင် column ကပက်လေတိုင်းဟာတုံးထက်တိုက်တွဲဆိုရင်သိလို့သိတာ Okay အဲ seismic ကြမှာထပ်ပြောတာပေါ့နော်ကျွန်တော်ဒီ special frame တို့ဘာလို့ကြောင်းဆက်ပြောမယ် special frame နဲ့လုံတင်နဲ့နေရာဒီနေရာကဆိုရင်တိုင်းကဆက်နဲ့ပက်လေအနည်းဆုံးရှိလို့ရှိရမှာ Okay အဲ့တော့တိုင်းသေးတာစားတယ်နော်ဒါနည်းနည်းလေး under design ဖြစ်တယ် gravity မှာလည်းဖြစ်တာအခုဒီ project ပြန်ကျင်လာတာငလင်းလုံလို့ပြိုသွားတာမဟုတ်ဘူး gravity မှာပဲဖြစ်သွားတာတော့ငလင်လောက်ရင်လည်းဒါဖြစ်ကိုဖြစ်မှာပေါ့ဗျာဒီမှာဒါငလင်လောက်အဒီတူနာပြုဆိုလည်းတည်တဲ့တိုင်းပဲဟိုငလင်လောက်လို့ဖြစ်သွားတာမဟုတ်ဘူးလေမုန်တိုင်းတိုက်လို့ဖြစ်သွားတာမဟုတ်ဘူးနော်ဒီတိုင်းပဲငိစတူက gravity မှာလည်းဖြစ်သွားတာအော်ဒီတူနာပြုကမှ9နှစ်ပေါ့နော်ဟိုပါဖြစ်လိုက်သေးတယ်သူတက်တန်းမပြေပဲမဲ့နော်ကျောင်းနိုင်ငံမှာအခုကအဲ့လိုဖြစ်နေသေးလားကျွန်တော်ဆောနာဒီဇိုင်းပိုင်းမှာ150နဲ့လို့နိုင်ငံတကာမှာအကြမ်းပြန်တွက်တယ်အဆောက်အဦဆို150လောက်နဲ့တွက်တယ်ပဒံပီရီယအရာပါညာဆိုပေမဲ့ဒီမှာ130ခံဖို့တောင်မှပဲတော်တော်လေးကိုစိတ်မချရအောင်ပြောရမယ်။ဘာလို့ဆိုဒီကောင်ဆိုလက်မြင်တဲ့အတိုင်း9နဲ့နဲ့ဖြတ်သွားတာနော်။အခုဒီကောင်ဆိုရင်ဒီကောင်ဆိုရင်မနှက်ပြန်ဖွဲ့မယ်ဆိုဒီနေ့မှဖြတ်သွားတာ။ဒါလုံးဝအသက်ဆက်ဆက်ကြီးပြောချင်တာကနော်။ Okay အဲ့တော့အားနဲ့ချက်လေးပြန်ပြောရင်နော်ဒီမှာငလင်မလောက်ဘူးဒီတိုင်းကရိုဒီမှာပဲဖြတ်သွားတာ။တိုင်သေးတာစားတယ်ကန်တီလီဗာကိုဒီတိုင်နဲ့မဖြစ်နိုင်ဘူးအဲ့ဒါအပြင်ဒီမှာ drain pipe တွေ့မယ်ဒီ drain pipe ကမိုးရိပ်ဆင်းမှုထားတာဒါပေမဲ့အဲ့ဒီကောင်ကပိတ်သွားတယ် drain pipe ကပိတ်သွားတယ်အဲ့ဒါလည်းအားနေချက်ပါနော်ကျွန်တော်စီမှာအခုမြင်ရတော့လေ parapet တွေရဲ့ပြဿနာဖြစ်တာပဲသိလားနော် parapet တွေကတည်တဲ့အတိုင်းပဲဟိုမိုးရိပ်ကိုကျွန်တော်တို့ကရေတလျှောက်နဲ့မသွားချင်ဘူးအဲ့ဒီတော့ parapet နဲ့သွားကြတယ်ဒါဒီမှာတွေ့ရတာပါနော်အဲ parapet ကရေကိုစီးဆင်းဖို့ตัวยีโอสุดาวะเปียโหบาขอเลยยีตะช่องเนี่ยไม่สุเว้ยเนี่ยพาราบัตมาสุได้เดพาราบัตนี่มาตะเซนดีดาวไบท์แท้ก็เปลี่ยนตัวได้อะกูอ่ะไอ้ไบท์เนี่ยเป็ดตัวได้ไอ้นี่จะมาผิดอ่ะแล้วโมยะที่พอมาวนเนี่ยโมยะ4ยะรอบสะไตวนเนี่ยပြောได้อะแล้วบาลุโมยะวนเลยสอตีอะไตมั้ยโมยะเซ็งอ่ะเอาลงทาได้อะแล้ว
တော်ပင်ကမညီဘူးပေါ့ဗျာဒီဘက်ကပို့ပြီးတော့တော်ပင်ကထူနေတယ်တော်ပင်ရဲ့ weight ကလည်းပါသွားတယ်တော်ပင်ကလည်းအကြောင်းထူတိုင်းမကောင်းဘူးတော်ပင် weight ထူတယ်နောက်ပြီးတော့တကယ်ထိခိုက်မှုပေးသွားတဲ့လုပ်တင်ထဲမှာဒီဘက်ကကြောက်တောင်တွေဒါကျွန်တော်တို့ချမ်းပြည်ရဲ့ဒလေပေါ့နော်ကြောက်တောင်တွေရှိတော့ဘာလုပ်လဲဆိုတော့တောင်တွေကိုခွဲရတယ်ခွဲတာမှမျိုးစုံခွဲတာပေါ့ဗျာဘက်ဟိုနဲ့ထိုးခွဲတာရှိတယ်ခန်းနော်ခန်းနဲ့ခွဲတာရှိတယ်နောက်ရှမ်းရံတော့ခွင့်ခွဲရပါရှိတယ်အဲရှမ်းရံဆိုတဲ့ဘောကဘုံအသေးစားလေးဖောက်တယ်လို့ပဲနေတာအဲတော့နေတိုင်းငလင်အသေးစားလေးတွေလှုပ်နေလို့ဖြစ်တာမျက်ကြီးထဲမှာအဲအချက်တွေပေါင်းသွားပြီးတော့ဟိုပြူသွားတာနော်ဒါအန်ဒါဒီဇိုင်းဖြစ်သွားတယ်ပေါ့ပြောချင်တာအင်ဂျင်နီယာတွေပါရင်တော့မှပဲအမှုမဲ့အမှန်ပဲဖြစ်သွားတဲ့ကိစ္စတွေရှိတယ်အဲတော့ဥပမာပြရရင်ဒီတောင်ကြီးကွန်ပျူတာတက်ကလို့ကြည့်ဒါကွန်ပျူတာတက်ကလို့နော်ပုံစံဤပညာတက်ကလို့နဲ့ဆက်နေလို့နော်ဟိုအင်ဂျင်နီယာအကြောင်းတာပြူရဲဆိုရင်တော့ဒါကြောက်ကောင်းသွားလိမ့်မယ်နော်ခိုးလေးတကြောကြောလေးဖြတ်ကောင်းမယ်ဟိုဒါဆိုရင်ဒီ2020မှာကွန်ပျူတာတက်ကတော့အော်ဆိုလာလွန်ခဲ့တဲ့2010 10နှစ်မှာလဲကျွန်တော်စီမှာပြုံနေတယ်အခု2020မှာဘာဖြစ်လဲပြုံနေတယ်ဒီကြားထဲမှာကျွန်တော်တို့မှတ်မိလိုက်တဲ့ failure တွေအများရှိတယ်ဟုတ်တယ်နော်အဲကြောင့်ဟိုလောက်ပါ failure တွေကိုမှတ်ထားပါကျွန်တော်ဆိုတော့ဒီမှာ folder တစ်ခုအနေနဲ့တင်ထား2019လောက်ပါတွေဖြစ်ခဲ့တယ်နော်ဒီ2020မှာပါဖြစ်တယ်စုထားပါစုထားပြီးတော့စုထားဆိုတာစုပဲမှတ်ထားတယ်ทางฟรอนต์เฟลเลียร์เอาไปเลยเนาะอ๋อโกซีอ่ะซาอุดิเคสเตย์เนี่ยไม่ถั่วเกินตุนญาနိုင်ငံเคสเตย์นี่ถ้าပြီးတော့လေးလာပါตุนญาနိုင်ငံမှာလည်းဖြတ်ခဲ့တာအများကြီးပါเนาะဒါပေမဲ့ตุนญาနိုင်ငံမှာဖြတ်ခဲ့ဆိုတာကလွန်ခဲ့တဲ့เนาะညတည်းရလောက်ပါဟာလေးပေါ့ဒီကြော်စီမှာတော့ခုထိပြိုကောင်းတော့เนาะဟုတ်ပြီအဲ့တော့ตุนญาကိုပြောတာလွယ်တယ်เนาะကိုလည်းကြာဖြတ်စိနေokay ander design ပြီးတော့နောက်ထပ် ander design ပြီးရင်ပြောချင်တာဒါ engineer ပါရင် ander design ဖြစ်တတ်တယ် ander design မဖြစ်ရင်နောက်တစ်မျိုးက over design ဖြစ်တတ်တယ် engineer ပါခဲ့ရင်တော့မှာပဲเนาะဘာလို့ဆိုတော့ဒါ design ကိုဂဂနနเนาะနားမလဲတော့ဟောဒီပုံကိုကြည့်လိုက်ကျွန်တော်တို့ဘာလို့ over design လို့ပြောလဲဒီကိုကြည့်လိုက်ပါဒါလေးဆွေးနွေးလို့ရပါပုံကြည့်ပြီးတော့လေဘာလို့ over design လို့ပြောလဲပြောနိုင်လဲช่วยดูดิบ่ครับพอมานานแล้วอามยามนี่นะก็พอทันยามได้สปาติเตลีนี่มาพอทันยามพอลาพอลาเป็นยอดได้ครับအဲ့ဆေးဆေးဆိုတာဘာမှမရှိဘူးလေတကယ်အပြင်မှာကြည့်လိုက်နော်ဟိုခုနှစ်ပေဆိုတာဟိုတော်တော်ကြီးကိုချင်းနေပြီအဲ့တော့ကော်လံတွေများတယ်စပန်ရသေးတယ်ဒီလောက်ကြီးမလုံဘူးဒါလူတိုင်းကြည့်လိုက်တာနဲ့သိတယ်နော်အဲဒါမဲ့ဒီမှာဆွဲလူကလည်းဘာလို့လဲထည့်ထားတယ်နော်အဲ့ဒါလေးကမမှန်ရပြောရင်ဒါဟိုအစိုးရတင်တာတခုပဲဗျကျွန်တော်အဒီမှာတွေ့လို့ဆိုပြီးတော့ဒါစာတင်ထည့်ပြောမယ်ဆိုပြီးတော့ယူလာတာနော်ကော်လံတွေများတဲ့နောက်ဆက်တွဲမှာဖူတင်တွေပါပါကုန်ရောနော်ဟုတ်တယ်နော်အော်မလိုအပ်ပဲねဖူတင်တွေကော်လံတွေများကုန်ရောမြေကျင်းတူရတဲ့ကိစ္စတွေကွန်ကရစ်လောင်းတဲ့ကိစ္စတွေဖောင်ဝေါ်တွေစတီးတွေအကုန်ပေါ့ဗျာဒါအိုဗာလို့ခေါ်တယ်အော်ဒီမှာတိုင်တွေအများကြီးပဲဖြုတ်လို့ရတယ်နော်အာခီပုံကြည့်ပြီးတော့ကျွန်တော်တို့ဘယ်တိုင်တွေကတော့ဖြုတ်လို့ရပြန်စဉ်းစားအောင်ပေါ့နော်ဒါတွေကတော့ကျွန်တော်နောက်ရည်ဒီမှာအဲ framing ပေါ့ကျွန်တော်ပြောချင်တဲ့ framing စဉ်းစားတဲ့ဟာလေးပြန် framing စဉ်းစားတာနောက်လက်တင်ခတ်နောက် chapter မှာတင်မှာပေါ့โอเคအဒီမှာဟိုအလွယ်ကူဆုံးလူဘိန်းကြီးလေးပြောရလို့ရှိရင်အခုလိုပဲမျက်လုံးလေးနဲ့ကြည့်လိုက်ကျွန်တော်တို့ calculation လုပ်เสียမလို့တည်းဘူးအဲတိုင်ဆိုင်တွေတူနေတယ်နောက်တစ်ခုက food and site တွေတူနေတယ်အခုဒီမှာညွှန်းထားပေးမယ်အသုံးပေပတ်လဲအကောင်လုံးနေနော် food and ပဲလုံးရှိလဲရှိသမျှ food and အားလုံးအသုံးပေပတ်လဲအလို site တူနေပြီဆိုရင်အဲ့ဒါ over design ဖြစ်နေပြီလို့ပဲသိထားလား over design မဟုတ်ရင် under design ဒီနှစ်ခုတွေကတခုပဲအနည်းအောင်နှစ်ခုပေါ့နော် under design မဟုတ်ရင် over design ပဲကျွန်တော်တို့လိုချင်တဲ့optimal design မဖြစ်သေးဘူးတည်ထားတာအဲ့မျိုးကကျွန်တော်ဒီဟာလေးကကြာပါပြီဒီပုံလေးကျွန်တော်တွေ့တာ2015လောက်ကတွေ့တာအဲ့လိုပဲဒီနှစ်ဆိုလဲအဲကျွန်တော်အဲ့လိုပဲတွေ့ရတာလည်းပြန်မှတွေ့ရလဲဆိုတော့ပြောရရင်အဲ့ဒီ government project တွေမှာပဲတွေ့နေရတာတခြားမှာလည်းတွေ့ရတတ်ပါတယ်ဘယ်ရပဲလာလာပေါ့ဗျာ footing plan တွေကြည့်လိုက် footing site တွေအားလုံးက same site ဖြစ်နေတဲ့ဟိတ်ဆိုရင်တိတ်ချရလေဒါတခုတော့ low end နေပြီနော် optimal မဖြစ်သေးလို့ပဲတည်ထားလိုက်နော်ကျွန်တော်ဒီပြီးခဲ့တဲ့တလနှစ်လမှာပဲဗျအဲ့ဒါဆိုလဲသူ footing နဲ့အလုပ်ဘာပေးတာဆိုတော့လေးပေပန်းလေးကြီးပဲပေးထားတယ်။
เนาะနှစ်ထပ်တိုက်အဲနှစ်ထပ်တိုက်ဆိုရင်မဲ့သူကဟိုဖရန်ရှားနည်းနည်းမြင်တယ်ဆေးရုံမဟုတ်ဘူးဒါပေမဲ့ဆေးပစ္စည်းတွေရောင်းဆေးရုံဝန်ထမ်းမှာဆေးပစ္စည်းတွေရောင်းမယ်ဟာအဲ့တော့ဟိုဆိုလာဆရာဝန်လည်းရှိရင်ရှိမှာပါဗျာသူများပြုတ်လည်းရှိမှာပါเนาะနှစ်ထပ်အဲ့တော့ဆို shopping mall လို့ပဲဟို shopping mall တော့မဟုတ်ပါဘူးခေါ်လဲ city mall လို့ပါလေအရှိကြီးပဲအလျားကပေဘယ်လောက်ပါလဲပေ300ပေ300ကိုကျွန်တော်အလျားနေပြီးတော့တဝက်ပိုင်းပြီးတော့ expansion joint ပေါ့နော် separation joint ခံပြီးဟိုအဆောက်ကိုနှစ်လုံးချောင်းလောက်ပေးလိုက်တာအရန်ရှိတော့အဲ့ဒီ project က food and new ပေးထားတာကလေးပေပလေးကြီးပဲပေးထားတယ်နော်အဲ့ဒါလေးပြောရအောင်ကျွန်တော်နိုင်ငံမှာမှားနေရစနစ်ထဲမှာပါတယ်ပါလဲဆိုတော့ government အစိုးရဌာနတော်တော်များများကသူက design fee ကိုတေချာမထုတ်ပေးဘူး swing test ဆန်ဖို့တေချာမထုတ်ပေးဘူး architect အဖို့တေချာမထုတ်ပေးဘူးအဲ့တော့ဒီ paper board တွေအတွက်ကိုကုန်ကားမဲ့ပတ်စံတွေကိုတေချာမထုတ်ပေးဘူး budget မရတော့အဲ့တော့စဉ်းစားကြည့်ပါဗျာဟုတ်တယ်မလားဒီ3ခုမရှိဘူးဗျာ arch မရှိဘူး swing မရှိဘူး structure မရှိဘူးဆိုမှတော့နောက်ဆက်တွဲလောက်ရတဲ့လူတွေက construction လုပ်ဝင်နေလောက်တဲ့လူကဒုက္ခရောက်တာပေါ့အဲ့တော့အဲ့ဒီမှာတော့ engineering ethics ဆိုတာလေးပေါ့နော်ကျွန်တော်တို့ပြန် add တဲ့ဒီညီမလေးကသူက engineering ethics ရှိလို့စိတ်တက်ရှိလို့ဗျာသူစိတ်မချဘူးအဲ့ဒါစိတ်မချလို့ကျွန်တော်တို့ပြန်အပ်တော့ကျွန်တော်တို့ကတွက်ပေးလိုက်တော့အဲ့ဒီဖြစ်စရာမသိရတာဘလုံးမှမဖြစ်နိုင်ဘူးလေနှစ်ထပ်တိုင်းမှာ food တွေအားလုံးက၄ပေပတ်လဲဆိုတာမဖြစ်နိုင်ကြီးတဲ့နဲ့နေရာ GOG ရမယ်သေးတဲ့နေရာသေးတော့သေးရအကျွန်တော်တို့ပြန်သွားလိုက်တော့နောက်ဆုံးအဖြေပြောရင်၃ပေပတ်လဲနဲ့ရတဲ့နေရာရှိတယ်အဲ့လိုပဲ၈ပေပတ်လဲဒီကြီးရတဲ့ food တောင်ရှိတယ်အဲ့ဒါကိုပြန်လာမတွက်ဘူးပေးထားတဲ့အတိုင်းပဲလုပ်လိုက်မယ်ဆိုရင်သိချတယ်တစ်ချိန်ချိန်မှာကျွံကျွံမှာအဲ့ဒီညကြီး size swing ပေါ့နော်ကျွန်တော်ဓာတ်ပုံရိုက်ထားရရှိတယ်အဲ့တော့မပြတော့ confidence share နော်အရင်ဆိုရယ်နော် black content swing ခေါ်လာပါလေညကြီးကညရောင်မဟုတ်အနဲ့ရောင်အဲပုံအင်းလိုမျိုးနေရာမှာအဲ့ဒီနေရာမှာ ship ပဲလဲပြန်ထားလိုက်ရတာရှိတယ်အဲ့ဒါပြောပြတာပါအဲ့တော့ကိုဒီနောက်ပိုင်းဟိုပါဘော designer လုပ်ချင်မှလည်းလုပ်လိမ့်မယ်နော်အဲ sona ကျွန်တော်ပြောတဲ့လို concept တက်ဖြစ်ရင်လည်းဖြစ်လိမ့်မယ် US ပဲလုပ်ရင်လည်းလုပ်လိမ့်မယ်ဒါပေမဲ့ civil engineer တယောက်အနေနဲ့ဒီလိုပေါ့မဖြစ်တဲ့ဟာမျိုးတော့ကျွန်တော်ကြီးလိုက်တာနဲ့ပြည်တယ်နော်အခုလိုပေါ့ food တွေအားလုံးတူနေဆိုတာတခုတော့လိုအပ်နေလဲပေါ့နော် under design ပေါ့ရင် over design တော့ဖြစ်နေလိမ့်မယ် over မဟုတ်ရင် under တော့ဖြစ်နေလိမ့်မယ် optimum မဖြစ်သေးဘူးရမယ်ကျန်နော်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်ရှေ့မှာပြောခဲ့တယ်ကျွန်တော် design တွက်တယ်ဆိုတာဘာလို့လဲသူကဒီလိုမျိုးပြတကယ်တမ်းရှင်းပြမယ်ဆိုရင်တော့ကျွန်တော် engineer ချင်းချင်းတောင်မှပဲနိုင်ဝက်တနိုင်လောက်ရှင်းပြရတယ်အဲ့တခြားလူဆိုတော့ဒါအများကြီးကိုရှင်းပြရမှာအနီရောင်နဲ့ရေးထားတာတွေဖြစ်ချင်ဘူးเนาะ and design မဖြစ်စေချင်ဘူး engineer မပါတဲ့အဆောက်အဦဖြစ်စေချင်ဘူးနောက်တစ်ခုက under design လည်းမဖြစ်စေချင်လို့ over design လည်းမဖြစ်စေချင်ဘူးဒီအနီရောင်၃ခုမဖြစ်တော့ဘူးဟေးဆိုရင်ကျွန်တော်တို့လုပ်ချင်တယ် optimum design ဖြစ်ပြီရလာမသိเนาะအဲ့တော့ optimum design တော့ကျွန်တော် session ပါမယ်အဲလောလောဆယ်ခဏ break တာပေါ့လေဟိုဗာများဆွေးနွေးစရာရှိအောင်လဲလို့တစ်ဖြတ်မဟုတ်ရင်မိကောင်မှာဆိုတော့အခြေရပြထားတယ်ဆွေးနွေးလျာရှိတာဆွေးနွေးပြီးမှကျွန်တော် optimal design structure ဆက်ဆွေးနွေးမယ်နောက်ပါများမေးစရာရှိလဲမေးတာမဟုတ်လဲဆွေးနွေးချင်တာပဲဖြစ်ဖြစ်ပေါ့အခုပြောတင်တာတော့ရှိလားဟမ်ကြားမမရှိဘူးလားဒီလောက်ဆိုတော့မရှိလောက်ဘူးနော်အဲ့တော့ဆက်သွားလိုက်မယ်နော်အနာရောထောင်နိုင်နေလားကျွန်တော်တော့ပြောနိုင်တယ်နော်အဲ့ဟုတ်ပြီအဲဒီဆာမင်းလာအပြည့်ပြောနေတိတ်မကြတော့ဘူးဒီမှာတမျက်နာနှမျက်နာနော်သုံးမျက်နာပဲကြာသုံးမျက်နာဆိုရင်ဒါတော်တော်ပြောအောင်ပါဘူးโอเคအဲ့တော့ optimal design ဆိုတာကိုကျွန်တော် definition ဖွင့်ပြအောင်နော် optimal design ကိုဘယ်လို definition ဖွင့်လဲဆိုတော့အလွယ်ဆုံးသုံးချက်နဲ့ပြောရင် design တွေ့တယ်ဆိုတာဘာဖြစ်ရမှာလဲဒါအားလုံးသိတယ်ဆေးပဲညီနေအားလုံးသိတယ် design တွေ့တယ်ဆိုတာနံပါတ်1 save ဖြစ်ရမှာဟုတ်တယ်နော်အဲ့တော့ဒီမှာတော့ကျွန်တော် idea ကိုပြောချင်တာdesign တွေ့ရင် save ဖြစ်တယ်ဆိုတာကိုကျွန်တော်တို့ပဲမဟုတ်တော့ဘူးဘယ်သူတွေပါသိလဲဆိုတော့ကျွန်တော်တို့အလုပ်အမဲ့ client တွေ owner တွေအကုန်လုံးသိတယ် save ဖြစ်ချင်လို့လဲသူတို့ပါလာလောက်တာလဲ engineer ကြီးလာအပ်တာ engineer ကြီးရောက်လာတယ်ဆိုရင်ကဒါအနည်းဆုံးတော့ save ဖြစ်ချင်တော့ okay အဲ့တော့ဒါကို
အရင်မပြောတော့နဲ့ဘာလို့လဲဆိုတော့ခက်ကနဲ့ရွေ့သွားပြီဗျာခက်ကဆိုတာပြောင်းနေတယ်ရောလားဆယ်စုနှစ်တစ်ခုလောက်မှာအရွေ့တစ်ခုရှိတယ်အဲဒါကြောင့်နိုင်ငံနဲ့ပြောတာပါဆယ်နှစ်လောက်နေမှာအရွေ့တစ်ခုလောက်ဖြစ်တာသူများနိုင်ငံတစ်နှစ်တစ်ခါလောက်ရွေ့နေတာနော်ကျွန်တော်ကလည်းနည်းနည်းရွေ့တာနည်းတယ်ဘာလို့လဲဟိုဘက်တွန်လိုက်ဒီဘက်တွန်လိုက်ပြန်နေတော့အဲ့တော့ဟုတ်ပြီအရွေ့တစ်ခုဖြစ်လာပြီဘာလို့လဲဆိုတော့ဒါတော့ကျွန်တော်ရဲ့ personal point of view ပါ structure ပညာရပ်ကိုကြည့်တော့ကျွန်တော်စီမှာ share ဆရာကြီးလိုက်ဆရာဦးညာငယ်တို့လိုမျိုးနော်ဟိုဆရာတို့နဲ့ဟိုဘာလဲကြပြလို့ပြောရင်ခက်ပြိုင်စာဆိုပေါ့နော် structure ပါလဲဆရာဦးညာငယ်နဲ့ဆိုရင်ဆရာကြီးဥက္ကမောင်တန်တို့နော်ပြီးတော့ဟိုဆုံးသွားပြီဖြစ်တဲ့ဆရာကြီးဦးတန်မြန်တို့စသဖြင့်နော်အဲဒီဆရာတွေအများကြီးရှိခဲ့တယ်နောက်ဆရာတို့ရဲ့နောက်junior generation ဆိုရင်ဟိုအခုခဲအားလုံးတည်ကြတယ်ဆရာညံတို့နော်ဆရာဒေါက်တာညံမြင့်ကျော်တို့ဆရာမကြီးဆိုရင်ဒီချဲတင်တင်ဝင်းတို့နော်ဆရာဆိုရင်ဦးတိုးတိုးဝင်းတို့ဆရာဝင်းအောင်ချိုးတို့စသဖြင့်ပါဗျာ structure လောကမှာနာမည်ကြီးတဲ့ဆရာတွေအများကြီးဆရာမတွေအများကြီးရှိတယ်နော်ဟိုကျွန်တော်လည်းယဉ်နေတာဆိုလဲကိုသူရနိုင်တို့ဆရာဦးမြတ်တ်ကျော်တို့ဒါဆိုရင်40တန်းနေပါဗျာနော်မန်လေးမှာဆိုကိုဘိုးကျော်တို့အနောက်ဆရာဦးတန်းဝင်းတို့အများကြီးပါဗျာရှိတယ်အဆုလားအဲ့တော့အဲ့ဒီဆရာတွေရဲ့အသက်အရွယ်နဲ့ပြန်ကြည့်လိုက်တော့ကျွန်တော်နိုင်ငံမှာ structure ထွန်းကားတာက20-30လောက်ရှိပြီလို့ပြောလို့ရတယ်။ဒါကျွန်တော်ကောက်ချက်ချလိုက်တာ။1990လောက်ကစပြီးတော့ structure ကတဖြည်းဖြည်းနဲ့ဟိုလူသိများလာတယ် popular ဖြစ်တာလို့ပြောလို့ရတယ်။အဲ့တော့အခုခေတ်မှာပြန်ကြည့်လိုက်လေ။1990နေပြီးတော့ဘယ်လောက်လဲ2000ပြည့်နဲ့နော်ပြီးတော့2010 2020 20အခုကြည့်လိုက်ပြအခုပတ်ဝန်းကျင်မှာကြည့်လိုက်ရင် structure ကိုအလုံးတရာရှိရင်အလုံးတရာလုံးတော့ structure မတွက်သေးဘူးတို့တော့ဟို structure တွက်ရမယ်ဆိုတော့တိရဲ့လူကတော့တော်တော်များလာပြီကျွန်တော်ဘာနဲ့ရှင်းတာလဲဆိုတော့ swing test နဲ့တော့ရှင်းတာနော်အဲကျွန်တော်လည်းဟို survey ကောက်ထားတာမဟုတ်တော့မသိပါဘူးဒါပေမဲ့အကြမ်းချင်းပြောကြည့်အောင်ဥပမာပေးကြနော် for example ပေါ့အလုံးတရာရှိတယ်ဆိုရင် structure ကိုတွက်တာကအနည်းဆုံးတော့အလုံး50လောက်ရှိလာပြီလို့ပြောလို့ရတယ်ဗျအလုံး50အထက်ပဲပို့ဖို့ရှိရမေးပြီးအလုံး60လောက်ပြောတာမျိုးဖြစ်ရင်ဖြစ်လိမ့်မယ်နော်ဆိုလား10လုံးမှာ5လုံး6လုံး9လုံးကတော့ structure အဲ့လာကြပြီဒါပေမဲ့ swing test ကြတော့ကျွန်တော်မြင်တာ10လုံးရှိတယ်ဆိုရင် swing test center က50မရှိသေးဘူးခင်ဗျာနော်3လုံး4လုံးအဲ့လိုပဲ percent နဲ့ပြောရင် 100% မှာ 30% လောက်ပဲ swing အကြောင်း center အကြောင်းစသဖြင့်တည်တယ် architecture လည်းအဲ့လောက်မှာပဲရှိသေးတယ်လို့ကျွန်တော်မြင်တယ်ပေါ့နော် okay ဒါတော့ကျွန်တော်အမြင်ကိုထည့်ပြောပြတာပါတို့တောင်းလောက်အောင်ပြောပါဗျာအဒီမှာတစ်ခါပြောလို့ရှိရင် structure အတွက်ရင်ဆေးဖြစ်တယ်ဆိုတော့တိလာကြပြီအဲမတိဘူးဖြစ်နေတာဒုတိယအချက်ဗျာဒါကိုပြောချင်လို့ကျွန်တော် intro ပြောနေတာ economy ဖြစ်တယ် structure အတွက်ရင်ဘာဖြစ်လဲ economy ဖြစ်တယ်အဲ့ဒါကိုလူတော်များများကအခု20-30အတွက်မအောင်မသိသေးဘူးအဲကျွန်တော်မြင်လာတော့ဒီလိုပေါ့နော် share ကဆရာတွေ generation ကဒီ20-30လောက်မှာဒီလူထုကို structure design အတွက်ရင်ဆေးဖြစ်တယ်ဆိုတာကိုအများကြီး educate လုပ်နိုင်ခဲ့တယ်အဲအခုကျွန်တော်တို့ generation တွေမှာကြတော့ဒီနံပါတ်1ဖြစ်တဲ့ economy ဖြစ်တယ်ဆိုတာကိုလူထုကိုကျွန်တော်တို့ educate လောက်အောင်ဒါကျွန်တော်ရဲ့ page channel message ပေါ့နော် okay အဲ့တော့ economy ဖြစ်တယ်အဲ့ဒီမှာစပြီးတော့ညင်းကြတော့မှာပဲ structure line အတွက် economy ဖြစ်တယ်အဲ့ဒါကိုဘယ်လိုမြင်လဲ structure line အတွက်ပို့ကုန်လားပို့တတ်တာလားအဲ့လေကိုဆွေးနွေးကြည့်ပါ structure line အတွက်လို့ရှိရင်ပို့ကုန်လားပို့တတ်တာလားကျွန်တော်အချင်းညာတော့ဒါအင်ဂျင်နီယာတွေပဲဆိုတော့ပြောမှလဲကိုဘက်ကိုရက်ပြီးတော့တက်တာတွေပဲဖြေမဲ့လူအများကြီးပါဟုတ်တယ်မလားသူများအမြင်ပြောကြည့်အခုလက်ရှိလိုဟာအများစုရဲ့အမြင်ပေါ့နော်ကျွန်တော်တို့ client နော်တင်စားပြီးပြောရင်လဲလူထုပေါ့ဗျာအပက်ပစ်စက်တာက structure design တွေ့ရင်ပိုတက်တာတွေလို့မြင်လားပိုကုန်တယ်လို့မြင်လားကျွန်တော်လည်းအဲ့လိုပဲမြင်တာပဲနော်။ဘာလို့တော့ structure တွဲရင်ပို့ပြီးတော့ study တွေကပို့များလာတယ်လို့ member site တွေကကြီးတယ် short way ပါအောင်လို့ဆိုတာကျွန်တော်တို့စီမှာဒါနေ့တိုင်းကြားနေရတာ project တစ်ခုလာရင်အတစ်ခုထဲမှာဒါလေးကဒီလို short လို့ရမလားဒီလိုလေးပြောင်းလို့ရမလားဆိုတာအများကြီးရှိနေတာ။အဲအကြောင်းပြောတာပါနော်။ Okay အဲ့တော့ကျွန်တော်အ economy ဆိုတာလေးကိုဆက်ပြောချင်တာ။ economy ဆိုတဲ့စကားလုံးကိုဘာသာပြန်တာနည်းနည်းလေးလိုနေတာဗျ။လွဲနေတာပေါ့လေဟိုမှားလာတော့မဟုတ်တယောက်နဲ့တယောက်နားလည်မှုလေးလွဲနေရအဲ့တော့ economy ကိုဘယ်လိုဘာသာပြန်ကြလဲအခုတော်တော်များများဘယ်လိုပြန်ကြလဲ economy ဆိုတာဖြည်းဖြည်းကြည့်ပါဦးကျွန်တော်တို့ engineering structure engineer ပြန်တဲ့ economy နဲ့တာမန်ပြန်တဲ့ economy နဲ့မတူလို့ပြအဲကြောင့်မေးတာ
economy ကိုဘယ်လိုပြန်ရလဲဟယ်လိုဟဲ့ပြန်ခိုင်းလိုက်မှာပဲပို့ခတ်သွားလားရိုးရိုးလေးပဲပြန်ခိုင်းတာပါပုံမှန်အဖြစ်လူ economy ဆိုတာကိုဘယ်လိုပြန်လဲလို့ကုန်ကြေးတက်တာဟုတ်တယ်အဲ့ဒါပဲလေတော်တော်များများပြန်တာနော်အဲ့ဒါကိုမေးတာကိုစဉ်းစားတယ်ပို့ပို့ပြီးစဉ်းသိတဲ့လူတွေကပို့စဉ်းစားဟုတ်တယ်မနေ့ကလေးမေးလိုက်တဲ့ဟာဘာမှမဟုတ်ပြင်မယ်မှားမှလုံနေတာပေါ့နော်အဲ့တော့ economy ရောဟုတ်တယ်ဗျာဆောနာလို့တက်တာတယ်လို့ပါလဲကုန်ကြစေးရိတ်တက်တာတယ်လို့တွက်ချေကြိုက်တယ်လို့ဟုတ်တယ်အဲ့လိုမျိုးတွေပြန်နေကြတယ်အဲအဲ့ဒီမှာနားလည်မှုတွေတော့ကြတာနော်တကယ်တော့ economy ရဲ့အထိပ္ပယ်ကတော်တော်ကျေပြန့်တာလေနော်ဟိုကျွန်တော်လည်းအင်္ဂလိပ်စာအလောက်ကြီးဟိုဟာမလုပ်ပါဘူးနော် deeply မလေ့လာပါဘူး economy ကိုကြည့်ကြည့်ဘယ်လိုပြန်လဲလို့ပြောချင်တာသိလား moment ဆိုတဲ့အကြောင်းပြောတဲ့အချိန်တိုင်းဆက်ပြောပြမယ် moment ဆိုတာကိုကျွန်တော်တို့ကသိတယ်ကျွန်တော်တို့ရဲ့ moment ပါလေ force နဲ့ distance နဲ့မြောက်တာ force moment ဆိုတာ standing effect တို့ပါလို့ဒါ engineer သုံးတဲ့ moment တကယ်တော့ moment ဆိုတာကိုအခုလိုပဲ Google မှာရက်ကြကြည့် moment ဆိုတာပါလေကျွန်တော်တို့သိထားတဲ့ force နဲ့ distance နဲ့မဟုတ်တော့ဘူးဒီထိတ်ဆုံးကြလာမှာက moment ရဲ့ definition ပါနော် meaning အဲ့ဒီမှာအခုရိုက်နေမှာပေါ်နေပြီ moment meaning ပါလေဆိုတော့very brief period of time အရန်တိုးတောင်းတဲ့အချိန်ခိုက်တန်လေး moment ဆိုပါဗျာ happy moment ပြောဆိုရတာပဲအချိန်ခိုက်တန်အဲအဲ့လိုမျိုးပြောကြတာလေအဲအဲ့ပြောချင်တာ happy moment လို့ပြောရင်ကျွန်တော် engineer မျက်လုံးထဲကြတော့ကျွန်တော်မျက်လုံးထဲဆို happy moment ဆိုတာပြောချင်တာကောင်းတဲ့ force နဲ့ distance နဲ့မြောက်တာဆိုပြီးတော့သွားမြင်လို့မရတော့လို့ပြောတာတာမန်လူနဲ့ကျွန်တော်နဲ့ဟာဟို definition ဖွင့်တာမတူအဓိက term ပေါ့ဗျာအသုံးနှုန်း engineering terms တွေကမတူအဲ့တော့ economy ရဲ့ meaning ကတသက်ရှိနေတယ်ဗျ။ဒါမှန်ဒီမှာအလွယ်ဆုံးပြောအောင်လေစီးပွားရေးတက်ကလို့ဟုတ်တယ်မလား။စီးပွားရေးတက်ကလို့အင်္ဂလိပ်လိုဘယ်လိုပြောရအောင်။ဒီမှာသူတို့ပြန်တဲ့ economy ကပါလေ။ The state of a country ပါညာနော်။ Careful management of a livable resource အဲ့လိုလေးလေ။မတူကြဘူးလို့။ဟုတ်ပြီ။ကျွန်တော်တို့ခက်ပဲပြန်လာရအောင်။ economy ဆိုတော့ကျွန်တော်ကတက်တာတာပြောချင်တာမဟုတ်ဘူး။ဒီလား။economy ဆိုတဲ့တက်တာရမယ်လို့ဒါဘာသာပြန်မယ်ဆိုရင်စီးပွားရေးတက်ကူတာကတက်တာရမယ်တက်ကူလို့ပါဖြစ်သွားလိမ့်မယ်ဟုတ်လားဟုတ်လားเนาะအဟို bio နဲ့ eco ခွဲတော့အောင်လို့လေဟုတ်တယ်မလား eco ခွဲတဲ့လူကပါလေတက်တာအောင်လုပ်မဲ့ကောင်ဆိုပြီးတော့အဓိပ္ပာယ်ဆိုတော့မှာပေါ့ economy ကိုတက်တာရလို့ဘာသာမပြန်စေချင်းเนาะဆိုလိုရင် economy ဆိုတာသူ့နေရာနဲ့သူတောင်းရမယ်ဗျာဆောနာဒီ Google မှာကြည့်ရင်ဒီဒုတိယ meaning လို့ပေါ့လေ careful managementသူ့နေရာနဲ့သူတောင်းရမယ်။တရားကောင်တဲ့နေရာမှာတရားကောင်ရမယ်။အဲတသိန်းကောင်တဲ့နေရာမှာတသိန်းပဲကောင်ရမယ်။အဲ့လိုမျိုးပဲနဲ့တသိန်းကောင်တဲ့နေရာမှာသိန်း30လောက်ကောင်သွားတယ်။တရားကောင်တဲ့နေရာမှာကျတော့ကျွန်တော်တို့က50လောက်ပဲသုံးချက်နဲ့အဲအဲ့ဒါမျိုးမဖြစ်ရအောင်။ဒါကျွန်တော်နားလည်တဲ့ economy ။အကျွန်တော် structural design အဲ့လိုလုပ်ပေးတာ။နော် structural design ကြောင့်ပြောခင်ဆိုတာ engineering process ပြောရင်လေဆိုတာ swing test လိုမျိုးကိစ္စကိုကျွန်တော်ပြောမယ်။ swing test လိုမျိုးကိစ္စကကုန်တဲ့ပတ်စံ။ဘလောက်ကုန်တဲ့ဆိုတော့ project percent ရဲ့အနည်းဆုံး 1% ကုန်တဲ့အဲ့ဒါကိုဒီနိုင်ငံမှာကျတော့ 1% မဟုတ် 0.1% တောင်မှပဲမနည်းပြောရတယ်။ကျွန်တော်ဥပမာပြောရအောင်နော်။အဲ့တော့ကျွန်တော်တို့အဲကျွန်တော်ဟိုတယ်နှစ်ခုကိုရှင်းပြမယ်။ဟိုတယ်ဆိုရင်ဒါပတ်စံကိုတွက်ကြည့်လို့ရပြီနော်။ဘလောက်ချမ်းသာတဲ့လူတွေလဲဆိုတော့ဟိုတယ်စောက်မယ်၈ထပ်စောက်မယ်။ဟိုတယ်နှစ်ခုကျွန်တော်ဒီဇိုင်းလုပ်ပေးခဲ့တာကျွန်တော်နှစ်ခုရှိရ။အဲ့တော့တစ်ခုကကျတော့၈ထပ်ပဲနော်နှစ်ခုလုံးဒီ၈ထပ်ပဲ။တစ်ခုကကျတော့ swing tag ကိုဘလောက်ပဲတုံးလဲဆိုတော့အာကျွန်တော်အဲ့ဒါတော့မေ့သွားပြီဗျကျွန်တော်ချိတ်ပေးတဲ့ swing tag ပဲမှတ်ပြီးတော့ကျွန်တော်ချိတ်ပေးတဲ့ swing tag က340နီးပါးတောင်းတယ်340နီးပါးနော်အဲ swing tag စံခါကဒါနေမလို့ဗျအဲ swing tag စံခါကမေ့ပြီးသိန်းကျွန်တော်တိခဏနေတော့တိချာမမှတ်ပြီးဘူးတိုတဲတော့40နီးပါးပဲ39သိန်းလားမသိအဲ့တော့ solar swing tag စံခါက30လောက်ကုန်တယ်အဲ transportation ဈေးရိတ်ပေါ့နော်သွားတာလာတာရန်ကုန်ကနေပြီးတော့ဟိုဆက်ပစ္စည်းတွေတဲတာ10သိန်းလောက်ကုန်တယ်စူပေါင်းသိန်း40လောက်ကုန်သွားတယ်โอเคကျောချနာကအဲ့ဒီ project ကသိန်းနဲ့ပြောလို့ရှိရင်အဲဘယ်လောက်လောက်တက်မလဲဆိုတော့ကျွန်တော်ခဏနေတော့မေးသွားရိုးရိုးလေးပဲပြန်တွက်ကြည့်မယ်နော် dimension နေနည်းနည်းမေးသွားပြီပေ40တော့မကောက်ပါဘူးပေ80ပေ300အဲ့လောက်တော့ကြီးနိုင်မှာဗျာ
အဲ့တော့၈ထက်နော်အဲ့တော့ square feet 6400မှန်တယ်အဲ့လိုပဲ5600တော့ရှိတယ်အကောင် PAE အကြမ်းဖြင့်နော် skeleton ပဲတွဲရင်တော့2000လောက်နေပဲတွဲရင်2000လောက်မဟုတ်ပါဘူးဟိုက2800 6400မြောက် 28,000 ပီးရအကျန်းထဲပဲဆိုလို့လောက်နေတော့ဂျူဂတ်စပါဆိုတော့ပြောပါဦးလိုခဲ့ပါလေအစားစားပေါ့နော်နည်းနည်းကောင်းတာလေးနဲ့တွက်မယ်ဆိုရင်1000ခွဲလောက်နဲ့တွက်လိုက်မယ်နော်1000ခွဲ2800နဲ့ရှိပါပါမထားပါတော့ကျွန်တော်ခဏနေရာတရားမှတ်မှတ်ပြီးတော့လို့အဲ့တော့ဟို30ဆိုရင်ဆိုလိုတာပြောချင်တာဘာလို့ဆိုတော့3000နဲ့ပဲတွက်ကြည့်အောင်နော်ဒီ project တန်ဖို့3000လောက်ပဲတွက်လိုက်အဲ့တော့3000ရဲ့တန်ပါဆန်ဆိုဘယ်လောက်လဲsorry 3000ရဲ့1%ပြောတာနည်းတယ်ဟာနော်အော်3000ရဲ့1%က340ဟုတ်တယ်နော်အဲအော်ဟုတ်တယ်ဒီဘာလဲဒီ project ကအဲ့ဒီ၈ထပ်ကြီးက3400နဲ့တန်တယ်ပဲထားလိုက်အောင်နော်တကယ်တော့3400မကအောင်အများကြီးတန်တယ်သိတဲ့အတိုင်းပဲ၈ထပ် project မျိုးဆိုတော့3000နဲ့ချိန်ပြီးတန်တာအော်3400ပဲတန်တယ်ထားလိုက်သူ့ကိုကျွန်တော် 1% နဲ့ပဲတွက်ချင်လို့ 1% မှာ340အော် तू သုံးသွားတာဒီ 1% မှာသုံးသွားလို့အကြံဉာဏ်ပြောလို့ရတယ်ဟုတ်ပြီနော်ကျွန်တော် swing tag ကုန်ကြစေကိုပဲပြောချင်တာအဲအဲ့ဒီ၈ထပ်ကကြာ340လောက်တောင်းတယ် swing tag ကိုဒါပေမဲ့နောက်၈ထပ် hotel ကကြာတော့အဲအဲ့ဒီ hotel မတိုင်ခင်၈ထပ်တောင်းကြတော့ဘယ်လောက်ပဲတောင်းလဲဆိုတော့300000လောက်ပဲတောင်းပါတယ်300000လောက်ပဲ300000ကုန်ရတာမသိဘူးအဲ့တော့အမှားတွေအများကြီးกว่าတော့ပြီနော်အဲ့တော့ဆိုလိုတာတော့ swing tag ကို300000% နဲ့ပြောဆိုတာလို့ပါဗျာ 1% တောင်းမယ်ဒါမှမဟုတ်ရှင် 0.5% လောက်ပဲတောင်းမယ် 0.1% လောက်ပဲတောင်းမယ်တကယ်တမ်းပြောကြောင်းနိုင်မှာ 0.1% လောက်ပဲသုံးချင်ကြလို့ပေါ့များတယ်။ point 5တောင်းသိမှသုံးချင်။အဲ့ဒါကပြောရရင်ကျွန်တော်မားနေလို့ပြောတာ။ economy မဖြစ်ဘူး။ဘာလို့ဆိုတော့ swing test ဆိုတာက zona က swing test ဆောက်တွေမှာလည်းရေးပြီးတာ 1% ဒီတောင်းကိုတောင်းတက်လာ။မဟုတ်တော့နည်းနည်း short ရင် point 5ပေါ့။ point 5 out ညွှန်းတဲ့ဆောက်တော့အုံမှာမရှိဘူး။နော်။အဲ့တော့ swing test ဒီတောင်းတက်တဲ့ percent မှာဘာလို့လဲမေးစရာရှိတယ်။ကျွန်တော် swing test ကြရင်အသေးစိတ်ပြန်ပြောပါမယ်နော်။အခုကတော့ဒါအကြမ်းမြင်ပဲပြောနေတာဟုတ်project လက်ခံပြီဆိုရင်အရှင်းအောင်ရှင်းပြတတ်ရုံတော့ပဲအဲဘာလို့လဲလို့ပြောလို့ရှိရင်ကျွန်တော် design တွက်ပြီးတော့ပုံပြီးနားလဲလိမ့်မယ်အရှင်းနေကြရတယ်ဗျာ design ကမတွက်တတ်တော့နားမလဲဘူးเนาะအခုကျွန်တော် engineer ချင်းကတော့ပြောရင်နည်းနည်းနားလဲတာပေါ့ swing tab မရှိလို့ရှိရင်ကျွန်တော်တို့ foot tin ကဘာလောက်အောင်မလဲ safe ဖြစ်အောင်လို့ဘာလောက်အောင်မလဲပိုးပြီးကြီးပြီးတော့ပဲယူပါအောင်အဲ့တော့တလုံးကြီးမယ်မသိတာဘူးဆိုပေမဲ့ဒီ project တစ်ခုမှာ zona လို့ကျွန်တော်ရှေ့မှာပြခဲ့လို့တစ်ထပ်လိုမျိုးဆိုတဲ့ project လို့တော့ဒီမှာ footing เนี่ยအများကြီးဖြစ်သွားပါပဲလေ။เนาะအဲ့တော့ဒီလိုမျိုး university project တွေဆိုရင် footing အလုံးအ ਨੇ ဆုံး100ကျော်တယ်ဗျ။100နေပြီးတော့အလုံး300လောက်ပြီးဖြစ်သွားမယ် footing အရေးတွက်က isolated ဆိုရင်ပေါ့နော်။အဲ့ဒါဆိုရင် footing ကတလုံးတလုံးချင်းကြီးလိုက်တဲ့ပတ်စံတွေက footing အလုံး300လောက်ဆိုရင်အများကြီးဖြစ်သွားရော။အဲ့တော့ဘာလို့အဲ့လိုအကြီးခံလဲဟုတ်တယ်မလား။เนาะသိချာတယ်လေကျွန်တော်တို့ design တွက်တဲ့လူတွေကလည်းဟာနော်ကျွန်တော်ပြောချင်တာတော့ပေါ့မှန်ထင်ပါတယ်အဲ့တော့ solar swing test ဆိုတာအကုန်တဲ့နဲ့ပတ်စံပါအဲ့ဒါကိုအကုန်မခံမဲနဲ့ကျွန်တော်တို့အဲ့လို safety ပဲယူမယ်ကြီးပဲကြီးမယ် sensor line အဲ့ဒါ economy ဖြစ်တော့အဲ့ဒီ process ကကျွန်တော်စီမှာတော်တော်လွဲနေသေးတယ်အဲ့ကြောင့်ကျွန်တော်ဒါလေးကို highlight လုပ်ပြီးအချိန်ပေးပြီးတော့ပြောတာပါနော်ဟို swing test ကိုမနှံပြောပါနဲ့ swing test မှာကုန်တဲ့နဲ့ဟာကုန်လိုက်ပါ maybe အဲ့လိုခဏနဲ့ပဲပြောရင်ဒီမှာကြာ swing test ဆိုရင်3သိန်းလောက်ပဲကုန်ခံချင်တယ်ဆိုပါတော့အဲ့ဆိုရင်3သိန်းမဟုတ်တကယ်တမ်းကုန်တဲ့နာ6သိန်းလောက်ရှိတယ်swing test အကြောင်းကျွန်တော်က swing test ခံရရှင်းပြရမှာเนาะအဲ့တော့နှစ်ဆလောက်ပုံကုန်လိုက်တာကိုအင်ရှင်တွေကမြင်ကြတယ်เนาะ3သိန်းနဲ့ရတာကိုဘာလို့6သိန်းလောက်ကုန်มาလဲမြင်ကြတယ်အမှန်တော့ပို swing test မှာပို့ပြီးတော့ကောင်းကောင်းစမ်းလေ foundation design မှာက confident
ပိုရှိသေး safety factor လျှော့လို့ရလေပဲအဲ့ဆိုပိုတက်တာလေအဲတက်တာလေဆိုတဲ့အခါနဲ့ပြောရင်နော်အဲကျွန်တော်တို့အတုံးနဲ့ပြောရင် economy ပိုဖြစ်တယ် okay ထပ်ဆက်အောင်အဲ့တော့ design တွေ့တယ်ဆိုတာ safe ဖြစ်ရမယ်ဒါလည်း brand တည်တယ်အသိမသိတာ economy ဖြစ်တယ်ဆိုတာမသိဘူး economy ဆိုတာကတက်တာလေလို့ပြောရင်တော့မှားလိမ့်မယ် design တွေ့လို့တက်တာလေမဟုတ်ဘူးသူ့နေရာနဲ့သူသုံးတဲ့နဲ့ဟာကိုသုံးသွားတာဟိုကပြောရင် financial management ပေါ့ဗျာနော်ဟိုလူတယောက်ရဲ့ daily မှာလည်းfinancial management ဆိုတာရှိရပဲ။တုံးတဲ့နဲ့ဟာကိုကျွန်တော်တုံးအောင်။ဥမာကျမ်းမာရေးလိုမျိုးကိစ္စဒါတုံးအောင်မယ်လေ။နော်။ဟိုကျန်တဲ့ကိစ္စမတုံးဘူးတုံးနေပေါ့။အဲ့လိုမျိုးပေါ့နော်။စွမ်းနာစွမ်းတက်လိုမျိုးကိစ္စတုံးအောင်တုံးတဲ့နဲ့။ကျန်တဲ့ကိစ္စမှာနည်းနည်းရှော့တုံးပေါ့။နော်။နည်းနည်းဥပမာပြင်ကကျွန်တော်ကအင်ရှင်နေရတဲ့ဘောကလှတာပါတာကြရင်နည်းနည်းကောင်းတာတုံးချင်တာမျိုးရှိရ။နော်။ကျွန်တော်ကအိမ်ဆောက်တယ်ဆိုရင် maybe TV အကြီးနောက်မှဝင်မယ်ဗျာ။ဟုတ်တယ်မလား။ TV တစ်လုံးကအခုကျွန်တော်ရုံမှဆိုရင်ကျွန်တော်နော်65လက်မှနော်ကြွားပြောရတယ်။65လက်မှဝယ်ထားတယ်။ဒါပေမဲ့ဒီ TV မှာကောမပစံကိုတိတ်ငနန်းလျှော့ကျွန်တော်အိမ်ဆောက်တဲ့အချိန်မှာ swipe တက်ကိုသုံးလိုက်မှာပေါ့ဒါအင်ဂျင်နီယာတယောက်ရဲ့အတွေ့အမြင်နဲ့ပြောပြတာနော်ဒါမဲ့တာမန်လူကြီးအဲ့လိုမတွေ့ဘူးလေ swipe တက်ဆိုတာမြေကြီးတူကပါလုံးပါလေဟုတ်တယ်မလား TV ပဲကောင်းကောင်းဝင်မှာပေါ့တွေ့နေတတ်တယ်ဒါအတွေ့အမြင်လေးမတူဘူးအဲ့ဒါကိုကျွန်တော်ပါလောက်အောင်လေ educate လောက်အောင်နော်ခုဒါကျွန်တော်အချင်းချင်း educate လောက်တာပေါ့လေဒီလူတွေက client တွေများနေတွေ့မှာပါဆက်ပြီး educate လောက်ပေါ့ okay အဲ့တော့ bidability bidability ရကြတော့ကျွန်တော်ဥပမာလေးနဲ့ပြောမှာပုံမိနာလေโอเคเนาะအဲ့တော့ bidability ပြောမယ်အဲ့တော့ bidability ကိုကျွန်တော်ခဏညာဥပမာလေးနဲ့ပြောမယ်เนาะ bidability ဆိုတာတက်လေနောက်တစ်မျိုးပေါ့เนาะ bidability ဆိုရင်တော့နည်းနည်းလေးဘာသာပြန်တာကမရောက်ဘူးပြန်တယ်ကျွန်တော်အရင်ဘက်တဘက်တလို့ပဲပြောတယ်အခုနောက်ပိုင်းတော့ကျွန်တော်အဲ့ဒါကိုဟိုဘာလို့ပြောလဲနော် construction consequence လို့ပြောတယ်နော် bidability ဆိုတာတဲ့ construction မှာဖြစ်လာမယ် consequences တွေ construction sequence တွေကိုကျွန်တော်ကကြိုသိရမယ်ဥပမာဘာပြီးရင်ဘာကိုစောင့်မှာလဲဆိုတာမျိုးနော်အခုအကြမ်းပြင်းပဲပြောရင်တော့မှာပဲအဲဟိုနော်ကျွန်တော်ဒီလိုညံစမ်းလေးပေးကြည့်မယ် form work ဘီမာ reverse ဆင်တာလား reverse ဘီမာ form work ဆင်တာလားအဲကျွန်တော်ညံစမ်းမိတာဟင်ဆွေးနွေးကြည့်ပါနော်လူရင်းဝင်လာတဲ့လူရင်းစောင့်ရင်ကောလန်ဆိုရင်ကတော့ဒီတော့အရင်ဆရာမှာရင်းနဲ့လက်ဆိုရင်ဘုံဘောဆင်ပြီးကဒီပါဆင်ရမှာမှန်တယ်မှန်တယ်နော်တခါလေအဲ့ဒါကိုအဲ့လိုနှစ်ခုလုံးပြေးမမြင်ခါကြောအဲ့ဒါကျွန်တော်ညံစမ်းလို့ပြောတာနော်ကောလန်ဆိုရင်မှန်တယ်ညီပြောလားလို့ပဲရီဗာဆင်ပြီးမှာဖောင်ဝါဆက်တယ်ဘင်းကြားဘင်းတို့ဆက်လက်ကြတော့ဖောင်ဝါဆင်ပြီးမှာရီဗာဆက်တယ်အဲ့လို consequence ခေါ်တာပေါ့ဘာပြီးမှဘာလုပ်မယ်ဆိုတော့သိရတခါလေကြတော့တစ်ခုတည်းကိုမြင်ပြီးတော့မှားပြင်မိတာရှိတယ်အဲ့ကြောင့်ညံစမ်းလို့အရင်ကြိုးပြောထားတယ်အဲ့တော့ဟုတ်ပြီဒီလိုမျိုးဘာမှမဟုတ်တဲ့ဟို sequence တွေကတော့လူတိုင်းသားလဲတာပေါ့ construction sequence ဆိုတာเนาะဆိုတော့ပြောရင် bidability ဆိုတာဘာလို့ကျွန်တော်နိုင်ငံမှာကအဆောက်အဦနဲ့ပတ်သက်ရင်တော့တော်တော်များများကရင်းနှီးနေပြီလေ construction sequence ကိုเนาะဒီဘာလဲ plan ဘယ်နေလောင်းပြီးလောက်လို့ရှိရင်ကျွန်တော်တို့ဒီ FA နဲ့လောက်မယ် SAN FA နဲ့လောက်မယ်เนาะဒီမှာ compaction လောက်အောင်မယ်ဒါမျိုးတွေပေါ့เนาะပါပြီးမလာအောင်မယ်လင်းကုန်ရလောင်းပြီးမှဖူတန်လောင်းမယ်ဒါမျိုးတွေကိုသိတယ်အဆောက်အပိုင်းမှာသိတယ်တခြားဟာစဉ်းစားကြည့်လိုက်ဥပမာ suspension bridge လိုမျိုးကိစ္စ suspension bridge တိဆောက်ရေးမှာဆိုရင်ဘယ်ဟာကိုဆောက်လောက်အောင်မှာလဲဆိုတာမျိုးအဲ့လိုပဲ retaining wall လိုမျိုးကိစ္စဒါမှမဟုတ်ရှင် basement ဆိုမျိုးကိစ္စအဲ့လိုမျိုးကိစ္စနေကြရင်ဟိုဆိုလားအဆောက်အဦမှာမဟုတ်ပဲနဲ့တခြားဟာမျိုးတွေဆိုရင်တိတ်မသိကြတော့ဘူးပေါ့နော် construction sequence ဒါမှမဟုတ်ကျွန်တော်တို့ structure engineer တွေကကြတော့အဲ့ဒါကိုသိရတယ်ပါပြီးရင်ပါစောင့်ပါလေเนาะအကြရင်ပါပါရီချစ်တက်လေပေါ့เนาะလုံတင်အားဖြင့်ဆိုရင်ကျွန်တော်ခဏနေဥပမာတစ်ခုပေးပါမယ်เนาะโอเคအဲ့တော့ကျွန်တော်ပြောပြီးသွားရင်เนาะ optimal design ဆိုတာအလွယ်ပြောရင်ဒီ၃ခုပဲ safe ဖြစ်ဖို့ဒါလူတိုင်းသိတယ်ကျွန်တော်ဖြည့်ပြောထားတာက economy ဖြစ်ဖို့ဆိုတဲ့ဟာเนาะ economy ကိုတက်တာရလို့ဘာသာမပြန်တင်ဘူးသူ့နေရာနဲ့သူတရားကုန်နည်းနည်းမှာတရားကုန်เนาะအဲ့လိုမျိုးသူ့နေရာနဲ့သူfinancial management လောက်တက်တာလို့တင်စားလို့ရတယ်။နောက် construction sequence bidability ဆက်ပြောမယ်။ Okay အဲ့တော့မှနည်းနည်းလေးဟို
ဒီသေးလေးရှင်းပြခြင်းဒီလိုမျိုးပေါ့နော်ဒီဇိုင်းအတွက်တာရဲ့ဦးတည်ချက်ဒီ minimum cost ဖြစ်ရမယ်ကုန်ကြသေးက minimum ဖြစ်ရမယ်အချိန်အတွက်ပြီးရင် minimum cost ရဲ့နောက်ဆက်တွဲမှာ minimum labor labor နည်းနည်းပဲ300ရယ်ဆိုရင်ဒါတက်တာတာပေါ့နော်နောက်တစ်ခုက minimum weight ဖြစ်ရမယ်အဲ့တော့ကုန်ကြသေးတက်တာချင်း weight တက်တာအောင်လုပ်ဒါ structure design မှာဒါ base structure မျိုးဆို RC ဖြစ်ဖြစ် steel ဖြစ်ဖြစ် machinery ဖြစ်ဖြစ် weight ပေါ့လေသူကတက်တာလေးပဲလေဘာခါလဲတက်တာလေရန်နီယာတော့လဲရန်နီယာခါတက်တာလေအဝိတ်ပေါ်ရင်ဆိုတော့နောက်ဆက်တွဲမှာ assessment ကြရင်တစ်ခေါက်ပြန်ပြောမယ် weight များရင် assessment force ကပိုများတယ်သူကပါလေဟို newton law တိုင်းပြောရင် fs equal to ma ဖြစ်တဲ့အတွက်ကြောင့် mass နည်းရင် acceleration ကလာမြောက်တာနည်းမယ်နော် mass များရင် acceleration ငလင်လောက်တာချင်းတူတူ mass များလည်းကောင်းပိုခံရမယ်သူက multiply ဖြစ်သွားလို့နော် foundation မှာပြောရင်လည်း weight နည်းရင်မှာပြောလဲပိုတက်တာလေအဲကြောင့် weightminimum cost minimum weight ပြီးရင် minimum construction time minimum labor minimum cost of manufacture product အဒီ minimum အချက်တွေ ਨੇ ပြည့်စုံတယ်ဆိုရင်နောက်ဆုံး maximum efficiency owner အတွက်ကြတော့ maximum efficiency ရမယ်ဒီအိမ်ဆောက်လိုက်ခြင်းအပြင်တကယ်တမ်းအလေးကျွန်တော်တို့စီမှာကဟိုဘယ်လိုပြောမလဲစီးပွားရေးအတွေ့အမြင်ရောပေါ့နော်ဘာရောနည်းနည်းလိုအပ်ချက်တွေရှိနေလို့ရဟိုတကယ်တော့အိမ်တစ်လုံးဆောက်တယ်ဆိုတာလူနေအိမ်ဆောက်လို့ရှင်တော့အများကြီးပေါ့ဖြစ်တယ်ဟို contract တွေပါတယ်မျိုးစဉ်းစားကြည့်ရင်လေကွန်ဒိုတွေပါတယ်ကိုစဉ်းစားကြည့် hotel တွေဆောက်တဲ့ကိစ္စမျိုးလေဟိုတကယ်မျိုးရင်တန်တယ်ညက်တယ်ပေါ့နော်ဥပမာ hotel တွေပဲစဉ်းစားကြည့်လေနော်ဟိုတညတညပြန်ငှားရတဲ့ပတ်စံတွေတွက်ကြည့်လိုက်ဟိုကွန်ဒိုတွေဆိုလည်းပြန်ရောင်းတာနဲ့တွက်ကြည့်လိုက်တိုက်ခန်းဆိုလည်းတူတူပဲနော်ညီစည်းနဲ့ဆောက်လိုက်တာနဲ့ပြန်ရောင်းတာနဲ့ဆိုရင်ရန်ကုန်ရဲ့ပေါက်စီတွေဆိုရင်ကြည့်လိုက်ပါတနေရာနဲ့တနေရာမတူဘူးပေါ့နော်โอ้ไม่ถูกแม้ไอ้โล1500เนี่ยมีทีแท้ส่วนนี่ตะคันเรายาวนาน1000รอบเปลี่ยนยาได้ใช่อ่ะเปียตะไดลงสอดตรงมาเราเราลงไปในดีไซน์ส่วน6แท้เนาะ6แท้ออกมาเป็น70เป็น60ป่ะเนาะโหตีได้ได้มั้ยเป็น40โตวะวะไปยาวนะอะกองส่วนอาจารย์เนี่ยมา1500อ่ะเว้ยอะช้อเนี่ยบาริบาโล3000รอบกองเนี่ยไปทาไล่ออกเปลี่ยนยาวในอาคันเนี่ยตรวจจี้ไล่ตะคันโหดู1000รอบเนี่ยยาวนาน3คันรอบส่วนยังอ่ะจีนี่ကြံရောင်းရရသမျှဟာအလုံးကဒါအင်ရှင်နဲ့ဒီဟောပါတော့ဘာခေါ်လဲညီပီအခန်းပီးအခန်းယူစားတဲ့လူတွေနဲ့အမျက်တွေကြည့်ပဲကွန်ဒိုတွေပါဆိုတော့လို့ပါပဲပြောချင်တော့ efficiency ကပတ်စံမှာလည်းအများကြီးရှိတယ်အဲ့တော့ဒါတော့ရောင်းတဲ့ကိစ္စမရောင်းမဲနဲ့ကိုယ့်ကိုနေမယ်ဆိုလဲနေတဲ့အုံနာမှာ efficiency ပေါ့နော်အကျိုး efficiency ကလည်း efficiency ပဲထားလိုက်ပါဘာသာပြန်ခဲ့တယ်အများကြီးရမယ်ပေါ့နော်ဒါတွေအားလုံးပေါ့နော်ဒါတွေအားလုံးရတယ်ဆိုရင်ဒါ optimal design structure ဖြစ်တယ်အဲတခုပဲဟိုအရာလုံး 100% perfect တော့မဖြစ်ဘူးအဲကြောင့်ကျွန်တော်တို့ကဒီအကုံလုံးတော့မရပြီဘူးတခုကိုလက်လွတ်ရတာမျိုးတော့ရှိတယ်အဲကြာတော့ဟိုအောင်ကြည့်ပါနော် project ကိုကြည့်ပါတခါလေဒီ project ကအရန်အလင်းလို့တယ်မြန်မြန်ဆောက်ရလေသူတို့ကကြိုက်လို့ဆိုတာမျိုးရှိတယ်မြန်မြန် operation လုပ်ချင်တယ်ပေါ့နော်အဲမျိုးဆိုရင်တော့ကျွန်တော်တို့ကဒီ construction time ကိုပို့ပြီးတော့ minimize လုပ်လိုက်တယ်အဲအချိန်မှာ labor ကတော့ maybe maximum minimum မဖြစ်နိုင်တော့မျိုးရှိတော့ရှိတတ်တယ်နော်အကုံလုံးကိုမြန်လဲမြန်နဲ့ကောင်းလဲကောင်းနဲ့တက်လဲတက်တာလေမြန်ကောင်းတက်တာဆိုတဲ့ cycle ကတော့မရှိဘူးเนาะအားလုံးစုံသွားတဲ့နေရာက not likely ပဲ okay အဲ့ဒီမှာဒါလေးကျွန်တော်ဆက်ပြောပြမယ်ဒီစာတာပေါ့เนาะဒါကျွန်တော်ရဲ့ဆောင်ပုဒ်ဖြစ်ပါတယ်ကျွန်တော်ဆောင်ပုဒ်ဒီ save ညနေအကုံလုံးပြန် share တယ်ပေါ့เนาะ same cost but different performance ဆိုတာဘာလို့ဆိုတဲ့အကြောင်းပြောရင် same project တစ်ခုတည်းပဲဒါပေမဲ့ engineer ပါချင်းမပါချင်းမှာdifferent cost ဖြစ်မယ်။ကုန်ကြေးမတူဘူးဗျာ။ဒါတေချာတာပေါ့နော်။အဲ့တော့ project တစ်ခုတည်းကိုကျွန်တော်ပြောချင်တာက engineer ပါချင်းမပါချင်းမှာဘယ်ဟာကပိုကောင်းလဲ။အဲ့လိုမေးလိုက်လို့ရှိရင် engineer အများစုကတော့ engineer ပါတာပိုကောင်းတယ်လို့ဖြေမှာပေါ့လို့တွေးစရာရှိတယ်နော်။ကိုယ့်ဘက်ကိုရက်တယ်ဖြစ်အောင်မယ်။အဲ့တော့ကျွန်တော်အဲ့ဒါကိုအဲကြောင့်ဟို project တစ်ခုတည်းကို engineer ပါချင်းမပါချင်းမာဒီ cost ကိုကျွန်တော်မပြောချင်တော့ဘူးပေါ့နော်တက်တာတွေပါလေပုံကုန်တွေညင်းနေရမှာဆိုလို့ဒီမှာတော့အားလုံးသိတဲ့အတိုင်းပါပဲဟိုအကုန်လုံးပြောတာတော့မဟုတ်ဘူး engine 10ယောက်ရှိလို့ရှိရင် engine 4ယောက်လောက်5ယောက်လောက်ကတော့တဝက်လောက်ကတော့အင်းနာပိုင်ပုံကုန်တယ်လို့ထင်နေကြတော့ပဲအဲ့ဒါဟုတ်ပြီပုံကုန်တဲ့ကိစ္စကိုကျွန်တော်တို့မညင်တော့ဘူးဒါကတောင်းတဲ့ယောက်မြင်တဲ့အမြင်မတူဘူးပေါ့နော်ပြောလို့ရှိရင် branded ဒီလိုပါဗျာဟိုမှာ iPhone ကိုဈေးကြီးရလို့မြင်တဲ့လူလည်းရှိတာပဲຕົງຕິນແລ້ວລູມຽນແລ້ວລູແລ້ວຊິເຮົາເນາະອັນລູແບບບໍ່ຕູ້ຫາແນ່ຕູ້ບໍ່ຢາແລັບໂຕສໍແລ້ວຕູ້ບໍ່ຕູ້ຫາແນ່ຕູ້ຢູ່ຈາກດາແບບໂອເຄອັນເນາະດີທີຄູແບບຍິນອອກ same cost
project တစ်ခုကိုကျွန်တော်ပတ်စံ budget ကိုတစ်ခုပဲတက်မှာလဲဆွမ်းသားလို့ပဲ1500နဲ့စောင့်မယ်ဒါမျိုးပေါ့နော်ဒါမှမဟုတ်3ထက်ကို3000နဲ့စောင့်မယ်ဆွမ်းသားကျွန်တော်ပြောတဲ့ဟာလေပြန်ပြီးတော့ကျွန်တော်အများအားပြန်ချုပ်တယ်စကားတွေမှာအများအား limitation ရှိတယ်ကျွန်တော်ပြောလိုက်တဲ့6ထက်က3500နဲ့ရတယ် skeleton only skeleton ဆိုတာဒါအုပ်စီတာပါညာမပါသေးဘူးဘာလို့လဲသူရဲ့ channel ကိုပြန်ကြည့်လေပေး20ပဲရှိရဲ့ channel channel ပေး20ဆိုမှတော့အဆောက်အဦတိုင်းမျိုးရှိရင်ဘယ်လောက်ပဲရတယ်18ပေးပဲရတာပေါ့နော်အနည်းဆုံးတစ်ပေးစီ clear channel ဟုတ်အဲအဲ့လိုပဲအနောက်ကပေး60အပြည့်မရဘူးလေ54ပေးလာပဲတင်ရတယ်အဲ့တော့ square fee ကတည်တည်လေးမလို့6ထက်ပေးရတယ်ဒါမှလည်းခါလေး3ထက်တဲ့နဲ့3000ပြတ်သွားလဲရှိတယ်ဘာလို့လဲ project ကကျင်တာဟုတ်တခါလေးပေး50ပဲလည်းဖြစ်တယ်အဲ့လိုမျိုးပေါ့နော်ဟုတ်ပြီအဲ့တော့ဒါဆွမ်းနာလို့ပေါ့ဗျာ6ထက်တိုက်ကို3500နဲ့ဆောင်မယ်ဒါမှမဟုတ်3ထက်တိုက်ကို3000နဲ့ဆောင်မယ်လို့project ရဲ့ amount ကိုခြားပြလိုက်ဟုတ်တယ်နော် ancient တလောက်လုံးချန်တယ်အဲ့ဒါကလေကျွန်တော်တို့ဥပမာပြရင်ဖုန်းနေ laptop တွေသွားဝင်မေးခံနေစကားလို့ပဲတိလားတခါလေကျွန်တော်တို့မသိခင်ဟာစိတ်တိုးတယ်အဲအကွာဘလောက်လောက်ပတ်စံသုံးမှလဲလို့မေးလေးရှိရတယ်တချို့ဆိုင်တွေကဖုန်းဝင်မယ် laptop ဝင်မယ်ဆိုရင်ကြုံမှုမဲ့တင်တယ်နော် laptop ဝင်အကွာပတ်စံဘလောက်လောက်သုံးမှလဲဒါမှ budget ဘလောက်လောက်သုံးမှလဲဒီလိုအလုပ်လေးမေးတယ်မသိလို့ရလဲဟိုကျွန်တော်လည်းငယ်စဉ်အဖြစ်တာပေါ့နော်ငါ့အမြပတ်စံမရှိဘူးထင်လို့မေးရလားမသိဘူးပေါ့အမမဟုတ်အဲ့ဒါမေးတဲ့နဲ့မေးခွန်ပြဘာလို့လဲသူကဟုတ်တယ်ကိုယ့်ရဲ့ပတ်စံဘာမှမသိတယ်အခုလူတိုင်းညဖုန်းဝယ်ထားတာဗျပြန်ကြည့်လိုက်ကိုယ့်ဖုန်းညဘယ်လောက်တန်လဲဘာလို့ဒါကိုဝယ်တာလဲတေချာလေးဒါတလောက်ပဲတန်နိုင်လို့ဟုတ်တယ်မလားအခုတန်နိုင်တဲ့ထဲမှာမှဒီ performance corner လေးပြင်ယူရတာပဲရှိတယ်အဲ့တော့အင်းဆောက်တာလည်းတူတူပဲဗျအဲ့တော့အင်းရှင်ကိုကျွန်တော်အဲ့ဒါမေးဖို့မေးရမယ်နောက်ဒါကျွန်တော် chapter 2ပြန်လဲပြန်လာမယ် project discussion ညရင်အင်းရှင်က budget ဘယ်လောက်သုံးချင်လဲဆိုတော့ကျွန်တော်သိဖို့လိုတယ်တူဒီ3000လောက်သုံးချင်တယ်3500လောက်သုံးချင်တယ်ဒါအောင်ဒီမှာကျွန်တော်သူ့ရဲ့ performance နဲ့ကြိုက်တဲ့အဆောင်မျိုးစဉ်းစားပြလို့ရတယ်နော်အဲ့ဒါကျွန်တော်တို့ပဲမဟုတ်ပါဘူး architect တွေလည်းစဉ်းစားပြတယ် okay အဲ့ဒါ architect နဲ့အလုပ်လုပ်တဲ့အပိုင်း chapter 2ကျဆွေးနွေးရအောင်နော်အခုလောလောဆယ်ဒါကိုဆက်ပြောအောင်ဟုတ်ပြီကျွန်တော်ဥပမာတစ်ခုပဲပြပြီးတော့မရှုပ်ကုန်ပါဆိုလို့နော်3ထက်တိုက်3000နဲ့ဆောင်မယ်လို့ပဲထားလိုက်ကောင်းကောင်းလေးဆောင်မယ်ပေါ့ဗျာအဲ့တော့3000နဲ့ဆောင်မယ်3ထက်တိုက်မှာအင်းနေရပါတာနဲ့မပါတာနဲ့မှာperformance ကဘာဖြစ်မလဲ။กว่าဟုတ်กว่าလိုက်။ဒါတော့ကျွန်တော်တို့ရဲရဲအာမခံလို့ရတယ်ဟုတ်တယ်เนาะ။ engineer ပါတာနဲ့မပါတာနဲ့ performance ကกว่ากว่าမယ်။ဘယ်သူကပိုကောင်းအောင်လဲ။ engineer တွေပါတာပိုကောင်းအောင်မယ်။ architect နဲ့ design ဆွဲတာပိုကောင်းအောင်မယ်เนาะ။ဘာလို့လဲ engineer ပိုင်းကျွန်တော်ဆောင်းနာပြောခဲ့တဲ့ဥပမာလို့လေ။ writer ကတော့ကုန်တဲ့နဲ့ပိုကတော့မကုန်တဲ့ဘူး။ဒါမျိုးလေးတွေကျွန်တော်တို့ကပို့ပြီးလုပ်ပေးနိုင်တယ်။ Okay အဲ့ဒါကိုကျွန်တော်ဥပမာလေးနဲ့ပြောပြပါမယ်เนาะ။အဲ့ဒီမှာ lamp from failure တခုပါဗျာဒါကျွန်တော်တို့ဟို junior ညီမလေးတယောက်ကြုံခဲ့တဲ့ site ပါအဲ့တော့ဒီမှာ तू က swing tag မစမ်းထားတဲ့ site မဟုတ်ဘူးเนาะစမ်းထားတယ်အဲ့ဒါလည်းပြောချင်တာ swing tag ကစမ်းထားရင်တော့မှပဲဟိုအများတမ်းမရဘူးပေါ့เนาะ swing tag အကြောင်းပြရင်ကျွန်တော်ပြန်ပြောပါမယ်ဒီအောက်မှာ notes လေးရေးထားရှိတယ်เนาะ swing tag စမ်းထားတိုင်းဒီ local က swing tag report တွေကိုဟို qualify ဖြစ်တယ်လို့တော့မယုံပါနဲ့เนาะအဲ့ဒီအကြောင်းလေးကျွန်တော်တို့ chapter အဲ့ဒီ swing tag chapter ပေါ့ဗျာနောက်ဆုံးအောင်မှာဆွေးနွေးမယ်ဟုတ်ပြီဒါသူပုံစံပြလိုက်မှာခြံဝဲရောက်လာလေပေ60ပေ40အဘိုးဝမ်းဘယ်မှာစမ်းထားလဲခြံစည်းဝါနေပြီးတော့ပေ20မှာစမ်းထားတယ်ဘိုးတူကလည်းခြံစည်းဝါနေပြီးတော့ပေ20မှာစမ်းထားတယ်โอเคအဲ့တော့ကြားထဲမှာဘယ်လောက်ကြက်မလဲတွေ့ကြည့်လိုက်နော်ခြံကပေ60ဒီကနေပေ20ဒီကနေပေ20အလဲမှာဘယ်လောက်ကြက်နော်ဒါမှားဖြေတက်လို့ပါပေ20ပဲကြက်မယ်ဒါပေမဲ့ခုသူမြင်ဝဲအောင်ကြည့်လိုက်စကေးကိုကြည့်လိုက်ဗျာ။နော်ဒီမှာပေ20ကတူတေးလေးဒီမှာပေ20တေးတေးလေးဒီနှစ်ခုကြားထဲမှာကြာတော့ပေ20မကဘူး။စကေးရ။အဲ့ဒါကြည့်လိုက်တဲ့အတိုင်းဒါ qualify မဖြစ်ဘူးလို့အကြမ်းမြင်သိလို့ရတယ်။အဲ့တော့ qualify ဖြစ်တယ်မဖြစ်ဘူးဆိုတာအဲ့ဒီမှာလေးကစကွာတယ်နော်။ဟိုစေတနာပေါ့ဗျာ။ report ထွက်လာတဲ့မှာစေတနာရဲ့ format ရဲ့ standard ရဲ့ကြည့်လိုက်နည်းနည်းတော့ပေါ့။အဲ့တော့အဲ့ဟုတ်ပြီ။အဲ့ဒီခြံကွက်အဲ့ဒီ project မှာဘာဖြစ်လဲဆိုတော့ဒီမှာပေ40ပေ60။အဲ့တော့ तू ပြောတဲ့အတိုင်းသာဆိုရင်ဒီမှာတကယ်တမ်းပေါ့ scale guide တာပြောမယ်ဆိုရင် p20 ဆိုတော့ခြံစည်းဝါနေပြီးတော့ p20 ဆိုဒီနားလောက်မှာရှိမှာ swing tag တစ်ပေါက်ကနော်အဲ့လိုပဲဟိုအနောက်ကနေပြောရင်လည်းဒီနားလောက်မှာရှိမှာဟုတ်ပြီအ project မှာဘာပြဿနာဖြစ်လဲဆိုတော့ဒီမှာအနီရောင်ထဲပြထားတဲ့ dot dash လေးက strip food တဲ့နှခုကကျွန်သွားတယ်ကျွန်တော်စီကိုအဒီပြဿနာလာတော့က problem ကကျွန်သွားဆိုပြီးလာတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါဖုန်းနဲ့ပြောလို့မရဘူးလေ on ground မှာတော့ကြည့်ရနော်ဒီလိုကိစ္စတွေอ่ะဖုန်းเนี่ยပြောတိုင်းမေးတိုင်းဖြေလို့ညာတာပါတယ်ဒါခါလေး messenger နေပြီးတော့မေးတာရရှိတယ်เนาะအဲ့တော့ဟို engineer เนี่ยဆရာဝန်ဒီမှာအဲ့ဒါကွာတာเนาะကျွန်တော်တော့ဥပမာပေးလေးရှိတယ်ဆရာဝန်တယောက်ကိုဗျာကျွန်တော်တို့က messenger နေပြီးတော့
လူနာရဲ့ဓာတ်ပုံရိုက်မယ်နော်ဥပမာကျွန်တော်ဖျားနေကိုပူတယ်ပေါ့နော်ကိုဝဲဖြစ်နေလားမသိဘူးပါညာနော်အမလေးပြောမှမပြောပါဘူးအဲဓာတ်ပုံရိုက်ပြီးတော့ပါလုံးမယ်ကျွန်တော်ပုံဆရာဝန်စီပို့လိုက်မယ်ကျွန်တော်ဖျားကိုပူနေတယ်ကိုဝဲဖြစ်နေလားမသိဘူးဆိုပြီးတော့ဆရာဝန်ကိုပြောပြပြောခိုင်းလို့ရလားဒါမရောက်လေလူတိုင်းသိတာပဲနော်ဥပမာကျွန်တော်ဘိုက်ပူနေကျွန်တော်ကိုဝဲများရှိနေလားမသိဘူးဆိုပြောလို့ရလားဘိုက်ပူတယ်ဆိုတာကိုဝင်ရှိမှပူတာမဟုတ်တာနော်ဗီယာဘိုက်လည်းပူတာပဲအဲတော့လူနာကိုအနည်းဆုံးပါလောက်ဆောင်းဝင်ဆိုတာစမ်းတက်တယ်အနည်းဆုံးတော့ဟုတ်တယ်မလားဒီလက်ရက်လေးနဲ့စမ်းတယ်တာမိုမီတာလေးနဲ့စမ်းတယ်ဒါမျိုးဖြစ်ရမှာပေါ့ပြောချင်တာအင်ဂျင်နီယာတွေမှာအဲ့လိုမေးခံတဲ့ဒုက္ခရှိရဗျာနော်ကျွန်တော်တို့ကြတော့စာလဲတင်နေရလို့ဆိုတော့ခဏခဏလာမေးကြဆွမ်းနာလို့ပေါ်တယ်ဖရိန်လေးလုပ်ချင်လို့ဗျာအဲ့ဒါအဲပိုင်ဖောင်ဒေးရှင်းလို့မလားမသိဘူးတော့နော်ဟိုရိုးရိုးဖူတင်နေပဲမရဘူးလားမသိဘူးတော့ဒါမျိုးတွေလာမေးကြချင်တယ်ပေးအဲ့လို message ကြနေအဲ့လိုလာမိလို့ပဲရမလဲเนาะတခါလေးအဲ့လိုပဲဟိုတောင်တောင်အမြင်က18ပေးလောက်ရှိရဲ့အဲ့ဒါ retaining wall ကိုကြောက်ရုံနဲ့စီရင်ရလာလို့ပါတော့เนาะကိုတွေဟိုဟိုဘာကလို့ခေါ်လဲပေးရင်ဆရာများမနေလာမသိဘူးเนาะပေးရင်ဆရာတော်မှပဲတွေ့ရချင်အောင်ပါလေเนาะ structure design ဆိုအဲ့လိုဖြည့်လုပ်ခဲ့ရမလဲအကျွန်တော်လည်းဒါကို message ကြနေပဲလာမိတာပါသွားကြည့်ရအသွားကြည့်တော့ on ground မှာဒီလိုတွေ့ရအတွေ့တော့ဖြစ်စင်အောင်တည်သွားပြီသူပြောတော့လို့ဖုန်းထဲမှာပြောလို့ဒါကြွန်တာမဟုတ်ကြွန်တာမဟုတ်ဘယ်နဲ့သူကဟိုဟာဖြတ်သွားတာ sliding ဖြတ်သွားတာเนาะ sliding ရဲ့နောက်ဆက်တွဲမှာသူက overturning ဆက်ဖြတ်သွားတယ်မြန်လားမသိဘူးเนาะဒီမှာအဲ့တော့ဒါကျွန်တော်အတူချုံလေးပဲပြောပါမယ်เนาะဘာဖြတ်သွားလဲဆိုတော့ဒီမှာကျွန်တော်ရက်နေရတာဆိုရင်ဒါ okay နေသေးတယ်ဒီဘက်သူတို့ရက်နေရဒီ line ဆိုရင်ဒါစောင်းသွားပြီ overturning ခေါ်တာပေါ့เนาะretaining wall တွေ overturning ဆက်ခဲ့တယ်လေကျွန်တော်တို့เนาะကြောင်းမှာ overturning failure ဖြစ်တာအဲ့တော့ပထမတော့ sliding ကြောင့်စဖြစ်တာဘာလို့ဖြစ်လဲဆိုတော့ဒီမှာသူရဲ့ construction sequence မှာလာကျွန်တော်ရှေ့မှာပြောခဲ့တဲ့ bendability bendability ကတိတိလိုလိုနဲ့တခါလေးအဆောက်အအုံမှာတော့မှာပဲဒီ construction sequence မှားနေကြတာရှိတယ်အခုဒါဆို construction sequence မှားတာတော့မဟုတ်ဘူးဒါမှလည်းမှားတော့တာပဲရောက်ပြီအဲ့တော့နည်းနည်းရှင်းပြမယ်ကျွန်တော်တို့ဒါ contract တိုက်တွေ practice မှာရှိနေတယ်ရန်ကုန်မှာရှိနေတယ်အခုတိကိုတွေ့နေရလို့ပဲဒီမှာလည်း strip footing နဲ့ကိစ္စ strip footing ဆိုရင်တလိုင်းချင်းဆောက်ကြတယ်အဲ့မှန်တယ်ဘယ်ဒီမှန်လဲဆိုတော့ footing ဒီမှန်တယ် level နဲ့ပြောမှာနော် footing ဆိုတာသိရမလား foundation depth တနေရာမှာရှိတာအဲ့အဲ့တော့ foundation နေပြီးတော့ဒါတက်လာပြီဗျာ foundation ထိတော့တလိုင်းချင်းဆောက်တာမှန်တယ် foundation နေပါတက်လာလဲ strip footing နေ column နေတက်တယ် column နေရာနေပြီးတော့ဒါ plinth beam ဖြစ်သွားပြီကျွန်တော်ချုပ်ထားတာနော် plinth beam ချုပ်တဲ့အချိန်အဲ့လိုလုံးတော့မှားသွားပြီ column ဒီမှန်တယ် footing ဒီမှန်တယ် plinth beam နေကြရင်ဘာလို့တက်နေလဲဆိုတော့ဒီလိုတလိုင်းချက်မလောက်ရတော့ဒါတလိုင်းချက်လောက်ကြတာကျွန်တော် direction နဲ့ပြောမယ်เนาะဒါ y direction ဆိုပါတော့အဲ့ y direction တလိုင်းချက်လောက်သွားတယ်အမှန်မဟုတ် x direction မှာတခါလေးချုပ်အောင်အဲ့ဒါကိုအဲ့လိုမလုပ်ဒီမှာ x direction တွေ့လားနောက်မှလုံးမယ်ဆိုပြီးတော့ဒီမှာအဲ့ဒီတန်လေးအဆက်ပြခဲ့လေဒါနောက်မှလုံးမယ်ဆိုတဲ့ idea တန်အဆက်လေးထုတ်ခဲ့တယ်ဟုတ်တယ်เนาะဒါလူပိုင်းသိပါတန်အဆက်ပြထားရင် rebar မှာကဒါဆက်ရန်ရှိသေးတယ်ပေါ့เนาะ to be continue ဆိုတဲ့အဓိပ္ပာယ်အဲ့တော့ဟိုပါလေမှာပဲရုပ်ရှင်ဇာတ်ကားလေးလို့ပါဗျာနော်ဟိုနောက်ဆုံးကြိုင် credit sign လေးပေးထားတာနောက်ကားနဲ့ဆက်အောင်မယ်ပေါ့အဲ့တော့ RC မှာလည်းအမှ label လေးထုတ်တာဒါလာဆက်အောင်မယ်လို့ပြောတာအဲ့တော့နောက်မှဆက်မယ်ဆိုတဲ့ကိစ္စမှာလက်ခံလို့ရသေးတယ်အဲ့တော့ဘာပါထပ်မှာလဲဆိုတော့နောက်မှဆက်မယ်ကိစ္စကိုမြေကြီးကိုအရင်ဖိုးလိုက်တယ်မြေကြီးဆိုတာဒီဝမ်းစာဖြေးတာပေါ့နော် back filling ပြန်လုပ်တယ်ဖြေးတဲ့ဟာလည်းကြီးလိုက်နော်ဒါလည်းရန်ကုန်မှာမှားနေတယ်အဲရန်ကုန်ဝမ်းမဟုတ်ပါဘူးဒီရန်ကုန်လို့ပြောလို့အခြေလုံးနဲ့မျိုးဝါလူမျိုးစိတ်ဆိုးမှာလာတခြားမျိုးမှလည်းရှိပါတယ်ပြန်ဖြည့်တဲ့နေရာမှာစိုက်ရဲ့မြေကြီးကိုပြန်ဖြည့်တာအဲ့မှာဒီ short တွေပြန်ဖြည့်တာမကောင်းတဲ့ practice ပါနော် go practice နဲ့ poor practice လို့ပြောရင်ဒါ poor practice တဲ့မှာ short တွေပြန်မဖြည့်တဲ့အောင်ပြစိုက်တွေက short တွေထွက်လာရင် short တွေကိုတူးထုတ်ပလိုက်တခြားမြေကြီးပဲဖြည့်ရမှာကျွန်တော်ဂျပန်နဲ့လုပ်နေတဲ့ project ဆိုရင်သူတို့စိုက်တယ် short ဒါပေမဲ့ short ကိုသူတို့ပြန်ဖို့မဖြည့်ဘူးအဲ့ဒါ construction engineer ကသိတယ်ကျွန်တော်တို့က recommend ပေးစီအောင်မလို့ granular soil နဲ့ပြန်ဖြည့်တာနော်အဲဘောင်းဆိုရှွှဲရတဲ့ဘောကတည်ရမလားကလေးဆိုတာကသူက volume chain အရင်ကြီးရလေများရလေနွေရည်ဆိုရင်အရင်အပ်ွယ်ကြောင်းနေဖြစ်လာတယ်ကျုံသွားတယ်ပြီးရင်မိုးတွင်းဆိုရင်ရေဆိုပြီးတော့ swelling ဖြစ်တယ်အရင်ပွာလာတယ်ကျုံလိုက်ပွာလိုက်အရင်ပြင်းထန်တဲ့အတွက်ကြောင့်သူကဒီ structure element တွေကိုခဏထားရင် non structure element ဖြစ်တဲ့ဒီ retaining wall တို့ကြွေပြားတို့ဘာလုပ်လဲထိုးခွဲရတယ်အများကြီးလုပ်တယ်ကျုံမှုပါလိမ့်မယ်ရန်ကုန်တို့အဲ့တော့မှာဟောပါတော့ကျွန်တော်ဖက်ပဲပြန်သွားတာပဲကျွန်တော်ရအောင်မနေကများလို့နော်ကျွေပြားတွေခုံးတက်လာတာတွေတွေ့ရမယ်အဲ့ဒါဒီမြေကြီးမဟုတ်ပါလားရှော့နေပြခဲ့လို့အဲ့တော့အဲ့လိုမျိုးမလုပ်ပါနဲ့ငါဟုတ်ပြီထပ်ပြောရင် sequence မှာတယ် back fade လောက်တာဒီဘက်အနေပြီးဒီတကက်အောင်ပဲဆွတ်ဖြေးဒီတကက်အောင်ပဲဆွတ်ဖြေးနေတော့တွေ့လားဒီဘက်ကိုမဖြေးတော့သူက
လုတ် swing ရဲ့ pressure ကတစ်ဖက်ကပဲဒီညအအနေနဲ့ပြတာကလာတောင်းတလို့ဖြစ်ပြီးသားသူက sliding ရဲ့ over tanning ရဲ့ရောပြီးဖြစ်သွားတာအဲ့တော့ bearing မှာတစ်ခါလဲပါသွားတာပြောချင်တာ swing ညောင်းဖြစ်တာမဟုတ်ဘူး swing ညံ့လို့ဖြစ်တာမဟုတ်ပဲねဟိုဟာဒီ constant sequence မှာလို့ဖြစ်တာအဲ့တော့သူကအဲ့ဒါကို swing ကိုစိတ်မချလို့ဆိုပြီးတော့နောက်ထပ်နှစ်ပေါက်ပြန်ဆန်းတယ်ဆန်းတာလည်းဒီနှစ်နေရာပဲပြန်ဆန်းတာပြန်ဆန်းတော့အဲ့ဒီအဖြေပဲပြန်ထွက်တယ်အဲ့တော့ပတ်စံကမလိုအပ်ပဲပို့ကောင်းပါတယ်။တဘောပေါက်တော့မသိဘူးเนาะ။အဲ့တော့ကျွန်တော်ပြောချင်တာ economy မဖြစ်တော့ရတယ်မှာပတ်စံကြီးပါပြလဲ။မလိုအပ်ပဲနဲ့ swing ဆန်းတာနှစ်ခေါက်ပြန်ကောင်းပါတယ်။အဲ့ဒါပဲလားမဟုတ်ဘူး construction sequence မှာမှာတော့ဟိုပါပြတ်သွားတယ်။ဘာလဲ။နှစ်ခေါက်ပြန်လုပ်ရတယ်။ဓာတ်ကြီးကိုပြန်တဲဖို့အတွက်မြေကြီးလည်းပြန်တူးထုတ်ရတယ်။အဲ့တော့မြေကနှစ်ခါတူးတာပြတ်သွားတယ်။ဓာတ်ကြီးကိုလည်းမနှဲရအောင်ပြန်တဲရသေးတယ်။ပြီးတော့အားလုံးပြီးသွားတဲ့အချိန်မှာမှ back failing ပြန်လုပ်ရတယ်။မြေကြီးကနှစ်ခါတူးနှစ်ခါပို့ဖြစ်သွားတယ်။အဲ့တော့အဲ့တော့ဓာတ်ကြီးeconomy ဖြစ်တော့အားကြောင့်ကျွန်တော်ပြောချင်တာနော် engineer ပါချင်းမပါချင်းမပါရှိလေနော် project တစ်ခုတည်းမှာပဲ cost ကကွာတော့မယ် economy ဖြစ်ချင်မဖြစ်ချင်ကွာတော့မယ်နော်အဲ့လိုပဲပတ်စံချင်းကုန်လာချင်းတူရဆိုရင်တော့ဆောနာဒီ food တန်းကနေပြီးတော့ဒီပါလဲ plant level ကြီးဦးနော် maybe 3500လောက်ပဲကုန်နေပဲရှိသေးတယ်ဆိုရင်တော့3500ကုန်လာချင်းတူတူ engineer ပါချင်းမပါချင်းမှာ performance ကွာတော့လေအဲ့ engineer ပိုင်းမှာပြန်မယ်ပိုကောင်းအောင်မယ်အဲ့လိုဆိုကျွန်တော်တို့ဒါပြီးရင်ဒါလောက်ရမယ်ဆိုတာမျိုးကျွန်တော်တို့ကပို့ပြီးတော့သဘောပေါက်နေလို့เนาะဟုတ်သဘောပေါက်အောင်လည်းပါလို့လေအเจ้าမှာကျွန်တော်တို့9နှစ်6နှစ်သင်ယူကြရတယ်เนาะအဲဒါကြောင့်အဲ့တော့ဒါဒီပြောချင်တာဒီပုံလေးလို့ပဲကျွန်တော်တို့ဒီပြောလို့ရှိရင်လိန်ပြောနေတာမဟုတ်ဒါအလုံးပေါက်ပေါက်တယ်ကျွန်တော်ပြောနေတာအမှန်တရားကိုပြောနေတာအင်ဂျင်နီယာပါချင်းအာကီတက်ပါချင်းစွိုင်းတက်ဆန်ချင်းဆိုတဲ့ကိစ္စတွေကြီးလုပ်ကိုလောရမယ်နီးမှန်မှန် process ဒါမှန်ကန်တဲ့ဟာဒါပေမဲ့ဒါကတခြားလူတွေကျွန်တော်တို့နိုင်ငံရဲ့တခြားလူတွေပေါ့နော်အနှဲ့ရောင်ခိုင်းရလူတွေပေါ့ကျွန်တော်ပြောလို့ကျွန်တော်တို့အဖြူရောင်ခိုင်းတာတွေပြောတာကတို့ကလက်မခံကြဘူး inconvenient လို့တို့ကထင်တယ်အမှန်တရားဆိုတော့ဒီရဲ့အတိုင်းပဲခားရသွားမျိုးအော်ကျွန်တော်တို့ swipe test ဆိုင်ကနေပါလို့ငါပုံကုံမှာပဲလို့တွေးကြတယ် architect ဆိုရင်အော်ဈေးကြီးတယ်မအပ်ချုံလို့ပြောကြတယ် structure ဆိုရင်လည်းဘာလို့တွက်မှာလဲပေါ့နော်ဒီနှစ်ထပ်သုံးထပ်လောက်ကငါတို့ဆောက်လာပဲနှစ်ချီပြီးမပြိုပါဘူးအဲ့တော့အဲ့လိုတွေတွေးကြတယ်အဲ့တော့ကျောင်းစီမှာဒီတဲ့ပုံတိုင်းပါပဲအမှန်တရားတွေစီကြတော့လူတွေကမလာပဲနဲ့စောနာလို့เนาะဟိုကျွန်တော်တို့မြင်နေရတယ်အများကြီးပါဆိုရှယ်မီဒီယာခေဖြစ်လာတဲ့နောက်ဆက်တွဲမှာเนาะမြင်နေရအများကြီးအဲ structure design ကိုအလကားတွက်ပေးပါတယ်လို့ archetype design ကိုအလကားဆွဲပေးပါတယ်လို့ညเนาะ marketing တွေကိုဟိုဈေးတဲ့လိုပဲเนาะတရားဖို့တုံးဖို့ပေါ့ဟုတ်လားအဲလိုလုံနေတဲ့စီတွေတွားကြတဲ့အင်ဂျင်တွေလည်းအများကြီးပဲเนาะအဲဒါတော့ဝန်းနေစရာပေါ့ဗျာအဲကြောင့်ကျွန်တော်တို့ကကျွန်တော်ရှေ့မှာလည်းပြောခဲ့တယ်ဒီခေါင်းစဉ်မယ်เนาะ article 1 1 structure design ကဘာလို့ပြောတာလဲဆိုတာကိုကျွန်တော်တို့ survey တွေ engineer တွေကိုယ်တိုင်ကပြောတတ်ကျွန်တော်ကြုံမှုတဲ့ architect တွေထဲမှာလည်းဟိုတကယ် professional တွေမဆိုလို့ဘူးတိတဲ့တိုင်းပဲအနှံ့အယောင်ဂိုင်းသားတွေကတယောက်မဟုတ်တယောက်တော့ရှိတာပဲเนาะ architect တယောက်ဆိုလည်းကျွန်တော်ကြုံမှုလည်းသူကတော့ဟို experience နည်းတွေကလည်းပါတယ်ကြောင်းစဉ်ကားသားပေါ့เนาะသူ့အိမ်အတွက်ပဲဟိုစွမ်းကြဆန်းသူ့အိမ်ဆိုမှသူ့အိမ်လေးအိမ်တော့ပဲစမ်းခန်းတာတော့စွမ်းတက်ကိုမစမ်းချင်ဘူးဒါပညာတက်အတိုင်းဝိုင်းအောင်ရှိနေတတ်တယ်။အဲကြောင့်ကျွန်တော်တို့ကစွမ်းတက်လိုမျိုးကိစ္စ structure တွက်တဲ့နေကိစ္စအများကြီးအကျုပ်ပေးလုပ်ဖို့လုပ်ရတယ်နော် Okay အဲ့တော့ဒီမှာကျွန်တော်ရေးပြထားရှိတယ်အညီအစ်ကိုတယောက်က project တစ်ခုကိုပြဿနာဖြစ်ခင်မှာကဲတင်နိုင်ရမယ်။အဲ့ဒါအတွက်ဘာလို့လဲဆိုတော့ consequence ကိုတည်ဖို့လုပ်တယ်construction consequence တိပို့လို့အဲ့ဒါတည်အောင်လုပ်ပါဟုတ်ပြီဒီနေ့လက်ချိုင်းနောက်ဆုံးကဒီဟာပါ civil engineer တယောက်တည်ထားမယ် C5 လုံးအဲ့တော့ C5 လုံး civil ဆိုရင် C နဲ့ပဲစားတယ်အဲ့ဒါကမှကျွန်တော် C5 လုံးဒီ C5 လုံးက designer မှမဟုတ်ဘူး civil engineer တိုင်းတည်တယ်နံပါတ်1ကပါဆို concept အခုဒီနေ့ကျွန်တော်ပြောထားတာအားလုံးဒီပါလို့ဆိုတော့ concept နံပါတ်2ကပါလေ calculation ဒီနေ့ပြောထားတာ calculation တစ်ခုမှမပါဘူးကျွန်တော်မမှမတွက်သွားဘူးเนาะ PE တောင်မှပဲကျွန်တော်မတွက်သွားဘူးမှားမှလို့เนาะအဲ့တော့ concept ဒီနံပါတ်1ဖြစ်ပါတယ်လူတိုင်းစေပဲညနေတိုင်းပြော concept ကြီး concept သိပြီဆိုမှပါအောင်လုပ်မယ် calculation တော့ပါနောက်ကျွန်တော်အဲ့ဒါကိုဥပမာပေးချင်တယ်ဒါလူတိုင်းမှတ်မိပါတယ်အကြောင်းမှာကျွန်တော် phi bc is equal to phi 2 lambda square root of fc prime bd ဆိုပြီးတော့ရွတ်ခဲ့တဲ့ formula เนาะဘာတွက်တာလဲ concrete ရဲ့ concrete member တခုရဲ့ shear capacity ကိုတွက်တာအဲ့တော့ဒီ formula မှတ်မိရတော့ဟုတ်ပြီအဲ့တော့ကျွန်တော်မေးကြည့်မယ်ဒီ shear capacity ကဘယ်အချိန်မှာတုံးတာလဲတနည်းအားဖြင့်ဘယ်အတွက်ပဲတုံးလို့ရလဲဘယ်အတွက်မှာဆိုရင်မှန်မှန်တော့ဟုတ်တယ်ထပ်ပြောရအောင်ကျွန်းနေကြည့်ပါကျွန်တော်တရားလည်းပြောနေရ
ဒီ formula ဘယ်အတွက်ပဲမှန်လဲ pi 2 lambda square root of epsilon bd ကျွန်တော်ကြည့်ပါดูเยอะสิเนี่ยฉิบาดิถ้าหน้าตาหมดอะไรล่ะจะมองไม่ทั่วล่ะเปล่าอ่ะกูเทนน่ะกูเปล่ามาสปีกเกอร์พ่นในดูดิเปล่ามาเลยบ้างเดี๋ยวแต่แม่จ๋าเราจะดูย้อนมาหน่อยดิดูว่ามันเจอล่ะที่ฟังแล้วมันมีอย่างล่ะเดี๋ยวเราเปลี่ยนยาบ่พี่เฉยนี้จองหลบกันเปล่าฮัลโหลมีคนมีนามเลยล่ะดีฟอร์มูลานี้อ่ะเบย์ด้วยเบย์มันน่ะเลยสรุปว่าดีฟอร์มูลามาลิมิตชื่ออ่ะครับตะคู่ๆด้วยส่วนตัวมันมันเนาะเบย์ด้วยส่วนดีฟอร์มูลามันมันเนาะแหละทีนี้อ่ะเปลี่ยนต้องมีอ่ะครับฮัลโหลครับเป็นเสียงเสียงจะจําไม่ออกป่ะเสียงจะ30ชื่อนะแล้วชามาส่งกันถอดออกจากไปแล้ว18รอบไปจ้ะ channel 18รอบเลยสามีได้มั้ยอ่ะฮัลโหลอ่ะสุดที่มาไปแจ้งนี่มาเปล่าแกเข้าไปอ่ะสุดแล้วไม่มีรอบออกรู้ก็ฉี่ได้ล่ะอะตันนี่รอบไปบ่าวดูอะไรเสียดาเบยตัวเบยมันแล้วสรเอาโหอ่ะจนเรา PDF เบยตาเนาะกว่าก็เลยยีตาบ่โหโหบาเลยปูโลยาได้မျိုးเลยสรฉันเอาดีซาวกาปูไปไล่มั้ยเนาะปูโลไม่ยาได้မျိုးเลยတော့ PDF เนี่ยไปไก่ตาบ่ตัวเบยตัวเบยมันสรสรวันเวชิยาตัวเบยมันเลยอคักเกเกนี่สนามไม่ได้ตูเวชิยาตัวสรมันกูดิตูเวชิยาตัวสรฟอร์มูลาบาဖြစ်ตัวละအဲ့တော့မှတ်မိပြီတဲ့။သူဝေရှိရဆိုရင်မဖြစ်တော့လေ formula အဖပြောင်းသွားတယ်။အစားနဲ့ဝေရဲ့လူတွေကတော့ထားပါတော့။ចောင်းသားចောင်းသူတွေကဒါမှတ်မိတဲ့နယ်လေ။အဲ့ကြောင့်မိတ်ဆက်ထားတာနော်။ဘယ်ရောက်သွားလဲ။ 4B ပါတယ်5B ပါတယ် 6B ပါတယ်။နော်အလုံးလုံးနဲ့လူတွေကဒါသူကအကြောင်းပြလို့ရတယ်အစားနဲ့ဝေသွားပြီ။တော့ခဲ့ကြပါလေဖူတင်ဒီဇိုင်းမဟုတ်ကြမလားเนาะဘောင်ဝေချီယာပန်းချင်းချီယာပန်းချင်းချီယာတွက်ရင်ဒူဝေချီယာလေပန်းချင်းချီယာဆိုတာเนาะအဲဟုတ်တယ်လေးဖြတ်သွားတယ်เนาะကွန်မန့်မှာဖြည့်ရတယ်အောင်မှန်โอเคအဲ့တော့5 4 lambda ဆိုရင်ဒူဝေချီယာတွက်ဟုတ်ပြီเนาะအဲ့တော့ရပါတယ်ဒါဖူတင်အခန်းကြီးပြန်တက်မှာကြိုပြီးတော့မိတ်ဆက်ထားတာเนาะချီယာခင်ချက်ကင်းတိုင်းပြန်တက်မှာမပြောချင်တာအဲ့ဒါကိုပြောချင်တာအချိန်အသိမ့်ကြတော့ဟိုအပြင်ပြန် join မယ်နော်မေးခွန်းမေးနေရတယ်ဘာလို့ဆိုတော့ကျွန်တော်တို့မေးခွန်းမေးတတ်တယ်လိုက်စင်လာအောင်လို့ calculation ကနောက်မှဘာလို့လဲဒီ formula ကိုပြောလို့ပြောတာမဟုတ်ကျွန်တော်တို့ save 10ရောက်ရှိရင်9ရောက်ကောင်းကောင်းမှတ်မိတယ်နော်မိသွားတာကျွန်တော်ပေါ့ဗျာနော်10ရောက်မှာအဲ့တော့
ဒီ formula ကိုမှတ်မိတယ်ဒီထဲမှာလည်းဒါတွေထည့်တတ်တယ်5မှာပါလောက်မယ်0.85ထည့်မယ်2 lambda ဆိုရင် lightweight congress မဟုတ်ဘူး normal weight ဆိုရင်ဒါ1ပဲထည့်မယ် sc brand ကို300ထည့်မယ် bt bin ဆိုရင်2ထည့်မယ် footing ဆိုရင်2 size ထည့်မယ်ပေါ့နော်အကုန်လုံးကထည့်တတ်တယ်အဲ့ဒါ calculation များ structure ဆိုအကြောင် calculation တတ်မဟုတ်လို့ပြောတာနော်ตัวคะแนนหลูไรแท้ตัดတယ်ဘာလို့ဆယ်တိုင်းနဲ့ကျွန်တော်ထည့်တတ်တယ်လေ physics တွေလည်းအကုန်လုံးထွက်ခဲ့လူတွေကြီးဟုတ်တယ်မလားဒီလူတွေအားလုံးမှာ physics ကိုမထွက်တဲ့လူကတော်တော်ရှားမှာပါ engineer line ကိုရောက်လာလူတွေอ่ะเนาะ physics မဟုတ်လည်းဘာဖြစ်လဲတင်ချာပေါ့ဗျာတခုတော့အကုန်လုံးထွက်ခဲ့ကြမှာလူတွေကြီးပဲအဲ့ calculation ကကျွန်တော်အများကြီးလုပ်နိုင်တယ်ဒီလူတွေကဆယ်တိုင်းကနေလုပ်နိုင်တာအဲ့တော့ဒါမဲ့ပါလဲဆိုတော့ concept ပြောင်းနေတတ်တာ structure က concept ကနံပါတ်1ဗျာအဲ့အလေးကိုပဲတဘောပေါက်ချက်ချင်တယ်เนาะအခုကျွန်တော်ပြောလိုက်ပြီ concept ဘာလဲဆိုတော့ဒါဒီ one way ရှိရတော့ပဲမှန်တယ်ထပ်ပြောရင်ဒီ lambda လေးပါတဲ့အတွက်ကြောင့် lightweight concrete အတွက်ဆိုရင်သူကခနန်းချော်ပြရမယ်เนาะ maybe 0.75 to 0.85 လို့ဖြတ်သွားမယ် normal weight ဆိုရင် 1 အဲလို2 weight ရှိရဆိုရင်ဘာဖြတ်သွားမလဲနောက်ရှိသေးရ deep in design ဆိုရင် 7 လာဖြတ်သွားတယ် 7.5 လာအဲလိုပေါ့မတူဘူးဆိုတာလေးသိရမယ်နောက်ပြီးတော့ဒါ concrete အတွက်ပဲမှန်တယ်ဆိုတာသိရမယ် steel အတွက်ဆိုရင်နောက် formula ပြောင်းတော့မယ်အဲဒီ concept ကနံပါတ်1ရမယ်เนาะ C5 လုံးမှာနံပါတ်1ဒီ concept concept ကိုသိပြီဆိုရင်calculation ကခဏလေးပဲခဏန်းကိုကတော့ကတော့ထည့်ပါရပြီဒီဘက်ကဆိုရင် calculator ကြီးအများကြီးရှိတယ်ဖုန်းထဲမှာအောင်ရှိတယ်နော်ဟုတ်ပြီအဲ့တော့ C နှလုံးရပြီနော် concept နံပါတ်1နံပါတ်2က calculation အနံပါတ်3ကဘာလဲဆိုတော့ count calculation သိချင်ဘာမှမခက်ဘူးကြာ count တာလေးလာနော်အဲ့တော့ count ကအခုကျွန်တော်ပြောထားတဲ့ဟာပဲမှာရှိမယ် concrete ဖြစ်တဲ့အတွက်ကြောင့် reinforced concrete ဖြစ်တဲ့အတွက်ကြောင့် ACI ထဲမှာရှိမယ်နော် steel ဆိုရင်ပဲရှိမှာ AIS မှာရှိမယ်အခုကျောင်းစီနိုင်ငံဆိုရင် MMBC မှာရှိမယ်အဲတော့ကုတ်က country ပေါ်မှာမတူပြီးတော့ကွာတယ်ကျွန်တော်နိုင်ငံကစောနာပြောတာ၄တုံးတယ်မဆင်ကူမှာကြတော့သူကဟိုဘက်ကိုလိုက်တယ် BS ပေါ့နော်အရင်ကနောက် UK ဆို UK ရဲ့ကုတ်ပေါ့သူ့နိုင်ငံနဲ့တူတူအိန္ဒိယဆိုအိန္ဒိယကုတ် China ဆို China ကုတ် Japan ဆို Japan ကုတ်နော်သူဟာနဲ့တူနိုင်ငံပေါ်မှာမတူပြီးတော့နည်းနည်းစီကွာတယ်အဲတော့အဲ့ဒါကြည့်အောင်ဘယ်လိုကွာလဲဆိုတော့ဒီမှာ United States မှာပဲကြည့်ရင် ASHTO လို့ခေါ်တယ်ကျွန်တော်တို့ကလည်း ASHO ပေါ့နော်အဲ့တော့ဒီလန်ဒတာဘိုင်းမှာဆိုရင် factor က 1.25 တက်လို့ဒါမှမဟုတ် 1.95 တက်လို့အချာမှာပြည်တယ်ကျွန်တော် ACI မှာကြတော့အားလုံးတည်တယ်တက်လို့ဆိုရင်ဗာလန်းမြောက်လဲ 1.4 တက်လို့အရင်တော့ပေါ့နော်အဲ live လို့ဆိုရင် 1.7 live လို့အဲ steam မှာကြတော့အရင်ကနေကသူက 1.2 တက်လို့မဟုတ်ရင် 1.4 တက်လို့ live လို့က 1.7 live လို့အဲ့လိုအခုဒါကျွန်တော်ဥပမာပြလို့နော်နိုင်ငံမတူရင်တွေ့လားကဏ္ဍနေရာမတူယူရိုမှာဆိုရင်လဲ1တက်လို့ 1.5 live လို့ဒါမျိုးတွေတွားတယ်အိန္ဒိယဆိုရင် 1.5 live လို့ 1.5 debt လို့ဒါမျိုးတွေသွားတယ်အဆိုလာနိုင်ငံမတူရင် debt လို့ live လို့မြောက်တဲ့ factor ကအဆမတူဘူးအဲ့တော့ဘာဖြစ်လဲပြောချင်တာကကုတ်မတူရင် calculation နည်းစီကွာတယ်ရလားပြီနော်ကုတ်မတူရင် calculation နည်းစီကွာတယ်အဲ့ဒါကိုဘယ်သူမှန်တယ်ဘယ်သူမှားတယ်လို့ကျွန်တော်ညင်းစရာမလိုဘူးဟို within acceptable ပဲဘယ်ဟာကအဓိကလဲပြောခဲ့လေနံပါတ်1က concept concept ကတူတူပဲဘာတူလဲကြည့်လိုက်ဗျာတက်လို့ဆိုရင်နည်းနည်းပဲမြောက်တယ်1.2 နဲ့မြောက်တယ် 1.4 နဲ့မြောက်တယ်အဲ့လောက်ပဲဟုတ်တယ်နော် 1.1 နဲ့မြောက်တယ် live လို့ဆိုရင်ပုံမြောက်တာကြီးပဲရှင်းကြီးလိုက်အတွဲတွေနော်တက်လို့ကိုဒီမှာ API က 1.3 နဲ့မြောက်ရင် live လို့ကို 1.5 နဲ့မြောက်တယ်နော်အဲ့လိုပဲကနေဒါမှာ 1.25 နဲ့တက်လို့မြောက်ရင် live လို့ကို 1.5 နဲ့မြောက်တယ်ဆိုတာမျိုးဒါကိုသဘောပေါက်ဖို့လိုတယ်ရနော်ဒီ C3 ခုကိုအရင်သဘောပေါက်အောင်လုပ်ပါအထူးဖြင့်ចောင်းသားတွေအရွယ်ဆိုရင် concept အရင်သိဖို့လိုတယ် calculation ကလွယ်လွယ်လေးကုတ်ကနေရမယ်ကျောင်းသားတွေလို့ပြောရင်ကျောင်းဆောက်ကရရဲဆိုတာမျိုးပါဗျာနော်အဲကျောင်းဆောက်ဆိုတာဘယ်ရရလဲကုတ်တရားနေတာဟုတ်ပြီဒါတွေက landing လောက်ရမယ်အဆင့်အဲကျွန်တော်ဒါတွေကို teach ချင်ပါတော့တင်သွားမယ်အဲ့ဒါတွေကို landing line လောက်ပါအဲ့ဒါဆိုရင် apply လုပ်နိုင်လိမ့်မယ် apply ရပေချင်းလေးမလောက်ရမှာလေ client နဲ့တွေ့တဲ့အချိန်ဆောနာလို့ site ထဲရောက်ရင် consequence တွေကိုသိရမယ်အချိန်ညာရင်ဒီ share စီ၃လုံးပိုင်းအနောက်က client နဲ့ consequence ကိုကကောင်းကောင်းနိုင်နိုင်လိမ့်မယ်နော်အဒီစင်အားလုံးလေးမှတ်ထားနော်တန်တန်းတောက်လျှောက်အမြဲတမ်းကြားရမယ်โอเคမှတ်တာလေးတရားကျွန်တော်ပြောပြီးသွားပြီဟုတ်ပြီအဲဒါတော့အနည်းချုပ်ဖြစ်ပါတယ်ကျွန်တော်တို့ဒါအားလုံးသိတယ် walking strut method နောက်တစ်မျိုးဘလို့ခေါ်လဲ allowable strut design ESD နော် allowable strut design ကလွန်ခဲ့သူတို့နိုင်ငံမှာ1935ခုနှစ်လောက်မှာစခဲ့တာ1930ပတ်ချလဲအဲ ASEAN history မှာဖတ်ကြည့်ရင်သိမယ်သူတို့အဲ့ဒီ grant တောင်မတုံးတော့ဘူးဒီ1950လောက်မှာစပြီးတော့55လောက်မှာ LFT method ကိုပြောင်းလိုက်တယ်။အခုကျွန်တော်တို့ရွတ်သွားတယ်ဗါလဲ 1.4 တက်လို့တို့ 1.7 live လို့တို့ 1.2 တက်လို့တို့ 1.7 live လို့တို့ဆိုတာ LFT method ဒါလူတိုင်းသိပါနော်ဒီဘက်ကမှာလူတိုင်းဒါနဲ့ပဲရင်းနေပြန်။အ
အဲဒါမဲ့ကျောင်းထဲမှာကျောင်းအဲ့ဒါတိုးတက်အဲ့ဒီအလားအတူတကယ်ဖြစ်လာတာက1995လောက်မှာစဖြစ်တာကျောင်းထဲမှာကျတော့လေအဲပြောရရင်နေပြည်တော်တို့ဘာလို့မျိုးစတဲ့တဲ့အချိန်မှာမှဒါတွေကကြည်ကြည်ပြည့်ပြည့်သုံးလာတာအဲ့ဒီရှေ့ဟိုဟာနဲ့ generation နဲ့ပြောရင်ဆရာဦးညာငယ်တို့ရှေ့ generation က walking strap method ကိုသုံးခဲ့တာဆရာဦးညာငယ်တို့ဆရာဦးကမန်တန်တို့ generation တွေမှာ LRT method ကိုပြောင်းသုံးခဲ့တာမြန်မာနိုင်ငံရဲ့ history အဲ့ဒါကြတော့ဗျာနှုတ်ပြောတော့မှိုင်းပဲရှိတယ်သူများနိုင်ငံတို့စာနဲ့ပေးနေမှရှိဖြစ်နေ Okay အကျွန်တော်ရှေ့မှာမိတ်ဆက်ခဲ့တယ်ဗာလဲ performance ပေးတဲ့ဆိုင်အဲ့ဒါကကျွန်တော်နိုင်ငံမှာလောလောဆယ်မဖြစ်သေးဘူးဒါပေမဲ့ဖြစ်လာလိမ့်မယ်သူများနိုင်ငံမှာကအဲ့ဒီ history ကို wiki မှာပဲရှာကြည့် Google မှာပဲခောက်ရှာကြည့်เนาะဘယ်ကနေလဲဆိုတော့သူက18ရာစုလောက်ပဲအဲ့ဒါကိုစားခဲ့တာဒါကြောင့်ဗာ18ရာစုခေါ်တာเนาะ18ရာစုအဲ့တော့နည်းနည်းလေး modern kit မှာဆိုရင်လည်း1965လောက်မှာသူတို့ကဒီဟာကို performance ပေးတဲ့ဆိုင်ကိုပြန်မိတ်ဆက်ခဲ့ပြီအဲ့ဒါပေမဲ့အဲ့ဒီကာလာတွေမှာသူတို့နိုင်ငံတွေမှာလည်းမတုံးခဲ့ဘူးနှစ်ပေါင်း50လောက်ကဒီကျွန်တော်တို့ LRT method တို့ walking strap method တို့ခေါ်တဲ့ကုတ်ကိုအခြေခံတဲ့ဒီဇိုင်းတွေပဲတွက်ခဲ့ကြတာဒါပေမဲ့အခုသူတို့နိုင်ငံတွေမှာ performance based design ကိုတော်တော်သုံးနေကြပြီတိုးတက်တဲ့နိုင်ငံအော်ကျွန်တော်နိုင်ငံလည်း maybe လာမယ့်10နှစ်လောက်မှာတော့ဒီအရွေးတခုမြင်ရနိုင်တယ်အဲ့ဒါကြောင့်ဒါကျွန်တော်မိတ်ဆက်ထားတာဘာလို့အခုလူငယ်တွေအများကြီးပါလို့ဒီလူငယ်တွေကကျွန်တော်ဒီခက်ကိုမိလိုက် performance based design ကိုမိလိုက်နော်အဲ့ဒါမဲ့လောလောဆယ်တော့မလောက်ဘူးလေ performance design ဆိုတာအရင်ဘယ်လိုပြောလဲနက်နေတယ်ဗျာပြောရင်သိလားတိုင်ကျန်းထဲမှာဆိုတာအမြင်ဆုံးပေါ့နော်အဲ့တော့ तू ကသူ့ကိုသွားချင်းဒီ LRFD ကိုအရင်နားလဲအောင်လုပ် code base design လို့ခေါ်တဲ့ CBD ပေါ့နော် code base design လို့ခေါ်တဲ့ဒီ code တွေကိုအရင်နားလဲအောင်လုပ် तू ကကိုလွန်ပြီးတော့သွားတာ code ကိုလွန်ပြီးသွားရဲဆိုတာ code ကိုနက်ကလက်လောက်ဝင်အောင်မဟုတ် code ကိုထုံးလို့ရေးဗာလဲထုံးလို့မို့ကြည်လုံးတော့ဘလို့နားလဲပြီဆိုမှကျွန်တော် performance based design တော့လို့ရနော်အဲ့ဒါဒီလူတွေကအဲ့ဒါသိအောင်မိတ်ဆက်ခဲ့တာပါ Okay အဲ့ဒါဆိုရင်ကျွန်တော်လက်ချာကပြီးပါပြီเนาะအစားမှာပြောခဲ့လို့ကျွန်တော် teaching objective မှာကျွန်တော် design process တွေအရင်သိစေချင်တယ်အဲဒီ structural design ရဲ့ ဦးတည်ချက်တွေသိစေချင်တယ် blown taxonomy ကတော့ကျွန်တော်တီးတန်ပြောထားလဲရှိတယ်เนาะဒီနေ့တော့ကျွန်တော်မပြောတော့ဘူးနောက်မှပြန်ပြောမယ် blown taxonomy เนาะအဲဒီကလေးလေးကျွန်တော်ပြောခဲ့တယ်နော် engineer နဲ့ 5C ဒါလေးကျွန်တော်ပြော land from failure ကိစ္စပြောခဲ့တယ်ပြီးတော့ fan mail ဆောက်လေးလည်းကျွန်တော်ညွှန်ခဲ့တယ်ဒါလေးတွေကိုဘယ် website မှာရှာလို့ရလဲဆိုတာအစားကျွန်တော်ပြောခဲ့တယ်နော်အဲတော့ဒီဘေးမှာရေးထားလို့ပဲ structure engineering ဆိုတာတချို့ထင်တာတွက်စာအထူးဖြင့်ကျွန်တော်ပေါ့နော်ကျွန်တော်ဆိုចောင်းတော့ထင်ခဲ့တာအာငါတို့ကစက်စာမကြိုက်ဘူးနော်ငါတို့ကဘာလဲပဲကြိုက်တယ်တွက်စာပဲကြိုက်တယ်အဲကြောင့်ဟိုတွက်တဲ့ဟာလေးဆိုရင်အမှတ်ပုံများရဲ့အဲဒါမျိုးပေါ့နော်အစ structure တွက်စာလို့ပဲမမှတ်ယူပါနဲ့။သူကတွက်တာလည်းအများကြီးပို့တယ်။နော်ဒီမှာရေးထားလို့ပဲ structure engineering is mash mash နော် you were more mash mash more than အများကြီးအများကြီးပို့တယ်။ဘာထက်လဲ simply calculating number ခဏနေတွက်တယ်ဆိုတာထက်အများကြီးပို့တယ်ဘာသာရပ်ပါ။အခု chapter 1နားထောင်အောင်လည်းနည်းနည်းတော့ပေါ့လို့ပါလိမ့်မယ်နော်။တွက်တာနောက်မှဆိုတာ။ဒါပေမဲ့တွက်တာအောင်လည်းလုပ်အောင်မယ်။တွက်တာနောက်မှဆိုပြီးတော့နောက်မှတွက်မယ်နောက်မှတွက်မယ်ဆိုရင်ဘာမှမတွက်တတ်တဲ့လူတွေလည်းအများကြီးရှိတယ်။ကွန်ဆက်နဲ့ကြီးပဲတော့လို့မရအောင်ကျွန်တော်ပြောပြီဗျာ C 3လုံးလို့ပါလို့လဲပိုင်အောင်လုပ်အကျန်တဲ့ C နှလုံးအရကို apply လုပ်ဖို့ပေါ့နော်အဲ့တော့ now chapter 2လောက်ထပ်ဆွေးနွေးပို့ပြီးတော့ပေါ့လိမ့်မယ် structure engineering ဆိုတာပါသင်တန်းတစ်ခုလုံးပေါ့နော်ပြီးသွားရင်တော့ပို့ပြီးတော့ပေါ့တော့ပေါ့လိမ့်မယ်ဒီနေ့ကတော့ just introduction ပေါ့ဗျာနော်အဲ knowledge before design ပဲရှိသေးတယ် okay အဲ့တော့ကျွန်တော်ဘက်ကတော့ဒီချင်းပြီးပါပြီဗာများဆွေးနွေးရရှိပါလေမိတင်ပြုံးကြကြပြီပေါ့နော်။ဒါများဆွေးနွေးချက်လာရှိတယ်။စာရှင်းရလားမသိဘူးနော်။ဒါများရှိတယ်။ဒါစောင့်နေသိခွန်းစောင့်ဆွေးနွေးမှာစောင့်အဲ့လိုပေါ့နော်ဆင်မနာတစ်ခုဒါမှမဟုတ်လက်ချာတစ်ခုပြီးသွားရင်၃မျိုးပဲရှိရနော်လူ၃မျိုးပဲထွက်လာတယ်အဲဘာမှမမေးရလူဘာမှမမေးရလူက၂မျိုးပြန်နိုင်တယ်အကုန်လုံးကို share သွား 100% အဲ့လိုလူကလည်းဘာမှမမေးတော့ဘူးကနောက်တစ်ခုကတလုံးမအောင်မသိလိုက်ပဲလူအဲတလုံးမအောင်မသိတဲ့လူကလည်းဘာမေးရမှန်းမမသိတော့မမေးတော့ဘူးကနော်အဲ့တော့မီဒီယာတော့ပြုတ်သွားပြောအဲ့တော့၂မျိုးပဲဖြစ်နိုင်တယ်ဘာမှမမေးကြောက်ဆိုတာနော်အဲ 100% တိသွားတဲ့လူတွေရယ်တလုံးမှမတိလိုက်ရတဲ့လူတွေ
မေခွန်မေးတဲ့လူဆိုတဲ့လူတွေကမရှင်းလို့မေးရလေအဲသူကမသိတတ်တဲ့လူတွေလေအခုတရားမမမေးဆိုတော့မသိတတ်တဲ့လူတော့မပါတာသိချာတယ်နော်အဲ channel နှစ်ခုလေကိုကပဲထည့်ရတယ်ပေါ့နော် 100% အကုန်တိသွားလားဒါမှမဟုတ်ဘာမှအောင်မသိလိုက်တာလားပေါ့နော်ဘာလို့ပြောနေမှမသိလိုက်တာလားအဲအဲ့ဒါလေးတော့ကိုကပြန်ပြီးတော့သုံးသပ်ပါနော် okay အဲဆိုကျွန်တော်ဒီနေ့နော်ဒီ knowledge before design လက်ချပြီးပါပြီ